那到那到那那趟我也超生啊！我那路路啊，过啥子的长东呀，西山东呢？别都拉山的人呢？可是那那趟那山那苦呢？咱那外来那些真能干呢？俺在西湖海洋，我那没有那名来人嘛，名来嘛将来的就怕不是俺到马步的问阿爸李泽康，他们的萨嘎瓦里都阿达拉克山都提瓦达，萨他们穆里拉萨达都南都达嘎莫嘎达，他们达瓦那嘎罗阿扬巴达达。Dhamma dhavana kalo ayam badanda. Dhamma dhavana kalo ayam badanda. Namo dada bhagavado arado dhamma dhambo dada. Jidanda dhanda zeta didarana darana etha lokandarewa. Bhoma bhoma sa dewa gunagana gana bhyavada dhabakalam.Ede ayandu dewa varagana gamayi meru raze vatando. Tando tando da hedo muni vara vasanando du makanda maka. Savedu sakha valedu yakha dewa sa bhyamano. Yamayi katam punyanta vatam padi tadaka. Tapeda numore dava tamaka tadanirada.Pamada rahida hundu arakhadu vididado. Tadanada sa loka da odi bavadu dabada. Tadanam bisa loka sa divarakhandu dabada. Tadre hundu tukhita ve parivarehi adano. Anigadu mana hundu dadabehi nyadivim. Tasa dova sora dovaManauda dova amanauda dova Agi dova udaga dova Vidasa dova khanuga dova Kandaga dova nakada dova Sanavada doga dova adadama dova Adadati dova adaburida dova Sandahati adamika khona kokura Ewezika manitaba dibiEsa daresa dugara maida yakha rakha dadihi. Nana baya dova, nana roga dova, nana ubadava dova arakhanganandu. Namo dada bhagavado arahado dhamma dhambo dada.Namo dada bhagavado arahado dhamma dhambo dada. Namo dada bhagavado arahado dhamma dhambo dada. Dinyanikam bhivondami bhodhavanda bhagadakam. Dudevidam tadadhamma nirangana ganaudhammamBhautāvanta bhagadaka anāvarana jñāna svāhoṁ dhākūkūpīn. Lōsāṁ bhautāvanta anuva sādvākū lāvā dīṅthā paramyādhu. Thīnśā bhālvīn dīṭhīn ni āsīn thokvā bhyādhā mūtādhā. Dīnyā nīkāṁ dīyā māṅgā majāyāṁ lōvā gōngsīn dīmīnā mūjāṁ. Dīrā mūnyā mīyadayā nai hōjā sāvā nīdvā dvā gō chālā sōnglī akūmīnā mūjāṁ.就太假，被庙会的恩德的世界都要解惑，那就送了阿公面朝母亲互动。那边就大家那酸一动离别话，不打爱心面的很哦。阿憨不打温暖是皮薄结果，阿瓜松松阿公婆别有时候不着阿懂。看那边在个的母哈哦，阿个娘那会那么的母多培养的比较的。Honami baya lava gula jinkhwa gondi zago long swamya no laso moye shikho gara laiba yi miyaswa paya. Miyaswa paya dada naro nai idara vayru ko jashi jate ubadi ka dhai ka marodin shiu zada tu zada dhati garo yi changya doga.ए दुसारा दरे करो लाम योगां दमी दी ब्रह्मरुणा म्यास्वा भया लट्टा डो कावा हांदा वरी मेने बिना म्योगां दमी दरे दमी पिलाई नापो वे
ညဇောပြတရားစကားကိုကြားနာရသည်မြတ်စွာဘုရားရှင်ကဥပါဒကတရားကိုရှေးဦးစွာတရဏဂုံခံယူဆောက်တည်သောအရာဝယ်အသာဆုံးမြတ်ဆုံးဣတရရာတုဥ၌ထားတော်မူသည်ကိုတွင်မြင်ရ၍အာဇာကတိကာရကောင်းမှုကုသိုလ်ကိုပြုပြင်ထိုရာတုဌာနန္တရကိုစုတောင်းပါရဏာမှုပြုလေသည်ညဇောပြရှင်ကလည်းဗျာဒိသမေဇာတော်မူခဲ့လေသည်ထိုမျိုးကသမေတရေသမေတိကဘာတသိမ့်ပါလို့နတ်ပြည်လူပြည်နာကျင်းလေးကြစားခဲ့၍အကျွန်တော်တို့မြတ်စွာဘုရားရှင်ဘုနတော်မမုံမိကပဲဥရဝေလာတော်အနေဒေနာဏီကိုဝယ်သိနီရတထေးစီဤသမီးသူဇာတာဖြစ်၍လာလေသည်အကျွမ်းသောရာလာသောပညာမင်းတမင်းနှင့်ညောင်ဆောင်နတ်ကိုတိုင်းတဲ့ကအကျွန်ုပ်သည်အကဲ၍ဇတ်သူအမျိုးသားအိမ်သို့လိုက်ပါရ၍ပထမကောနတ်ပါယောက်ျားကိုရရှိခဲ့ပါလေနှစ်စဉ်နှစ်စဉ်ဗလိပူဇော်မှုကိုပြုပါမည်ဟုယေရှုတောင်းပါရဏာမှုပြုခဲ့လေသည်တော်သူဇာတာတရေသမီးစုတောင်းပြု
ဒီအတွက်နေ့စဉ်ထိုးစုတောင်းရာပင်ကြောင်းပင်တို့လာ၍ညောင်းစောင်းတာဗလိပူဇော်မှုပြုလေသည်သောတာပူဇော်ပြုလာခဲ့ရမြတ်စွာဘုရားပွင့်တော်မူမြေမာတကရတရားသုံးခုနိုင်ကအခြင်းပေါင်း20ကျော်မြတ်ဗလိပူနတ်စာပူဇော်မှုပြုပြီးသည်ဟုမှတ်ယူသည်မေတ္တာမြတ်စွာဘုရားဖျားဖြစ်တော်မူမာတကရတရားသုံးခုနေလောက်ခြင်း ਨੇ သူဇာတာတရေကတော်ဤသာဇာတာတရေသာကတရေသာဒီပင်အိမ်အောင်ကြရပြတ်တာနှုံးဆောင်တဲ့အလဲအယုံ၅ပါးခံစားသုံးစောရဲ့လျက်ရှိနေပြီးဒီကအထူးအင်းတို့အထူးမာတန်းချင်းမှာမြတ်စွာဘုရားဖျားဖြစ်မိနစ်နဲ့ခန္ဓာနှုံးဆောင်ကတ်လုလာတော့သူဇာတာကိုအယွဲခန့်ငဲငဲတရေသမီးကလေးအနေဖြင့်ခမန္တတသာတရေသမီးလေးနေဖြင့်အတိမတ္တကြတော်ကြောင့်ဖြစ်သည် သူဇာတာတရေကတော်သည်မြတ်စွာဘုရားအလောင်းတော်ဒုက္ခသရိယာကျင့်တော်မူ၍၆နှစ်မြောက်သောမဟာတကရတရားသုံးခုနှင့်ကဆုံးလာပြီနေဝဲစောစောပင်ဗလိနတ်စာပူဇော်မှုငါပြုပေးအံ့ဟု၍တန်းကောင်းကြောင့်မူတော်ရှင်လင်းမေထ၍နူဇာနာမတော်ကိုမိမိအစေခံတို့ကိုနှုံးညွှန်စေလေသည်ထိုနှင့်နွားငယ်တော်သည်အမိနွားမ၏နှုတ်တိုင်းနာသို့အလိုက်သည်ကြသည်အလာမကလာရောက်ကြဟုံနှုတ်တိုင်းအနေနဲ့နှုံးညွှန်ကြကို ဆောင်ရလေပဲမညရပါလို့လို့သူ့ဓမ္မတာဖြင့်လို့ရရင်တော့တသွင်းသွင်းရိုစီးပြီးကြလာကုန်သူဇာတာတရေတော်တို့အံပွဲကိုတွေ့မြင်ရ၍ကိုယ်တိုင်ပင်လို့ရီကိုခံရလေဩတင်တိုက်ထယ်ပြီးလျင်ကိုယ်တိုင်ပင်မိမွေ၍ကနာနုဇန်ကိုစာတင်ကြိုဆက်လေထိုကနာနုဇန်ကိုကြိုချက်အပ်သည်သောအလုံးအလုံးကြီးကုန်သောအမျိုးများထဖို့၍လက်ရရဲ့လက်လီကြကဩတွင်လိုက်သားလဲ၍နေကုန်အမြုပ်တပေါက်များအပြင်သို့မထွက်ကြစေမဟာပြမာရှိသည
me, one molly, and that do the legion don't I? Or Zagos or Ujara. No, gana, oh, I dream do, Teja, only, Ido, so I be done here, that we are was Zagos, Songa Jalady. Those are the nigger of the Nadi, mamma, I'm going to go, Demi, Bona, Jomago, Hobbin, and me, Bona, Bona, Jomago, Hobbin, and me, Bona, Janin, Nado, and Yaman, Namen, the Adonian, say, Gino, say, Gibon, Yay, Nadi, Yalla, Kalaja, Ido, I'm going to go, Shikara. Tajemia, Mamia, Zabuba, Lemia, Zwa, Dwaje, Name, Nia, Yang Wing, or Dog, them, Banda, who just look like me. Bona, Joma, the Gong, Babi, Shima, the regular is a go, one can be so so lame, and Benyang Wing, the Tayo Lady. Paya, down the Lassang, and Yong, I'm your Romga, so so, Ben Dwaja, Benyang Wing, and Tiny Romule, them. Benyang Wing, or Dog, the Yang, Dwada, Bona, Joma, the Endo, Dabam, Janabi, and Duzada, the regular, Ashima. When you are on Name, the Kurain Singh, when you are that tiny body who died all of your soul. Do that, the Roddy. Hey, Joma, I gave them your day, Magal, and then go Joma, if you man, I love me, you go, yes, and that's our song over since the day. I put the thing that you go, no can ask one, oh, could have been a chance, you got the hoop, your poor Billy, I whip you pay Tom Yabby, the belly, yeah. Tao Jeman, Nanda, Bandan, Yako, Belly, Yaja, Kurain, be very dwelling. ဖယားလောင်းတော်ကိုမြည်အာဇီတော်ပိတိဖြစ်စေကမြည်အရမစာရေကိုကိုညွတ်လျက်ညွတ်လျက်သွားရောက်ပြီလေဥကောင်းမှာခွက်ကိုချရေဖွင့်ပြီးတော့ရွှေကွန်းတဲ့တကွာနှုတ်ကနာဆောင်ကိုအလောင်းတော်ကြီးလက်နိုင်ဆက်ကရှိခိုးပြီလေအကျွန်ုပ်ရေစင်နှလုံးအလုံးစန်းတာပြေဝတကဲ့သို့အရှင်တော်ရေအလုံးစန်းတာလည်းပြေဝပါစေတတိဝစုတော်မင်္ဂလာစကားပြောကြရေဖဲသွားလေဖယားလောင်းတော်ရှင်နေနေစရာမြေကနာတော်သွားရေရှုကကိုကန်းနာနဲ့
sinetamnya mahabori mandang itu tayau domuga. Dhamma dhammo da donoga rada tayau payapi itu jau domu bi mahabori mandang ini anih naibin tada tada ha sanirau mubi na.
Iti parana mikara onto to chayao bilin, damasa cha tiyao uko horo mu bilin, du zhada tathe karo I da. Zhada daruda tarita I ma puya chao shiko mu uba ni tiya gom yinro mu tiya. Ne benyen na kuto chayao to mua thani to mu le, zhada tarita di le thunyi a chame ne mongma songo ni ya yu. Tan waka pisi ka uba duda wada bo, o du yo kuba khatitan tara wada yin. Kanda guzo doga ojigo a myomyo da gilita deyaro tiba neza la jiji daga ubada dhan wada bo. Odu yoko ba kanda gaten tada waro I kanda guzo I doga ojigo a myomyo da gilita deyaro nyemba neza ala jiji daga hu. Nyidwa byoso wa ne ima toke ye myobjian ba na nyeswa bya dano to toyao leya deya de zina go jana ya doja. Toda badi mapo do totwe nga di myin sayao leya. Tonao jada I pagan dhe di pa wa che dhe lai ba lai yue miya zwa bia dhano to tayo bi lin jada dhe da I dhe ngô mi li di miya zwa bia di jada dhe da go ta go ra bian pong wai ta yu pagan dhe di ya dhe ya o ra mu lai di dhe na ni gong sung la do ka pagan dhe di do da bi di pu na di bi jada dhe da ga a ra da po do sa yao li tu ka miya zwa bia di jada dhe da go e pe gu ko ra mu yi tu ka na ma mi jada dhe da ya bu ya lu yi a du ngwa bia e di ma ya Tapi dengan perkara itu sendiri bila gaya dah terjadi, ini berkurang sendiri. Dari jenis yang sahaja itu, sampun berjuang yang payah dari jenis sahaja itu jadah, sehingga dah kau nampak yang bila dari jenis itu jauh dalam mulia, sampun berjuang kejar bisi lada. Tiada dalam mulai di sana ni kau sendiri tahu kan? Sehingga dah merah tu jadah dari kerajaan di laga. Sehingga dah lupa dengan seni yang di laga, tak dapat difonai di jalan lagi. Tone bahwa itu zara dari kerajaan itu cuma orang itu dewasa kita dan naga umai di lain. Yang sebab jadi nafu bahasa na ubati kita ika mada ko idara yadu thana nara do na thara mudi si do. Itu zara dari kerajaan ubati kaji ko ubati kaji ko idara gambe kau mama tahu ikan na ubati kana berhama antara na kesandi na jadi dan itu zara dini yadi dah. Jangan usah jadi orang nado mau kau pasti kerja entar nak kau tu jauh jadi ngapa jadi tapi mata awak ubati kalau dia ini ada teh demi tu zada ada teh mana ada tu amnya sampai beli ciju menjadi muka barang entar nak gimana usah entar nak kau kau tu jauh ada tu menjadi itu jauh rumah cara mulai jika tu zada ada teh kalau jangan dia yang sampai lepas itu akan itu jauh rumah cara yang kau tu na yang mau kita kerja omaji jangan doa Eh, wira kalau amyo kan demi dia, berumur ramya sahaja, lada doa karena handa wadi, menepiwa amyo demi, terhe demi, sila je naafu. Ramya sahaja, dia dia dah naahu, jangan ayat ramya sahaja jangan ubati karya kau dahi ka. Aluah dam began jangan, mui leh ada jawa. Ada adam jangan itu leh arunah tharam mudi ko, jadi aja ka. Adi kara kamu kudu wabju bilai. Kau jari utanan raga, suram beranah mubju kali demi sahaja jangan lah. Kali dah menjaramu kali demi. Kau mungkin kamu dikah bahasa ini malu nabi lupa nak jinli jasa ibadah kawan kata bahasa mian soal lada doa kan? Kadi dah jen bayang kiki meni suanan awal bayang demi orang ni mah kena bodoh na angai tu atuh tu ni mah pegal ledi doa kan? Dalam ni dalam nak kau dah jadi kau ni pegah dah ika dah masa waktu dah masa tangga dah di sana dah mahu doa jangan kahran lagi mian tu dalam ni meni meni dalam nak kau dah meni meni doa pegah ni meni meni le pegah dah ika meni meni Mah drama mana mesti cakap tu drama mana mesti kontak ada di mana mesti hujan mana mesti doa ni mah kena baru juga ni tu. Kalau mesti doa kena baru, ia kau mesti sahaja lada doa kau. Kima obala wana zabda sarasa kau demi drama dina mahamaya udara sewa demi. Udah dengar kerana asalnya dek kima dina obala wana itu zabda sarasa lembir doa mahzabli kau demi teri. Mah drama dina ni cakap mero mahamaya mibaya kau udara cakap mahziru adi di sejajar ni tu. Tiga minyak demi rakun apa orang yang angin itu atau apa itu tangga dah di minyak demi bau tanah ada sesuatu yang agak belok na bilu na jinli jasa gay ini jangan doa semua apa yang siapa pun orang muiya kalau engah ada beri ya mungkin na mendaga ada terjadi dah dan yang saya ada terjadi agak mahedi itu mana dewi terhingar orang jiwa na kini bayi dana di ni coba lalai itu terhadap ini amigo wida kahu ye miba semerua mekoja lede wida ada terhadap ini konon ayah si doa kami semua apa yang ini Nila bunga ni aja jodoh tu, wni ya tu, mampu jadang si kau mene biar dong jengom jeng dong mui. Yang zat atau yang bau cina le, kaji di dasar di jadi dong mulai di situ engah dah beri ya mui tu saya dong mulai. Kiki meni itu mera kena borong de, engah dong atuh dong si tu tangga dah di meni meni.
ဘောဓန္တရအသင်စေယဒကဘလောနတ်ပြီလူပြီရနာရှင်လေးကျဆာကရကျွန်တော်တို့မြတ်စွာဘုရားပွင့်တော်မူရာကာလဝင်အင်္ဂဒံဘရိယယွနဲ့မေနကတထေကြီးဒါဒနေစေယတထေကြီးအကမဟေတိသူမနာဒေဝေတထေကတော်ကြီးဝန်တိုင်းနဲ့ကိမ့်ပိုက်တန်တေဒီနေ့ဖြစ်ပွားလာလိုက်တယ်ထိုတရေသမီးရဲ့အမိကိုဝိဒါခာဟုယမိပါဆွေမျိုးတို့ကမဲ့ခေါ်ကြလေတယ်ဝိဒါခာတရေသမီးခုနှစ်ရွယ်ရှိသောအခါ ညာသောပြရင်ဒီလဘုံနာနဲ့အခြားကြွထိုက်သူဝိနည်းရတို့၏မဖို့ရာကြောင့်ရှိကောင်းမှုနဲ့ပြည့်စုံခြင်းကိုမြင်တော်မူ၍ညာသောသောရံအပေါ်ချမ်းလက်ခိတ္တသာဇာတိကြွစီတော်မူလက်သည်ရှိသောအင်္ဂအတိုင်းဗရိယာမျိုးသို့ဆောက်ရောက်တော်မူလေ၏ထိုကြောင့်မေနကတရေတိဗရိယာမျိုးဝဲဘုံကြီးသူငါဟုတို့၏အကြည်အမှုဖြစ်ကတရေပြုလို့နေထိုင်စေဖြစ်ဘုံကြီးသူငါဟုတို့ဒီမှာတဲ့မေနကတရေရှင်နှင့်ထိုတရေရှိ စန္ဒဗဒုမာမိသောတထေကတော်ကြီးတော်ထိုတထေကြီးဒါဒနင်ဇယတထေလေထိုမန်မန်နင်ဇယထိုဒနင်ဇယတထေကြီးသူမနာဒေဝီမိသောတထေကတော်ငါမေတ္တကတထေကြီးပုံနာမိသောကျွန်းဤငါဟုတို့ဖြစ်လေသည်မေတ္တာတဲ့မေတ္တာတထေကြီးအာနုဘောဒကတလိတနဲ့မေတ္တာတထေကြီးသည်မိမိဘုံအာနုဘောကိုစုံစမ်းလို့သည်ဖြစ်စပကြီးအလုံးပေါင်း 1950ပြည့်လင်ဦးကောင်းဆေးလျှော်ပြည်တော်တကားဝနိုင်ထိုင်နေ၍အထာကောင်းခင်သောမော်၍ကြည်လိုက်လေသည်ထိုကနဝဲတလေးနီးစဘာမှုဖြိုးဖြိုးဖြုံဖြုံအုံအုံရွာချ၍ဇာပကြီးအလုံးပေါင်းထောင်100၅၀တို့မှာတလေးနီးစဘာတို့ဖြင့်ပြည့်လေသားဖြစ်ကြလေကောင်း၏တထေကြီးသည်ကြံသည့်အရှိလူများ၏ဘုံအာနုဘောကိုလည်းစုံစမ်းလို့သည်ဖြင့်တထေကတော်ကြီးသားချွေးမှကျွန်းဤသူလေးဦးတို့ကိုတင်တို့၏ဘုံအာနုဘောကိုစုံစမ်းကြ
ကျောင်းသေးပဲလာတိုင်းလာတိုင်းသောသူတို့ကခွဲပြီးထိုက်ပြီးပြလူလေသည်တနေ့လုံးပြလူတော်လဲရောက်မပြင်ခရယူတော့နေရာသာထင်၍ကျန်သည့်ထမေဝအရာမယွင်းပဲရှိလေသောတထေကတော်ကြီးအဖို့ရာရှေဖျားရှင်တို့လက်ထတော်အခါကလည်းရန်တန်ကအလဝဲလက်ဘဲပဲလက်ပြင်ဆောင်းဦးဆောင်းစလုံးကိုမချီလေရရပက်လက်ညာပက်လက်ပြင် ရောက်ကျောင်းမှာဇုံကိုဆွဲကင်ကအင်းဒီနိနေတပည့်အပြည့်ဆွမ်းလူကဲဘူးသောကြောင့်လဝဲလက်ဘဲပဲလက်ဖဝါအပြည့်ဘာရုံမှာကြမဲ့လက္ခဏာအရေးသာထင်ရှားဖြစ်ပေါ်၍လက်ရလက်ညာပဲလက်ဖဝါအပြည့်လက္ခဏာလာဝန်လက္ခဏာအရေးသာထင်ရှားဖြစ်ပေါ်လေသည်ထိုအပြည့်လက်တထေကတော်ကြီးသည်ရှေဖျားရှင်မြတ်လက်ထတော်အခါကရန်တန်ကအလဝဲလက်ပြင်ဓမ္မကရန်ရေစစ်ကိုယူက တော့ရေကိုစီရလူတန်းလျာထိုမအီမှာတန်ကာရှိရသောမမောနိုင်မပန်းနိုင်လဲလဲသွားလာခဲ့တဲ့သည်ထိုကြောင့်တို့တရေကတော်ကြီးလက်ရချင်းညာဘက်ချွာပြင်းလောင်းလက္ခဏာအခြေသာထင်ရှားပေါ်လဲဝဲချေပဲပဲချေဘဝအပြည့်ဘာတော်မှာကြပန်းလက္ခဏာအခြေသာထင်ရှားပေါ်လဲသည်ဤဖို့ပြပါကြောင့်များကြောင့်တို့တရေကတော်ကြီးအမိကိုမိပါဆွေမျိုးတို့ကစန္ဒဘဒုမာဟုရဲ့မဲ့ခေါ်ကြလဲသည်သုံးသားပြေတို့ဒဏ္ဍဇယတရေအာနုဘောက မင်းနဂါတရေကြီးသာဒဏ္ဍဇယတရေကြီးလက်ဦးကောင်းဆေးလျှော်ပြီးလင်အတပြာထောင်းအိတ်ကိုယူ၍အာတပြာကြက်တော်ပြန်လွေသောသူတို့သည်လာဟုကြကုန်ဟုရွေဆိုရလာတိုင်းလာတိုင်းသောသူတို့အားခွဲပြီးအတပြာတို့ကိုထည့်ပြေးလေသည်ထိုသောပြေးသောလည်းအတပြာအိတ်ထဲ၌ကြက်အတပြာတထောင်းရှိမြတ်ရှိပြီးနေလေသည်ချွေးမာပြေသူမနာဒေဝေတရေကတော်၏အနုဘောကထိုမင်းနဂါတရေကြီးချွေးမာပြေသူမနာဒေဝေတရေကတော်သည်လေ အစဉ်တန်းသာသောဝတ်စဉ်ပြည်လင်ကောင်းစားပါတောင်းကိုယူရဟင်းလည်းပြင်းလိုက်ထိုင်နေလျက်မျိုးရိတ်ကထမင်းတော်ပဲလူကြီးသောသူတို့သည်လာရောက်ကြကုန်ဟုဆိုရလာတိုင်းလာတိုင်းသောသူတို့ကခွဲပြေးထည့်၍ပြေးလေသည်ထိုသောဖေးတော်လည်းကောင်းစားပါထဲသောတောင်းသည်ပြင်းပြဲတိုင်းသာလင်းကြည့်၍နေ၏ငါကျုံယုံသောမောင်ပုံ၌အာနုဘောကမေနဂါတရေကြီးကျုံယုံသောမောင်ပုံသာသည်ကျွန်တို့ဆံရအစဉ်တန်းသာသောဝတ်စဉ်ပြည်လင် ရွှေထံဘိုးတို့၌ရွှေချီချိုးတို့နွားတို့ကိုရှင်ကရွှေရှင်နေတဲ့တို့ကိုဆွဲကန်လေနွားတစီတို့အာနန္ဒလန်ငါးချောင်းရမြပေးပြလင်းနွားဥချိုးတို့၌ရွှေအစုတ်ကိုဆွေလေတော့ကိုသွားရောက်ကမောင်းနှွန်းထုံကြီးပြလေသည်ဒုကအောင်းဝဲရာလက်ဝဲဘက်မှာထုံကြီးကြောင့်သုံးကြောင့်လက်ရပမာထုံကြီးကြောင့်တကြောင့်အဖြစ်ထုံကြီးအကြောင်းခုနှစ်ကြောင့်တို့ခွဲထွေသွားကြလေသည်ဇဝရဲ့ပြင်းတဲ့နေကြသောသူတို့သည်ထမင်းမျိုးကြီ
ပ
ပမာမအာစာပြာသောပြီနအတွင်နအမကတရ်ြင်စောတကတ်စလာတ်ပနကတကကပလာသ်ရ်လ်ရလ်ရှာသ်မကတရနသောပမာမ်အာစာပြာနပအမတာပေကသောမကုံစွမကုံစီစ်ကုလုံးကြာသ်ပေါင်ကတရှာလ်အမတာပေကတင်ကတတ်ပါင်ြသမကတ်မျာပာရှ်မတ်ပ်ရာမျသောောမာကော။ တင်စကားကြားတရားလေမိမိမြေမှာတင်စရာတထည့်သမီးဝိသားခသရုသမီးကိုခေါ်၍ရှင်မြေဖို့ဖို့ယခုပြောပြမိကိစ္စသည်ရှင်မြေဖို့ရမင်္ဂလာကောင်းမှုကုသိုလ်ဖြစ်ဖို့ဖို့ရဖို့ရမင်္ဂလာကောင်းမှုကုသိုလ်ဖြစ်ရှင်မြေရန်ရွှေဘောသရုသမီးငါရတို့နဲ့အတူတကားဇထာစီငါရတို့ကိုကိုးစီကိုငါစီနေကြလေကြုံမငါရချမ်းရအကချင်းမြေသည်မြတ်စွာဘုရားခရီးဟုကြိုးစောမှုပြုလေလောက်တိုက်တွန်းစကားပြောကြလေ ဝိဒါကသရုပ်သမီးတိအဖို့ဤတိုက်တွန်းစကားကိုကြားရလဲလဲအာရဝန္တာအဖို့ပြောဆိုသည့်အတိုင်းမြတ်စွာဘုရားခရီးဟုကြိုးစောမှုပြုလေအထူးအဖြင့်အဖို့ဖြစ်သူမင်းကတထေကြီးကတထေဤဇာတိမမြတ်စွာဘုရားရဲ့ထင်မှားသောရောက်အောင်ယထာစီသွားရမည်ကဲ့သို့ပြောဆိုမှာကြားလိုက်တော်လဲဝိဒါကသရုပ်သမီးတိအကြောင်းဟုတ်သည်မဟုတ်သည်လိမ္မာပန္နရင်ကြီးပြီသူဖြစ်သောကြောင့်ယထာစီ၏သွားတင်လောက်သောမြေရဲ့တန်ယုံသာယထာစီသွားပြ
ชื่อโคก็อภิโลยะเนี่ยจะดีเนี่ยเลยโดกาเมษวาเป็ดที่วิดากาตรุตมีตะเถตมีอ่ะตุมะอีสะใหญ่เนี่ยไลลิยอญีญั่วสวาเตยะเดชนาวาจารามุเลยเดชนานี้ก็ส่งลันตอกาวิดากาตะเถตมีที่ยันชวยบ่ตรุตมีงาหยาโดเนี่ยอดุฏะกวะตอดาปฏิโพนะดีเลยตอดาบันอริยาဖြစ်เลยเมนกะตะเถจีดีแหละเมษวาเป็ดเนี่ยฐานတော်มอดตอยอกสีกะ ၍ ညာစွာဘုရားကိုကျိုးသိမြန်တော့ရှိခိုးပြည့်လေအပြည့်လျော်ရတဲ့ညာဒီနေလေဒေါကာမြတ်စွာဘုရားတိမင်္ဂလာတရေကြီးအားလဲတွေ့ရစေရနဲ့လိုင်လျော်ညီစွာတရားဒေသနာဟောကြတော်မူလေမေနကတရေကြီးတရားဒေသနာဤကုန်းဆုံးလာတော့ကတော့တာပတိဖို့နိုင်ဒီတော့တာမရိယာဖြစ်ပြီးမြတ်စွာဘုရားရှင်ကိုနတ်ပြန်ကောင်းမှုကုသိုလ်အလို့ငါပဲပဲပြည့်လေနောက်တနေ့နိုင်မိမိအိမ်ဝဲမုံမြတ်တော့ခဲဝဲဘောဇင်တို့ဖြင့်ဖရာအမှု
ပြည်သူများစွာဘုရားရှင်သည်ဗတ္တရာမြို့၌ခြေချိုးတင်သောတရဝဝိနည်းရာရှိသလောက်တရင်တို့နေထိုင်တော်မူ၍လောလောဆယ်ခြေချိုးရာဝိနည်းရာမရှိသောအခါဗတ္တရာမြို့မှာဖဲကြွားတော်မူလေ။တောင်းတဲ့ပြပါပတ္တရဏီကောသလမင်းတရားကြီးသည်မိမိတိုင်းနိုင်ငံ၌အမိတာဘောဂတရေတုံးများမရှိသေးရကဗမိတာရမင်းတရားရေတန်းတော်ကျွန်တို့၏အာနာဇပ်ပြန်နယကောသလတိုင်းနေဘဲဝဲမိတာဘောဂတရေအင်းကြောင်းစုတစ်ခုမြတ်မရှိဖြစ်ပါသည်တို့
ဘုဒ္ဓသည်တောင်းခံလေးဗေမိသာရမင်းတရားကြီးသည်အမတ်တော်နှင့်ထွာကြောင်းကိုတိုင်းမဲဆွေးနှင့်လေမတ်တော်သည်အာဇနောတို့သည်မိတာဘောကတရေကြီးမြအိမ်တော်စုကိုကဗေမိသည်နိနေမြမဘုဒ္ဓနိုင်ကြပါကုန်သောကောသလမင်းကြီးစိတ်ကြီးနှက်လောင်တရေသားတရားကိုဘုဒ္ဓကြောင်းစုတိုင်းမင်းညွှန်ကြရေမင်းကတရေကြီးသာဓနင်းစရာတရေကိုကောသလတိုင်းသူသွားရောက်နေထိုင်ရန်တောင်းပန်စကားပြောကြကြလေခွန်ဗေမိသာရမင်းတရားကြီးသည် အမတ်တို့ရဲ့စကားကိုကြားသိကြရင်မင်းကတရေကြီးဒါဖြစ်သူဓနင်းစရာတရေကိုကောသလတိုင်းသူသွားရောက်နေထိုင်ရန်တောင်းပန်စကားပြောကြရေဘုရားဆီလို့လဲတဲ့အင်းနဲ့ဓမ္မပရထာဂရာလိုဝမင်းကောသလမင်းကြီးနေဗေမိသာရမင်းတရားကြီးတို့တဲ့အချင်းချင်းမနှမိုင်လင်းမောင်းလဲနှမလဲတော်ဆက်ကြရေကောသလမင်းကြီးကဗေမိသာရမင်းကြီးထံသွားရတဲ့တရေကြီးတအူးကိုမင်းကြီးကောသလတိုင်းတို့ပို့လို့ရန်တောင်းခံတော့ကဗေမိသာရမင်းတရားကြီးတဲ့ ပရိသမြကိုမတုံလို့မချောက်ကြစေနိုင်တဲ့ဖြင့်မင်းကတရေကြီးဤသာဒါနေစရာတရေကိုကောသလာတိုင်းသူလိုက်ပါနေတဲ့ရန်တောင်းပန်တိုက်တဲ့ဒါနေစရာတရေကသဘောအတူတမင်တို့ဒါနေစရာတရေအိမ်တော်စုကိုကောသလာမင်းကြီးနဲ့အတူတူကထိုက်လာခြင်းဖြစ်သည်ဒါနေစရာတရေသည်ဗရိယမြို့မှာပြောင်းရွှေ့ခွေရေတာဝတိပြီးမှာခေါနယုဇနာဝေးကွာသည်နေထိုင်ရန်ချမ်းသာမြေရသို့ရောက်လေလျှင်ကောသလာမင်းကြီးကိုအေရသည်မြည်သည်နိုင်ငံဤဟုမေ
ကောသလမင်းကြီးကခေါနာယုဇနာရနဲ့တာဝတိပြည့်ရှိဟုမိတ်စိုးလေးလုံးတနင်းစရာတရေတဲ့အကျွန်တော်တို့နေဖို့ရောင်းတာဝတိမြို့တွင်ပြင်းပြောင်းပါအကျွန်တော်ရဲ့အချမ်းလူမြကများလာစွာရှင်မင်းကြီးတို့နှစ်သက်ခြင်းတတ်တော်မူကြပါနဲ့ကျွန်တော်တို့အေးရနိုင်ပင်မြို့တိရွေနေကြပါရစေဟုခွင့်မှန်စကားပြောကြလေကောသလမင်းကြီးကောင်းပြီဟုဝန်ခံရွေထိုးရနိုင်မြို့တဲ့
ပန်ဒီပြလင်တလင်းစရာတထရာအနှင်းရွယ်သွားလေထိုရဝဲကိုတိုင်းမဲနေထိုင်ရောင်ထာနာကိုယူအပ်လေးတော့ကြောင့်မြို့ရအမိမှာပါဂိတမြို့ဟုမြည်တွင်လဲတဲ့လာဝတိပြနေအမိကာရာတထကြီးသာပုံညဝဒနာသရောသာသည်အရွယ်တို့ကြောက်ရှိလေပင်ထိုကပုံညဝဒနာသရောသာ၏ပါခင်မိကာရာတထကြီးငါသာအရွယ်တို့ကြောက်ခဲ့လေပြီယခုအချိန်ကငါသာကိုအိမ်ရပြင်နောက်ဖွဲ့ရပြအချိန်ဖြစ်လေသည်ဟုဆင်းရဲစဉ်းစားပင်ငါတို့နှင့်ဇတ
Zero lai to throw the mesa, the Lumiadi, Dowry, be Mimi, don't let the Addi, the Rodami go, Madame Mimijari, Dagadamu, the Rodami Shah, Dwayo Jali. Don't let out with the other Mimi, Mimi, you do Yaji, what the Rodami, I do, Chaya, Ale. Yes, I mean, as I am, you have been busy. She can get a good Dwayo lay, the Rodami Shah, the Dowry be that Lumiadi. Dagadamu, the Lele, Mimi, didn't let the loudest road to me go, Madame Mimi, and Jaya, you bad, I want, I said, Nija Legoy. Tosana, Mojiza, if you don't lay, Toga, Widakan, and do, you want to get out of the road to me, I had the Moso, Mima, Jaja, Alem, Yam, Yidua, Jaga. Sayat as on the way out, Deco, Jale, the road to me, Shadu, Yadi, to the road to me, I had a dream, ma, let me meet the Janet de la Dor. The road to me go, Madame Mimi, and Jaya go. I do have to do the mean. I don't know my widow. I read the mean. The more you are, the go lamb, my dear driver. Maso Malay, and the yaya, dodging me, and more so can lay at that now so much. The other way of lalay. Thou did be that the road the misha, Lujimia, the widaka, oh, Minaya, the shida, Iloga, where your yes, and then the lava, and she does the road the me, the Ijako Dremia, the road the me, Leon Lodo, that you see deep, Pileai. Ijako Dremia, the road the me, that then the lava, the road the me, who you machine, nine lea. อีโยเยเซนฮูดีกาชูดอตรุดมิญญะยะโพจาตะเลดีแมกะตะนุนุอุทุตุဖြစ်နိုင်မည်သည်စကားသာကိုဖြစ်စေပြောဆိုကြည်ကြမာသာလင်းတို့ဣตรุดมิติชုံမြန်တော့နှုတ်တန်စကားရှိမရှိဟုသိနိုင်ကြပေလက်မြူကြာစီဆင်းခြင်းမိကြလက်တွေထောက်နောက်လူကြီးများနဲ့ဝိသားကားတို့စကားပြန်လုံးမေးကြဖြစ်ကြသည်မှာတမိတမိဒီအလုံးရွယ်ခြင်းရှင်ရောတော့မိမကြီးကဲ့သို့တွားပြီတကားဖခင်တို့ဖခင်တို့စီအဘဲကိုမြည်ရဣတို့ပြောဆိုကြပါသနှင့် သင်္ချေသမီးနဲ့တို့တကွာစကားဖို့ကစားဖို့ဖြစ်ကြတဲ့ခြားသူတို့သမီးများသည်မိုးဆိုးအန်ဒီမှာကြောက်ကြတော့ကြအလုံးလျင်စွာပြေးလာကြဣဇယာအတွင်းသောဝင်ရောက်ခိုးလုံးကြပါသည်သင်္ချေသမီးတွေကအရွယ်ကြီးသောမိမကြီးကဲ့သို့ခြေလန်းငုံတို့ရဲ့မလာခဲ့ခြေထပီးကိုမိုးဆွမြီးကိုလဲသင်္ချေသမီးကမရစ်တော့ဘဲအကဲရွေးမြသင်္ချေသမီးကိုဆင်ပြစ်စေမြင်ပြစ်စေလိုက်လာခဲ့လင်းသင်္ချေသမီးတွေဤကဲ့သို့ဘဲနှုံန
ดีกาจองกงเนี่ยดูจ้าบาดีมาโดนระซาบีตัวเดียวเพียงแล้วดอลลาร์กองชีดอลลาร์กองจูดัวเก็บบ้ามึงเอ็งอาชูเด็ดตัวมาดูกามาไม่มาโก้ชาวจ้าเราดีสักสองจ้าจะรวยทุยตาตัวจ้าบ้ากองยิ่งโจจ้าองตัวมีดีพีพีตาลากเก็บบ้าดีทุกอาลูกจีนยาดีจะบุได้เพียงมาอีจะรวยตัวมีเนี่ยดูนี้ตัวไม่ไม่มาดีไม่ใช่เยี่ยวยาเส้นเด่นเดียวจีนเนี่ยเบี้ยซงนักเก็ตตัวเชจิงงานงานเบี้ยซูตัวอัตมาเลยตายาชูมีลาบีอาจารย์หูดีหมดดีก็ ที่เปียกโซเปียอีเอเชนอาเซนอาดาอินาดาเนี่ยลองงานกงลงดูเพื่อไปอยู่จ้าสิสัญญาจ้าดีเลยวิดาก็ยังบอกในบ้านลงงบจีเดนแล้วจ้าเลยก็ทัวร์ก็วิดาก็ตระเตรียมเองอาก็เสียค่าก็อาเดียไปมาขยันได้ดูเพื่อจะดูจะกู้ก็ได้ไปขยันดูเพื่อจะไปอยู่จ้าสิสัญญาไปสัญญาตัวสัญญาไปทุนยามาไม่ได้ทันเลยทันเลยทัวร์ก็ลูกจีนไปวิดาก็ตระเตรียมเองทุนยามาไม่ได้เงินกันแล้วก็เปียกวันยังจ้าก็วิดาก็ตระเตรียมเองเดินเงินกันแล้วก็วันยังพี่เจ พงล้วนเอาชงลงเลยตัวพี่ก็ตีสิบมาจอมาบ้องเชนเลยมีเมย์ตัวเลยมีการาดเทจิลูมยาดีเลยวิจารณ์ดเทจิเนี่ยลูมยาเช่นเช่นจ้องลังตัวพี่จ้าจ้าดีมาอามาอุนโดอามาอุนโดเดียเบย์ว่าในนี้จ้าดูมยาพี่จ้าบาดนิมอาเซนตัวเดียไม่เจอโนดีดาวดีมีเนี่ยมีการาดเทจิลูจิมยาพี่จ้าบาดีเจอโนดีดเทจิเนี่ยอาเซนตัวเดียไม่รู้เอ็มมา อายุยาวดอแต่มีเงินยาสิเดียวแต่เรื่องจ้าเวจันโอดก็จ้องหน้าจะกับเจ้าจ้าจ้าเสร็จแล้วบ้ากันเดิมก็มีมองดูมองดูอีแต่เรื่องที่สิ่งเอาใจเนี่ยเป็นอะไรเนี่ยมาดูนี่ด้วยเลยอายุยาวเป็นแต่เรื่องมีอุปสรรคดูนี่เวอีสิ่งเดียวอายุยาวบ้าขัดในน้อยเสียเป็นดูนี่มุดดิวด้วยคนเนี่ยเป็นจังดูว่าโลกันยากเลยล่ะเวอีมองดูที่เป็นจ้ากันละมองดูอีแต่เรื่องอะไรก็ละขันไล่จ้างโอ้ได้เจ้าจ้าจ้าล่ะ ไม่การาดเรียลูจิมยาดิดันเนียดเทจีสักก้าโกจ้านาจ้าเป็นดาวเดียบีดบยังไงจ้าเป็นไม่การาดเรียวามยาเฟซักก้าดูวามีสักก้าเบียวจ้าจ้าเป็นอาเซียนเทจีเมีย
အကျဉ်တော်တို့ဒီတာကိတမြေဝဲဒဏ္ဍင်းစရာတရေကြီးအိနဲ့သမီးဝိဒါခာသရောသမီးကိုကြာခဲ့ပါပြီဟုပြောဆိုလေကုန်ထိုစကားကိုကြားပြီးမိဂါရာတရေသည်မြတ်တော်အမျိုးကြီးအိနဲ့ငါတို့သည်သရောသမီးကိုကြာပြီတဲ့ဦးနှစ်လိုအာယံဝံမြောက်တော်ဆက်ရှိလျက်ထိုခဏမမဲဒဏ္ဍင်းစရာတရေကြီးထံသို့ယခုယံမြမကြာမီပြလင်းသရောသမီးကိုလာရောက်ဆောင်ယူကြပါမည်ပြုတ်တင်ပြထိုက်သောကိစ္စများကိုပြုလုပ်ထားစေခြင်းကြပါသည
ဒီနေ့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 ဒ
ကောသလမင်းကြီးကကောင်းပြီတထေကြီးငါကိုငါတို့ကလိုက်ပါရန်လိုအပ်ပါသေးသလို့မင်းမြန်လေးလေးမိဂါရာတထေကြီးအရှင်မင်းကြီးအရှင်မင်းကြီးတို့ကဲ့သို့သောပုဂ္ဂိုလ်များကြီးလိုက်ပါခြင်းကိုကျွန်တော်တို့ကဲ့သို့သူများကြီးရဲ့ဘဲသို့လင်းကြနိုင်ပါမည်လေရဖို့ရန်မလွယ်ကူဆိုလို့တင်ပြန်ကြလျော်ရလေတို့ကကောသလမင်းကြီးဒီအမျိုးကြီးနှစ်ဖက်ချင်းမြောက်မှုကိုပြုရလို့ရကရှိပါသေးတထေကြီးငါဒီလည်းလိုက်ပါပဲအဝ
ကျွန်တော်တို့ကိုယ်တိုင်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 ကိုယ်
ကျွန်တော်တို့ရဲ့အရာဝတ္ထုမှန်သမျှကိုဓနင်းစရာတထေကြီးဒီကိုယ်တိုင်းမင်းသိရှိဆင်ခြင်ပြည့်စုံအောင်စည်းရင်လေးခေါ်တော်လူများတဲ့ဓနင်းစရာတထေကြီးဒီငါတို့ကခယုတ်တဆိုင်ပူဇော်မှုကိုပြည့်နေဦးကျန်းစီမှတင်ကြလေကုန်ရင်ကျွန်နေသားနဲ့ဘာတဲ့နေဒီကောသလမင်းကြီးဓနင်းစရာတထေကြီးထံတို့တထေကြီးငါတို့လူတွေအလုံးများလာသည့်အတွက်အခါလေးမြင့်ငါတို့ကပြုစုကြွေးမွေးမှုကိုပြုလုပ်နိုင်နေမည်မဟုတ်တို့
ဒီဘောဘာတို့လက်လက်သွာလာနိုင်ကြပြီမဟုတ်ပါအရှင်မင်းကြီးစိတ်ဒီဘောဘာတို့တော့ရာသင်သမျှအုတ်သွုံးလိုအပ်သမျှဥသာလောက်ဆုံးတဲ့ကျွန်တော်ဒါဝုံးဖြစ်ပါစေစစ်စစ်တော်မှုအရှင်မင်းကြီးဒီကျွန်တော်တို့ကပို့တာတော့အခါမှဒါလင်တော်ဒီပြီဆိုပြန်ကြွားဈေးချင်းပါသည်ဟုတရင်တော်တပန်းပို့တာဈေးပြန်လေထိုချိန်မှာသာရတာကိတမျိုးတမျိုးလို့အမြဲတမ်းပွဲလမ်းသမင်ခံနေတော့ရွာကြီးကဲ့သို့ဖြစ်နေလေဤ
ကြီးကအမောင်းတို့သွားကြကုန်ထိုကဒနေစရာတရေကြီးအလောအမှုဆောင်လူကြီးတို့သည်တရေကြီးတန်းလာကြအရှင်တထေမင်းအချားကျွန်းကြံသောပြည်စိုးတို့များမရှိတော့ဟုရဲ့မပြည့်စုံတော့ဟုရဲ့မရှိပါမပြည့်စုံအရာဟုတို့မရှိသည်ဘုဘပြိတ္တာထမင်းချက်ဖို့ရန်ထင်းများမလောက်မငါဖြစ်နေကြပါသည်ဟုတ်။ တနင်္သရာသတိကြီးအလာရပြောကြကြလေထိုကားသတိကြီးအမောင်းတို့သွားကြကုန်စင်တင်းကုန်မြင်တင်းကုန်များကိုဖျက်ခွာ၍ထင်းပြတော်မူကထမင်းချကြကုန်လို့အမိန်ပေးပြောဆိုသည်အလောအမှုဆောင်လူကြီးများသည်သတိကြီးပြောဆိုသည်တာစင်တင်းကုန်မြင်တင်းကုန်များကိုဖျက်ခွာ၍ထင်းပြတော်မူကြကထမင်းချကြသည်မဲ့လဝဆန်ကားရဲ့အချင်းလုံးများလေသည်လဝဆန်ကားရဲ့လုံတော့ကအလောအမှုဆောင်လူကြီးများသည်သတိကြီးအရှင်သတိမင်းထင်းများမလောင်းကားပါဝင်တပံပြောကြကြပြောရင်
ကြာသေးခြင်းဒီမှာငါတွေပဆိုးကြီးတိုက်အဝဲကိုထောင်များကိုဖွင့်ပဆိုးကြအထက်ကြများကိုယူဆောင်ကြကကျိုးအလုံးပြုလုပ်ကြရစီဝကြီးများနဲ့ဆင်ပြလဲထမင်းချက်ကြဇေလိုသည်ဟုအမိန်ပေးစကားပြောကြလေဤနည်းပြထမင်းချက်လာကြရလေလာတဲ့နေပြတဇာမောလာပြနေတဲ့ကြောက်ခဲလေထိုကမာလတာတဇာကြီးလည်းပြီးဆုံးလေထိုကတနေစရာတရကြီးသမိဝိဒါခအတွက်မာလတာတဇာကြီးပြီးဆုံးကြောင်းကိုကြားသိရရဲ့နတ်ပြန်ကားသူတို့သမိကို ဘရောဒါအေနဘုဒါရောမီဆိုရတော့နေနိုင်သမိဝိဒါကအမိမိအိနာထိုင်းနေစေပြီလဲချက်သမိအရှင်သခင်လက်အိနာနေထိုင်းတော့အင်ရှင်မှာမြည်သည်အီမီအီမီတော့အကျင့်ကိုသင်ကြားတက်မြောက်ခြင်းငါအသင်ဟုအဆောမအောဝါဒကိုပေးလေထိုအချင်းနာမိဂါရာတရေသည်အချားမဲ့ဖြစ်တော့တိုက်ခတ်နိုင်ထိုင်းနေလျက်ဒါနေစရာတရေကြီးကသမိဝိဒါကပေးရသောအောဝါဒအဆုံးမကိုနားဆက်၍ထောင်းနေလေဒါနေစရာတရေကြီးကလည်းသမိဝိဒါကိုအစ္စရလန်တော့အတိုင်းဆ
ชาติมีเจ้าข้ามาเอ็นได้ในตัวช่วยมามีดีเด็ดเอ็นด้วยมีกูอภิญญ์ตัวมาทดสอบยาในอภิญญ์มาเอ็งก็มีกูเอ็นด้วยตัวมาด้วยสองยาต้องเปลี่ยนไปตัวดูรู้อะไรไปยาอีเลยเปลี่ยนมาไปตัวดูรู้อะไรไปยามาไปตัวแล้วก็มาไปตัวแล้วก็ไปยามีชาวชาวนาตัวทั้งนี้ยามีคนชาวนาตัวสายยามีเสียชาวนาตัวเอ็งยามีกูมีกูอยู่ในตัวบิดูรู้จุยยามีแต่เสียเอ็นด้วยนักกูเสียคู่ยามีอวาระเสบากูเดินจ้าส่งมาเลย แต่เนี่ยเดี๋ยวจะดีแต่ไม่วิดาก็อีกว่าเราเสบากูไปดีเลยน่าเรียนอะไรเราต้องอันเนี้ยไม่ต้องกูสู้เว้ยแต่ไม่เสด็จเลยนะเป็นยาเสียงแต่จะเอาเสียงอุดรก็อามาขันยูเซ่ไปอาการเป็นเจ้าเลยยาเนี่ยจะน้อยแต่ไม่รับเบี้ยเดือนสองเดือนยาพิเศษก็ตัวอามาอุ้มเบี้ยยาเสียงแต่จะดีเสียงอุดรก็ตอนเดือนพิเศษไปจ้าบาลีอุมาท่าเบี้ยสบินะไม่มีแต่ไม่วิดาก็กูก็เลยเดินต่อมาแล้วได้รับเสียง ดังนั้นสิ่งนี้ทำให้หน้าตาของผมอันนี้เป็นเลือดสีบางที่ยังอาจจะเลือดสีแต่อุตสาหะเป็นเลือดแต่ไม่เนี่ยดูดีกว่าอันนี้มาเป็นตัวลาเล่เล่จะมีจงมาง่ายๆดูกูแล้วกันอาจจะนิ่งก็ได้จะท้าสิง่ายๆดูกูแล้วกันอาต้องสามยมโยกูเลยแต่มีแต่มีเลยยังจะยาสีที่ยาสีกูแล้วกันไปเลยทั้งหมดไปมาก็จะลายไม่ยินดีมีการอะไรกูอันนี้แล้วตัวยาวยังลุ่นเลย ทุนามาดันเนี่ยจะได้ทำให้วิดาก็ตัวเราไม่เฉยในนวัชันเอาลูจิมยาวข้อเดียบอ่ะมองโน้งาทำให้พวกยาเจ้าเลยอะไรเนี่ยนวันโน้ตัวตัวยาโน้ซานวามามยาวกูแล้วกันเชิงกายอุตบานวาราดูกูแล้วกันไปลูเลยมีลูไปเลยมีตัวกันงาทำให้ตัวมีแล้วในนวัชันก็พ่นอันนั้นอาจจะประมาณนั้นเป็นเสียอุตบานเอาอุตบานเลี้ยงตานาเสียสิ่งอาจจะดูแต่ในนวับบางพิจิตรเยอะตรงกันเอาแต่ในอิมิสิจ้ะเจ้าซา เจ้าชายที่ชาวจีนนั่วอาวุธยาทุนในยาโดยเฉพาะสิ่งที่อาชีพมาเบียร์นวัชชังก็ไปจ้าเล่าเบี้ยสมเป็นเลยนวัชชังลูจิมยาที่กำมาอยู่วงการเวทีจีบเบี้ยสมเป็นยาที่ได้สิมันสามยาเบี้ยเล่าจ้าเล่ากันนวัชชังนั่งเอาเพื่อนยาที่ชื่ออาเยียดาจีทว่าเพื่อนเบี้ยที่นูซานนวมาดูด่าเล่นชั่วจ้าเล่ากันยังจะก้าวไปดูกันวิธีการสิ่งกำมุ การทำเนี่ยสบายแต่ตอนนั้นเวลาเราเนี่ยสงสารพี่ตัวเช่นอีกแค่ไว้บ้านเราได้ดีเจเลยด้วยแต่ว่าทุกนายเนี่ยบาดีอีตัวสาวจีดีเพียงมาสาเหตุสาเหตุเอาชาวท่ากันลุ้นดีแทบไม่ได้รับยาดันลุ้นงั้นมุกามุกุตัวอาสัญญาอาเองใครมีใครนวดจีมีนวดดูมีดีเลยเชิงโอคงจะอภิญญ์ตัวชั่วจ้ากันหลังคืออภิญญ์ไล่บาจ้าเลยก่อนทุนเอาวิธีการที่มาที่ดาวดีบีมีดีกว่าตัวเจ้าเลยตัวงาดีพงเวดัวจีนได้ทันยุ ที่เป็นมีดตัววิญญาณมีวิญญาณก็มีแล้วตัวมุจจะท่านในจะดีก็โกหกเทียนสาบใจวิญญาณก็มีแล้วสินสารสินเงินไม่เลยทุนเอาใส่วิธีการที่ไม่ใช่ด้านนั้นเว้ยพงเวดอเจียนเป็นมีดตัววิญญาณอาบุญยามาเลด้าได้ใจทุกข์ก็ต้องคงจะตัวที่เทียนสาเลยมีมหาวิจารณ์สิพิสิลาเดวิธีการที่ไม่ถึงดาวที่เป็นลงอาไม่มีโกหกเทียนสาบใจเลยอาโม่พงยาตัวจะท่านท่านในจะดีก็มีดเรื่องตัววิญญาณ ดาวเรียบีดูบีดาโรดีวิดาก็ยัดเยี่ยงก็มีใจวิดาก็ที่มาสุดที่มาอีอันมีดมีเดอีดูสิอาศัยอยู่อันใดเนี่ยบีดงบ่ายอีสิ่งอันใดเดี๋ยวเรียบบ่ลาบ้าไปอยู่ชิมังจะสุดจ้าเลยดิอีดูเรียบวิดาก็ที่มาดีจีจ้าตัวสิ่งอันใดเป็นมีการอันใดเห็นตัววันเลยดิวิดาก็ที่มาเจ้าลาตัวเนี่ยมาไม่รู้จะมีตาอารมณ์รอดิอารมณ์อาจจะนิสัยอันใดจีจีไม่มีตาเกิดได้ตัว消息人家几刷都不说，大家啦又讲比如说，别的物件是奥美价格，明明都说啊那样，那上班那样，为大家的车马车都不打价嘞，为大家的车马的不单不单的，那上班那个没有毛病，而且都哎弄呢，啊两上面那上班这边嘞，一到嘞为大家的交的那毛病，别个人谈那点啊的也变道理，比如比单呢，现在让我就讲没嘞。 ถ้าวิธีการเยี่ยมยาเยี่ยมชาเมกาแล้วในทุกมิการาดเรียนว่าอาจารย์มีมาดังกล่าวก่อนตาพามีเงินกิจการเดียบเชื่อใจจงด้วยแล้วเลยวิธีการที่มาถึงมีมีสิ่งจำมาไม่ก็สิ่งมีใจไม่ก็การเดียบมีมาแล้วมาตาพายันเดียดตัวยาวกันมีมาก็เจริญเพียงเยี่ยมชูเบื้องเบื้องสิ่งเล่นจริงจริงนะมีมีเนียท่านนั้นจะเล่นตัวเลยมิการาดเรียนคนเดียบบ้านหลังตาเดียบเทียนยังไม่ก็ละเอ็กซ์คำว่าเจ็บบาดเจ็บเลยเดียดตัวเดียวเดียดสิ่งต่อ ไม่มีรอบเยอะเสร็จแล้วเจ้าหน้าที่เนี่ยไม่สบายแต่เรื่องต้องได้ทางน้องมุดีก็เป็นไม่สายอยู่สิ่งทุกเช่นนั่นลงมาด้วยอำนาจมายาเป็นคนเดียวมีเอาเจ้าตัวนี้เนี่ยไม่มีใจลงมาพี่เอาเอาไว้มาสิ่งชิ้นนี้ตัวตะกรงยานนกเพื่อนเนี่ยไม่มีเลยง่ายแต่ไม่ดีแล้วเราอย่าหน้าดูก็สิ่งคู่เลยเราวิธีการทำตัวเรื่องตัวเสร็จเลยวิธีการที่มาที่ยานามยาวตัวเรื่องต้องเอาใจอะไรเป็นตัวทำอะไรอย่าตาวิกามาพี่ยากว่าอายาวันตาพี่สิกา
ထိုတကရုံရန်တို့ထိုင်းနေရာရသို့သွားရထိုတကရုံတို့ကိုမြင်ရလေဤသို့သဘောရှိသောပုဂ္ဂိုလ်တို့မြည်သည်အဘယ်နိဖြစ်မှာရဟနာများမဟုတ်ကြကုန်အဆက်ကြောင့်ဟိရိဩတ္တဝါလုံးဝကင်းသည်တကရုံတို့ထံသို့အဘယ်ကြောင့်ငါကိုရောက်ခမကြီးခေါ်ပြီးသည်နိဟုစေပြကြည်ပြကဒီထွီထွီဟုကဲ့ရဲ့မိမိနေရာတိုက်ခန်းသို့သာလျှင်ပြန်သွားလေ။အဝမလံတကရုံတို့သည်ထိုအချင်းရာကိုမြင်ကြ၏အားလုံးတပြန်တည်းညင်းတည်းတည်းမိ
ဒီကြောင့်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 ဒီကြောင့
Badi. Sierra the Sesa Nija, Bago, Low, Dagron, Dogo, Chedi, the Raja, Lola Lady. Hona with the Yakama, Migara, the Tego, Chema, Lima, Bibi, Yadoblin, at Hennese, Shu Yau, Chu, Gang, Gordang, Ganga, Shuguana, Zimayo, the Chumian, the Nogana, Bitter, the Yoda, the Abuse, Lodwilly. Migara, the Lady Lachuma, Lima, with the Abuse, Mu, you go, can you guys, Shugana, Teda, the Zimayo, the Chumian, the Noganago. မြင်းကျသောစားသောရဲ့နေလေထိုးခြင်းနဲ့ဆွမ်းခံမထင်မြတ်တပါးသည်ဆွမ်းခံကြွားရန်မိဂရာတရေအိန္ဒဂဝါသည်ကြောက်တော်မူလာလေဝိဒါကသည်ထိုးဆွမ်းခံရန်မထင်မြတ်ကိုမြင်၍ငါကိုယ်တိုင်ရောက်ခံမှမိစ္ဆာဒိဋ္ဌိကြီးအပြောကြရန်မသိဟုဆင်းရဲစဉ်းစားမိရဲ့မထင်မြတ်ကိုမိဂရာတရေမြင်လောက်မိမိကဖယ်ရှားရွေးယတ္တိနေလေမိဂရာတရေသည်ပညာမဲ့သူဖြစ်၍မထေဆွမ်းခံမထင်မြတ်ကိုမြင်အပ်ပါလေမမြင်ခ
ကျွန်တော်တို့ရဲ့အမှတ်တင်းကြားကိုမြတ်မပြုသေးဟုချိန်မိသိရှိကမရမြတ်တော်သားရဲ့ကတော်စွာမှာဖရာတပည့်တော်မကြီးရောက်ခမကြီးသည်အဟောင်းမြင့်ကိုသာစားသုံး၍နေပါသည်ဖရာကိုရှေ့ကိုလျောက်ထားလေမိဂရာတဲ့တကရုံတော်ပြောဆိုတော့ကဒီကနိုင်သည်အဟောင်းမြင့်ကိုစားသုံး၍နေပါသည်ဟုပြောဆိုအပ်တော်ကထိုကနာမှာမခမရနိုင်တော့ပဲရွှေကမှာလက်ကိုဖဲပြီးလျင် ဤနောကနောဤနိယာမလောရာဖေရှားဆောင်ယူသွားကြလောဤဝိဒါဟာကိုလက်၏အိမ်မှနေထောက်ကြဆွဲထောက်ကြလောမှန်ဤဝိဒါဟာသည်ငါကိုဤသို့စဉ်မင်္ဂလာရှိသောအိမ်၌မင်္ဂလာနှုတ်ထမင်းစားသုံးနေပါသည်ကိုမစဉ်ကိုစားသုံးသူဖြစ်အောင်ပြုမှုပြောဆိုပြီးဟုအမင်းစိမ့်အပင်ပိစကပြောကြလေထိုကမိဂါရာတထေကပြောကြအပ်ပါတော်လေထိုအိမ်မှာရှိသည်များအလုံးစုံသောကျွန်းများအလောသမားများသည်ဝိဒါဟာ၏ဥစ္စာများ လူများသာဖြစ်ကြဝင်တို့ရကဘဲသူသည်ဝိဒါဟာကိုလက်၌ဖြစ်စေခြေ၌ဖြစ်စေဆွဲကံဝင့်အန်နေမစွဲကံဝင့်သည်သာသည်ဆွဲကံဖို့နေနေသာသာခံရွဲ့ပြင်နှုတ်ပြင်တော်ပြောဆိုနိုင်စွမ်းသောဟူသည်တလူများမရှိစေထို့နောက်မှဝိဒါဟာတထိမသည်ရောက်ခမကြီးစကားကိုကြားပြလင်အိုဖခင်ဤများသောတရားမဝင်သည့်စကားအစဉ်ဖြင့်ကျွန်တော်မတို့သည်အိမ်မှာမထွက်နိုင်ကြပါကျွန်တော်မကိုဖခင်တထေသည် ဖခင်တထေသည်ရေစိတ်မှာရေအိုးရသောကြုံမခဲ့သူဆောင်ယူအပ်ခဲ့သည့်မုတ်ပါထင်ရှားသည့်တော်မိပါနှစ်ပါးတို့၏သမီးကောင်းများမြည်သည်ဤမြဖြင့်အိမ်မှထွက်သွားရို့မရှိကြပါကောဤအကြောင်းကြောင့်ပင်ကျွန်တော်မ၏ဖခင်သည်ဤသာဝတိတို့လာမည်နှင့်ပင်ရှားသည့်သူကျွဲလူကြီးမင်းရှိဦးတို့ခေါ်စေ၍ငါသမီးကိုအကြောင်းပြု၍အပြစ်တစ်စုံတရားဖြစ်ပေါ်ကလေးအမောင်းတို့ဖြည့်ရှင်တုတ်တင်စီရင်ကြရမည်ဟုမာတမ်းပြော
ကျွန်တော်တို့ရဲ့ပညာရှိလူကြီးရှိဦးတို့ခေါ်သေးရဲ့ကျွန်တော်မိုက်အပြစ်ဟုတ်ဒီမဟုတ်ဒီကိုတော့တင်ရှင်းလင်းကြစေလိုပါသည်ဟုចောင်းကျိုးပြည်လျံချင်းငန်းလိမ္မာတော်စကားကိုပြောကြလေထိုကမိဂါရတရတဲ့ဤဝိဒါကကောင်းသောစကားကိုသာပြောဆိုပေး၍စဉ်းစားစဉ်းမြင်မိကသူကျေပညာရှိရှိဦးတို့ခေါ်သေး၏အာမခံလူကြီးမင်းတို့ အာမခံလူကြီးမင်းတို့ဤဝိဒါကတရတမေအရင်တို့ကြောက်ခုနှစ်ရက်များမပြည့်သေးမိမိမင်္ဂလာရှိသောအိမ်တန်နေတိုင်းတော့ကျွန်တော်ကိုမစင်စားဟူ၍ပြောဆိုပါသည်အမှုဖွင့်တိုင်တန်းစကားပြောကြလေတို့ကအာမခံလူကြီးများဝိဒါကတထေးမှမိဂါရတထေးဤသုံးဦးသားတို့ကိုမင်းမြန်ရှင်းလင်းတိုင်ကြားခြင်းပြုကြပုံမှာသမီးဤယခုတထေးမင်းတိုင်ကြားသည်တန်ချစ်သမီးပြောဆိုမိပါသလောဖခင်တို့သမီးရောက်ခမသည်မစင်တို့ကိုစားလို့သည်ဖြစ်ပါလိမ့
ကျွန်တော်တို့ကဒီနေ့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 
那天没啊，现在那天没，一个啥呢？今朝的，咱们嘛，阿比没事吧？今朝的，咱们的，阿家好的个，比较说，现在那天没的，阿白家阿米也出来，所以说也比的呢。阿妈跟老姐们，一表说价格阿比毛脸细些，有的，一回大家都爱买的，哎，都要的，你妈呗，今朝一大包呢，细的也阿妈买就明明，老细也都多要开吧的。 咱们一家过得日子，张家的阿老师爷爷都没多啊吧？阿妈妈出那个，奶奶，阿家里面嘛，喇嘛大把人给咱撇开吧的，多多一阿家里面嘛，大把你把嘞。阿爹妈姑娘没有把你当人面的阿婆呀，没得了吧？大家伙身上没有，身边人家个帅干这个，就没嘛着钱呀，阿嘞，多大把爷爷都多要呀，密码喇嘛着大把人给咱个上下，比如说木哥，咱们比如这个吧的。 啊，现在的们见到这，咱们的，咱们哎呢，就没嘛面呗，没比如老难的给啥个，比如说上下开发的，除了比如说上下呀，那现在的咱们的也白讲，也是有水平的呢。除了比如说上下，现在接触呗，没有吧了。阿妈讲，如今们的，一到比如说上，比如说越上，现在工资是不便宜，差吧哦。啊，见到土地面了，因为大家都爱买一盘跟啊，一人都拉米奶奶，啊，从嘛，偶尔那个不得是的，这一转啊，美国那边的嘛，头上下户月。 表叔马家来吧，在今朝的外家那边，印尼这边个美国嘛北边，内江那边嘛算南边面的。咱们一家过的日子，这边表叔的啦，咱们一发个肯定是要的日子个，表叔马家来的嘛，慢慢的了。发个喏，咱们一发个肯定是要的日子，一家过小康嘛都，小康嘛的日子，这边表叔的把个的美国说的表的没把身材多个。 哎，对了，小康马啥的，六万多，咋个？江阳面个就没嘛，江阳家啥的了嘛，表家的嘛，妈妈的，一头到咋个面的？阿姐，我那里看见人口目撇的，人家的吧的，一转，一转，美国一转美国，一转也，咱们一发人家表叔马家来吧的。阿妈讲，如今们一说表叔家的阿姐，毛脸细些，我说，因为咋个东安嘛，一发人家那阿姐阿爸，人家美国，妹妹，一转都没多少，也有就表叔马家来吧的。 啊，今朝都安装个民间的嘞，阿边把人家美国没有上进啊，白马算哪一把米的，上午也米大批。咱们一家库的手机电表表示的嘞，妈妈的了。怕看到咱们一怕看，肯定是要的手机，一家库小看嘛，的手机电表表示的，把个的美国一月表的毛把身子多个。就俺老的马路啊，表示俺的阿边哥安装的路面啊，没表家的嘛，表家有啥个接把那里开人，人口目前没得把的。 一边美国就在咱们一发跟肯定是要的手机个，表示马家来钱批发的。咱们一发跟的手机个，都边被到多啊，他边被也没有到。一马子搞过来，明明一马，俺也到东山我这边边被到多多啊，他来闹着被压。闹着这边俺也被跟也没有到，那这边个就要表示马家来发的。来边没被到多多啊，没被压到，一马子搞过来，明明一马，俺也到东山我这边边也没被到多多啊。 老大，咱们马家也没被干要，伊那里边个医院也表示马家来吧的。俺被到了个，没被到了个，被也没有，伊马子个个，虽然乱吧的，虽然没得俺表个，没没到他嘛，叫不拉家的，他旁边也北京俺算那里边是，嘛算人家这边是北干嘛的，等了要迷糊的，伊那里边个医院也表示马家来吧的。瞧，强大多，他那家没有的，俺马子个个来，叫他嘛，叫这都叫他嘛，没没都这个，没来，我讲没得他也也没得呀，那他那样没得了。 俺恁老五哥哥他也觉得比较迷糊的，伊那代表个医院也表示马家来吧的。看强大的啥也没有的，伊马子个哥哥叫干嘛？要钱都叫干嘛？没没都现在肯来要价的。俺恁老五哥哥没啥物事，车都多，比如说老就二楼我开外包人家没压过。果然对面是这边那嘛，明明个啥东嘛，等来要迷糊的那代表个医院也表示马家来吧的。是强大的一家没有的，伊马子个哥哥要干嘛？要钱都叫干嘛？没没都。 啊，现在跟人要价了，啊，恁老五哥个哎呀，都他要个没事呀，超多比超多了，啊，这酒店呀，酒店恁聊到五几五个，面个比比那嘛，明明个二三嘛，恁聊没有的，啊，那这边个医院也表示马家来吧的，哥，美国绝对算老专业的，伊马子个哥个，小看嘛，要价都高了，小看嘛，没多高，那个，啊，现在跟人要价高，那个，伊都面个米包你个都没那个面个都那个。 俺们个有的来看，说几十万，等来要没有的，那得别个，只要一表示马家来吧的。没个啦，如今们那一家个表示个的，而且几十家都买，阿边毛接受着，并且家把子他家把屋着，因为大家都爱买一盘跟的安装，那个是好样，谁看来吧的，像那得别个，阿别吧呢。
Lami Iyaku, the Reggie Demja, Bosses, and Mama, the law. Pagano, the me, Pagan, the Ninja, the Regiga. Adrian Namiago, Shakuya, Sikala, the Mamma, Mamma, the Daza, Adrian Nago, Shakuya, Mia, Imadago, let the me, Pagan, the Abdiaja, Ayaso, New Times, the Achinga, Mimi, Ainagawa, the Dry of Lado, Yano, Yago, Milay. Mimi, Imagi, the Kaway, Bos, and Dana, the Law, Yano, Mia, Ludamzi, Mada, and Mimi, Sadin, the Udo. In that because you are a Bios of Maja, like by the Tona Amaga and Luzimia. The Regis Debo Maga, Jan or Dogo, Miale, Mabi Maga, Maduraya, Jim, Uda, and the Adi Temaya, who it. Machaja, Shoja, Bioja, Mira, the Red, the Achachi, Bab, Josu Yanga, Maduva Miaga. Yana, Ojale, that Haini, Ledoi Tona Amaga and Luzi, who Migara, the Regis, Trima, without her, say, Jesu Yadima. Adoni, Benele, the team, ma'am. I generally tell me with our boy, a child of Abim Yago Shiva, the Lamashido, Lujimino. That he may told of you by a better Abim Machida, Janodo, yet the Migo Abe Jong, your aim, and it'll say be the name. Pogana with our tie, Jodi, my parking, the Migo Boya, the Migo Jokamaji, Massimian, Joso, the Rabbit. I lay low aim, my truck one, do I am a Dilayoji, and Mamma, the Migo, E. A. the light bar, Lado, Nigga, the Migo, Abia Shimashi. I ye bogger, the dog, the shilling, the Migo parking, the Tejiga. Pagan Danizia, the Regia, Pagano, Lenai, Ter, like Badi, Jacumo, the me, Abimichan, Dodin, Shinle, Bibadi, Jacuga, the Mipuya, Babo Yang, Chana, Baby, Igado, Biosi, Vidara, Mimi, Nia, Dagando, Lioga. Jomima, Junior Jaro, Jinsa, did go see him, Jizin, the Mubuja, Lo, who am Billy, Duaga, Migara, the Hidden. Amanga, the Joy, Shuro, call you Gaga, Trima, Vidarago. The mean, Adi, Massimaja, Bioma, Ababi, Nga, Dikama, Lo, Tom Mazaga, Bioja, Lady, Toga, Vidaradi. A quen gong jong mi pia, o pagin, pagin, do a boma, dikan in the yago, the meat, sausage, wabin, dikan by. The me a two dimja, Joso lo di ma, Joso lo by the miga, payam yaswa, dana, and madomolo, da wen yongi, the radia, she do a mute the meat, she body. The me do the yan, dang on a gingway, litan yam, a pin, nima, a gave it. The me a lo ja, dang yan, dang out, busy lo jugu, and java, move the meat, the e, and a say, neva me, mayale, manina, ima, who is Jesus, the god, your lady. Migara the Regi, the Lacha, the Mead, the Incha, the Mead, the Aloisi, dying, the Mead, Jan or Dogo. You do Lodje Bar of Jibu, you can use Arab, your Jalay. Turnama with Arab, the Hema, the Miazo, Viajin, or Napian, Swan, and Lucan, or Muya, Bibi, the Billion. Now the name of the Regi, eh, the Regi, the Regi, Payam, which is a Dangara, or Tiny, the Lady, a woman, Luan, Dagron, but it do delay. Yazovia, Migara, the rain, the Jara, Mujan, the Renda, Jada, Ruya, the Doya, Jala, Engo, Wayanja, Tiny Jale. Without the name of the Aluizago, Donja, Ludan, Bile, Yakama, the Regitan, the Buzo, where Azuzu, Alon, Sima, Bibi, Janomai, Yakamaji, the Layo, Yazo, Piago. Goran, Jam, my beautiful Logis, the Jambadi, the Rainbows, the Lay, Migara, the Redim. Dagron Sayaro is the Gau, Lina, and Adami, Yazo, Piago, beautiful Jiba, Lo, Dengan, the Rab, Joja, Lady. Without the name of the two dress on the ทูเรซองซาญาญะดออะยะดาเลญะซวาเปียก็ปิสุโลจิซวางไกซาปี้ซงละดอดาปันไดยอกกัมมาตะเทจีทันโตซวางกะลุงจิงไกซาปี้บาบิจโนมัยยอกกัมมาอีดีลายอกเตยาซะกาโหนาจาเซจินมาติอุตะเรนโบเซียนเลยโทกามิการาตะเทดิเสกุโตกันซอพันไดดงอะปี้พิยะกันงาอโพยายะคุคันไนมะตวายอกชินมีดิอะลงลิอะจาวมะโหซอดากาโหซินซาซินเจมิยะเตยานายูโลดอซันนะปิ้นเปียซวาพิชิกามะซวาเปียเตยาฮอดอมุมิเนยาโตซวาเลย ထိုသောသွားနေသောမိဂရာတရေကိုတကရုံဆရာတို့ကရံငေါ်ရမိုက်တရားကိုနာကြလင်တင့်တင်ကလန်ကားကအပြင်ဘက်နဲ့ထိုင်းနေ၍နာကြလို့ကြံပေးစကားပြောကြကြလေထိုသောပြောကြကြအတိုင်းပင်တထည့်လူများသည်စေဥစွာသွားနေကြတင့်တင်ကလန်ကားအပြင်ဝန်ရံကြဝန်ရံကကြလေကိုညဇွာပြတဲ့တင့်မိဂရာတရေကတင့်တင်ကလန်ကားရဲ့အပြင်ဘက်၌နေလိုမူလက်နေစေနိုင်ရန်တပတ်သို့မဟုတ်တောင်းတပတ်သို့မဟုတ်စကြာဝလာတိုက်တပတ်နဲ့နေလိုမူလက်နေစေငါးခ
ဆွေရောင်းစဉ်မဲဝင်းသာအသိရှိတဲ့တရားပင်ကြီးကိုပင်စီမှာဆွဲကံရလောက်လိုက်တဲ့ကဲမိဂရာတထေယဒါနာဂရာတိလဂရာတခဂရာစသည်တို့အားဖြင့်မဖိုးကြကြောင်းတရားစကားဝကြတော်မူလေအထုမယမမြတ်စွာဘုရားတရားတော်မူလေရှေတော်တက်တိုင်နေသူများနောက်၌တဲ့ဒီနေသူများဆက်ကြဝလာတဲ့အရာတော်ကြောလို့ရနေသူများ အကနိတပြမပြိနေတဲ့သူများအလုံးတို့ဒီပင်မြတ်စွာဘုရားသည်ငါကိုယ်စားလင်ကြည့်နေတော်မူ၏ငါအာသာလတရားဝင်တော်မူ၏ပြောဆိုကြရလေသည်မှဤမြတ်စွာဘုရားသည်တရားတော်မူ၏သောအခါထိုတို့တရားနာပရိသတ်ကိုကြည့်နေတော်မူတကဲ့သို့ထိုတို့တရားနာပရိသတ်အတုတကွာစကားပြောနေတော်မူတကဲ့သို့ဖြစ်စီလေသည်
อันนั้นก็จะพบว่าแบบนี้ก็พยายามดีลาซันเนี่ยดูดามูจ้าก็ลาซันดีกองเงี้ยแล้วดูอีลานไหนดีเลยก็เป็นลาซันลาดีง่าแต่ไหนดีเนี่ยลาดีง่าแต่ไหนดีสิเนี่ยลูดานลูดานเสวยเทียนยาตะเกิดตัวไอ้ตัวเป็นยาสาวเปียร์ดูเดียวเราไม่ได้ตัวก้าเวียชินอัตยาเดียวนะเดียนะประเดี๋ยวอารมณ์เราเสียดานเอาไว้ไม่มีเนี่ยน่าเชื่อจุดดีนี่เราไม่ได้ก็ตัวเทียนยาวอีไอ้ตัวเป็นเสียดานพยายามเนาะบารมีเพียรเสียก็อุกังงูเพียร ย้ายกันยังเดี๋ยวเมียลงน้องอาสงก็ทอยน่าลงน้าก็ทอยดูดูบ้าดูอาศัยบ้าจงพิเศษยังซาลีเมนากันตัวดารอเนี่ยดังกันน่าจะเมนมีกันตัวมีรอมยากมาดีเดียวกันตัวจะนิ่มยามยากโอ้ยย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 ย
ကျွန်တော်တို့ကဘုရားကိုမိမိအမိယာယာ၌ထားလေထိုအချိန်မှာဆိုင်ဝိသာခာတထေးမှာဒီမိဂါရမာတာမိဂါရတထေးကြီးမဲတော်အမည်ရှိသည်ဟုရဲ့ဖြစ်လာလေတော့တယ်မိဂါရတထေးကြီးမဲတော်အမည်ရှိသည်ဟုရဲ့ဖြစ်လာလေတော့တယ်မိဂါရတထေးကြီးမဲတော်အမည်ရှိသည်ဟုရဲ့ဖြစ်လာလေတော့တယ်မိဂါရတထေးကြီးမဲတော်အမည်ရှိသည်ဟုရဲ့ဖြစ်လာလေတော့တယ်မိဂါရဖြစ်ပါသည်တပည့်တော်သည်မိဂါရဖြစ်ပါသည် ဖြစ်ပါသည်ဖျားဟုတ်တော့ခြင်းတိုင်းနဲ့မိမိအမည်ကိုထုတ်ပေါ်လျော်ထားပြီဘုန်းတော်ကြီးတို့မြတ်စွာဘုရားတပည့်တော်သည်အလွန်ငယ်ပြီးသောကာလပတ်လုံးအဘယ်မိသားအလူခံပုဂ္ဂိုလ်နဲ့လူအပ်သောအလူသည်အကျိုးကြီးမြတ်ဟုရဲ့မသိခဲ့ပါဇဂုနိုင်မှာတပည့်တော်သည်ချွေးမာဝဲမိမိရဲ့တရားပါဗျာလောကဆောင်သောဥပ္ပယ်ဆင်းရဲမှာလွန်မြောက်ရပါပြီတပည့်တော်၏အရင်တို့ချွေးမာဝိသားကလာရောက်သည်မှာတပည့်တော်၏အက
ya wadame badhan duni dhagaram magadam. Pane mya swabhya dohan do da bhiro di jada ajan lugan bogona dhainan lua da ludanadi. Mabala joji nya yi dhan dhudu da wajidu a lugan bogo eza jane ba zanami. Kwejan saitren di mien ya babi paya. Pada gongji nga lakana ne bhezong da duni da chwema leima wita khadi. May da bhiro yi ataya ajo nga may mikara dwingo da bhiro yi karan eindo. Agada wada shi gudu gangong tawyu jokai babi paya. Chwema leima wita khadi nao dhani adwa le mya swabhya go bimhe jian le di nao. Toga nao dhani nai le wita khai jokama may madu da thikaro jiti. Toda bari yudu sayo le toda bari ya pili toche ma saye. မိဂရာတရေကြီးအင်းဒီမြတ်စွာဘုရားသာသနာတော်အတွက်တကားဟင်းလင်းဖွင့်ပြီးတာဖြစ်လေတော့ယင်သူမြတ်တယောက်အင်းသူရောက်ကမြားမြောက်ပြောသူအင်းလေးလူတို့နေဘူးနန်းခွင်အတော်ဝင်ဖို့မကင်ရှစ်စင်တကားဖွင့်ဤထို့နောက်မိဂရာတရေကြီးဒီအော်ငါချွေးမကငါဘောဝဲဥပဂရာကျေးဇူးအထူးများလာပြီထို့ချွေးမအလိမ္မာအတွက်ငါဒီကြီးညိုသူတို့ကိုပြုမြဲအမှုအမှုတရားကိုပြုပေတော့ငါ၏ချွေးမအလိမ္မာဖို့ရဝန်လေးလာသောမဟာလဒါတစားကြီးက
ဆင်းရဲနိုင်မြအစင်တန်းစားကိုငါပြုတ်ပေးအံ့ကိုကျန်းစစ်ဆင်းခြင်းပြည်လေအဖိုးတသိမ့်ထိုက်တန်းတော့ခန္ဓာမတ်ထက်ကတခဲနဲ့ပြည့်ပြည့်ဒီအစင်တန်းစားကိုပြုတ်လို့ဆေပြည်နောက်ထိုအစင်တန်းစားပြုတ်ပြီးလာတော့ဖရာမွေးသောတန်းစားကိုပြင်ဖက်ရိုးသေးစွာဆွန့်ကပ်ပြည်နောက်ချွေးမအလိမ္မာဝိဒါခါကိုနတ်သားရောတဆချောင်းလုံးတို့ပြည့်ရေချိုးစေမြတ်စွာဘုရားရှိတော်မူနိုင်ထားကဒါသာဆင်ပေးမြတ်
ကောင်းမှုတော့ကိုဆဲ့လို့ရှိတိုင်းပြီလို့ရဲ့မြတ်စွာဘုရားရှင်ထံတော်မှာဆုရှိပါကိုတောင်းယူလေဆုရှိပါကိုတောင်းယူရရှိလေဆုရှိပါဟူဒီမှာဒီတန်ကအတ္တထံဆုံးမိုးရေကံတင်ကလူတန်းဝင်ရခြင်းနဲ့ဧတဲ့အာကံတို့ရဟန်တို့ဟာဆွမ်းလူတန်းဝင်ရခြင်းတောင်းခရီးသွားရဟန်တို့ဟာဆွမ်းလူတန်းဝင်ရခြင်းလေသူနာရဟန်တို့ဟာဆွမ်းလူတန်းဝင်ရခြင်းငါသူနာပြုရဟန်တို့ဟာဆွမ်းလူတန်းဝင်ရခြင်း၆သ
Kong amnya jago ludaan gua jajan. Kong begu ni dah ngah. Jadi tanah dengan ludaan gua jajan. Isi baru di. Isi baru sudah gua jadi. Kau mian dah abis. Wei lasan aje kau tu. Tuh tengah kah dah demi itu. Wasi si binjai tu jauh leh. Tengah semua. Wei dah kah dah terima mah. Dah terjadi demi terjadi. Tengah kah leh. Tuh dah demi najis itu. Tengah mah. Dah terjadi si demi terjadi. Tengah biar leh doya kah. Widakama, Mille Yaru Shija, Lady to Mille Yaru, Tayama, Barjas is the Midjazi between Abjan Lidoja. Nearbound Shitano Shija Lady, Tosha Shimmer in Yadoga, Widaga with the D Boda, Nadaza, Sadura Dada,
Panada, Atada, the Zaburibe, the Bagadam. We daga, Migara, the Hei, Chuima, Alema, we dagadi. We the Diboda, Bada me, Naja, Nasero, Pierre, she going. She the Pierre Lagan, Saduro, the Dana, the Milia, she the Pierre Lagan. Atta, the Hada, Panada, the Misha Town, she the Pierre Lagan. Zaburibe, Zabure, Cordon, Joan Bien, I do Bagada. I don't think Sha, Joja Lazoa, if the Carao, Peso. Chijura muja ledim. Widagadi da ne bound, taya nasa si dupi, ugana, zabin, you dabin, babao yoshi, and yet does it. Does that sound near you, si dugado, you mean nune le ne? Badami, miemedo, chayale, widaga, jonah, dwadigo miale, in yoda mia ledre, a bed to the widagavani, may you yala, and bimmy nune le. Widaga duane digo, ninjaya, duroma, jagoga, pibi, duavazi, naru, shema, widagadi. Tuan ni mah dah dende labi hu, jadi sini awam je jadi. Widaga je ni dia ko, Thai ni dia ko, Leyau ni dia ko, mana ni jadi tu. Jago aga, aneh aga saya Leyau sa bahasa. Ngaruh esem a widaga de Leyau sa ni mah dah dende laba, baby hu, jadi sini awam je jadi. Itulah widaga tuan je Thai Leyau, ini apa lebaran, ini itu ini apa punya. Mah dende mah laba hu je, masih je biasa way masih awam dende laba le de. Widaga sini awam aji aku sangat itu de. แต่เช่นงานก็จะลามีวิดาค่ะเส้นยาวงาจีโรยอาโก้ซองเดเรวเดเรนซ่าก็จะได้ยาวิดาค่ะจ้างตัวตัวเยอะเดียนาบีเบียนลาดอเชนัยอาจารย์ก็ส่งสารเลยค่ะเส้นยาวนี้ดีกว่าลูกขันเลยเด้เส้นยาวนี้น่ามองก็จะมีวิดาค่ะตัวเชื่อชูทุ่ดามีเอ็มบูเป็นเจ้าเลยวิดาค่ะช่วยยังไม่มาอายาโรดีช่วยก็เจ้าเลยช่วยบีเดินเชื่อมจ้าเลยอาจารย์ช่วยยังไม่มาดูกันมึง วิดาค่ะวันวันยี่พัฒนาจากวิดาค่ะเบย์จังอีดูพี่ตัวนี้อยู่ไม่ยากเลยด้วยอาชีพมาเป็นยี่เดียวอาชีพมาอีอาจารย์ก็ส่งสารลูกที่เป็นเส้นยาวงูอันลูกขันนี่ได้หุบยาสุจาริวิดาค่ะตัดที่มาดีอีเส้นยาวงูมีอยากด้วยอยากแบบพี่ตัดพี่เบย์จูเซนอาจารย์มาเจอเส้นยาวงูเบย์บงพันอยู่ยามินิวจังสิเวอาเด็กก็ยี่ทุ่งเส้นยาวงูอาอาชีพเราเด่นเด่นจะพันอยู่ได้เลยเส้นยาวงูที่เบียสิเดี๋ยวส่งเลยอาอีหุเส้นยาวงูไม่มีอันนี้ตัวยาวลาดทุ
mimi gogo sangye, janya jadi jenga masa nanti. Pain pain leja itu ada lumia bang di daru kau ni beja le. Wida kah di le mimi, cuy yang beri dani lewa cahna azwa ini tu jamba le. Tuh jenah daru di bia mika ram, merah wida kah dari mana di dami mian pido, dami mian tu pido jamba dan suan tu dami mian si tu pido. Lomengala si tu amu tu mimi teri keraji huye, luda inga di mabio. Tamu alat itu, tuh mian lau tu dami tu ane dayau mian le aja kalap di bia tu tu pido masih boleh je. Tahu deh, biar tu biar deh. Mengelap buat apa ni? Lo na, wujud aku sih usaha pekerja itu cuma jalan deh. Tuh nanti jadah buat apa ni? Belumnya usaha dan sah sahulan sendiri jalan. Dia na yang jauh lo tu saja sen. Wujud aku di le pekerja itu aja ni. Ekan cuma di ko sah dah bina. Kau malah dah rasa sih ko sendiri. Belumnya ni, dulu waktu dia na yang jauh dah itu tu lay bagai le. Jauh dah itu pun lu lah dah. Nya suah pekerja itu ada nado. Iga itu tu biar lu nado. Bosi dia aduh yang bini lu usaha. Tuh pih, tuah jauh yang mungkin lepas itu sendiri mika. Mahalah dah rasa aku cobi ni, atau ye bongkan, mimi bongkan jam sebab lah tu. Sebab yang hari aku sana ni cuma hilang ni biar ni deh. Tu mahalah dah rasa aku tu cuma dah ni, jangan nanti nanti, apa tu mian bajuan nanti mana nanti. Tu jauh wira kali tu cuma kami idang rasa juga lah, mian suap ya. Tahun awam ada yang nabi biang doa kahaja mah. Tu dah rasa aku senyum biar aku biasa cuma hilang ni biar ni deh. Wira kali mahalah dah rasa aku cuma hilang ni biar bi nak kena macam apa rasa aku senyum mian suap ya tu sekarang biar dia nak ni deh. Dia naik bising doa ke, wira di mian suap aku jodoh mian tu sekali. Naya macam apa pekwa doa ni deh. Cuma di lalu mahalah dah rasa aku dia naya naya naik bimbing utara ni deh. Aduh apa dia naik biang doa beri dia rasa dia doa waktu macam jangan ni kelih. Tu waktu gua siapa nak beri deh. Dengan saya utara mumi dah macam apa jadi itu lain siapa nak deh. Tuan na, wira kali malah dah rasa jadi gol beri ada mian suap ya. Mian suap ya, wira kali malah dah rasa jadi gol, mesti dua ke badi beri aku lihat ada mian suap ya. Cita anak na, dengan lihat ya na, dengan tahu, mesti orang muda pun siapa nak mati deh. Tuh malah dah rasa jadi gol, macam si saunan lihat, depan na cik saya tahu mulai leh deh. Wira kali terima mati le, tau biar ubah dia mana ni, aduh, tau biar ubah dia ini anak tau biar ubah dia mahu di mana. Paran ada di mana, tapi ya ubah di kah mas zanif, ubah tapi ya ubah di kah zanif si dia itu zanif mana ni udah macam, jadi nado mana alang jinjo jago ni, tangan abis ini baru dulu si kau ni,
Danga amukha de sanya le si goin, de senem yasaya, baranandi, migaround, don, at rendon de ramosen. Tobi ya de kamaji, migaround, jana, doye, mamma jano, yano de bago, really. I say, may I better zavia, loci badani, may Zanga, dahim, yo ye, subjo, da subjo, ye, loci, so let us see, bazes, and may I bully bam you, leotagai. Not in a cabia, a dago, as a docabia, dago, mayan, and me, me, bound up in Zandra, dahim, yo ye. อาตาสบยอเยจูจักกะลุดันอยู่ตะบะเมี่ยวซวาเปะนะจินโจจินปิ้นซวาผิดตัวจังอามายอมญะมะเดปกะติณะโกสิดูผิดกะเลติอะจองยาอีกาตบยาดะกะมาจีอีอะจองยาจิเมติตบยาอุบาติกามาเนอะดูดะกะอากันดูยะหังขีดวายะหังดุนายะหังซาติโดอะเปียวเตียนปิ้วทายติโดกะอะติยาอองหุเยเจรงจองไนโดเนเล่เล่เลอะทุอะเพ็งวิสากะดาอีกามาจีเนตบยาดาอีกามาจีโดจองไนโดเล่เล่จาติโดกะเมียะเล่ ညီသားရလည်းရင်ထောပပြားစီတို့အလို့ရှိကြတော့ရဟန်းငယ်လေးများသာမဏေငယ်ကိုငယ်လေးများသည်ခွဘကံစသည်တို့ကိုဆွဲခံကြလဲဒါဤကာမကြီးတို့တောင်ချင်းခဲ့ကြသမြဲဖြစ်လေသည်ထိုနေမလဲထိုတို့ပင်ဝိသားကဒါဤကာမကြီးသည်သူနာယမြရဟန်းငယ်လေးများသာမဏေငယ်ကိုငယ်လေးများကိုကြည့်စုကလောကရာရာလူတန်းပြည့်လင်အခြားတရားတကားတို့ကိုပြေဇေတုံကြောင်းတိုင်းတော်မှာထဲကြောင်းတိုင်းဥပဇာနဲ့ကြက်ဒီလဲမိမိကျုံများကို အမေမာလာဒါဒါဒါဇာကိုယူခဲ့လို့ဆင်းရဲမေးအောင်ပြောဆိုလေထိုအချိန်ကြမှာကျွန်တော်မှမိမိမိွေကြောင်းတိုင်းမှာထွက်ခဲ့မိကြောင်းကောက်စားအမှတ်တရကဟောအရှင်မကျွန်တော်မှမိထားခဲ့ပြီဟုပြောလိုက်လေထိုကဝိသကတရမသည်ထိုးသောဖြစ်လင်းသွားရယ်ယူပြီးပြန်ခဲ့လို့အထူးအဖြစ်အကယ်၍များငါအရှင်အာနန္ဒမထေရမြတ်ကထိုမန္တရတမဟာလဒါဒါဇာကိုမချီး၍အခြားတနည်းအားနဲ့တင်ထားခဲ့လျင်မယူခဲ့လင် အရှင်မြတ်အသာလင်ထိုတန်းစားကိုငါသည်စွန့်လွန်အပြည့်ဖြစ်သည်ဟုမာကြပြောဆိုပြီကျွန်မကိုလွတ်လိုက်တယ်ဝိဒါခါကအမျိုးလေးပါလူအများတို့ကြောင်းတရားအတွင်ဝယ်မိကြံကတော့ပစ္စည်းဘာနာများကိုမပြောက်မပြက်ရအောင်ရှင်နာနာမရိသိသိထားတော်မူ၏ဟုသောဤရချက်ကိုကြိုးတင်ပြီးဖြစ်တော်ကြောင့်ဤသို့မာကြပြောဆိုလိုက်လေသည်အရှင်နာနာမရိသိလည်းကျွန်မကိုမြင်လျက်အဘယ်အကျိုးငါလာသည်ဟုမေးတော်မူ၍ကျွန်မကတပြည့်တော်မှာအရှင
ထိုတန်းစားကိုယူကြည်လောက်မိတ်တော်မူလေကျွန်မသည်အရှင်မယားအရှင်မယားတို့လက်တော်ဖြင့်သုံးသားကံတွေပြီးတော့ဘာနာကိုတပြည့်တော်မှအရှင်မဝိသားကသည်လှူအပ်ပြီးဒါနှလုံးထားဖြင့်တဖန်ပြန်မယူအပ်သောဝိထုပြုအပ်ပါကြီးဖျားကိုလျော်ထားဖြင့်အချင်းဤလက်ကြီးသာလည်းဝိသားကတန်းတို့ပြန်လာခဲ့ဝိသားကပဲနယ်လဲအမိဟုမေးရလင်းလင်း ထိုကြောင့်ဝိသားကပြန်ကြပြောစေထိုကဝိသားကသည်ကျွန်မကအမိငါသည်အရှင်မြတ်သုံးသက်ကံတွဲပြီးသားမာလတာတရားဆင်းဗန္နာကိုမဆင်းမြတ်တော့ပါငါသည်စွန့်လွတ်အပ်ပြီးသားပင်ဖြစ်ပါ၏သို့သောအရှင်မြတ်တို့ဖို့ရန်စောင့်ရှောက်ထင်းသိမ်းရန်ဝင်လေလာဆင်းရလာပါသည်ထိုအဆင့်တန်းစားကိုစွန့်ကြဲရောင်းချရသံဃာတော်အားအဆတ်သောသာသနာတော်၌အဆတ်သည်ပစ္စည်းဗန္နာကိုစက္ကလူတန်းဝေးအံသွားစေထိုမာလတာတရားကိုယူခဲ့လို့ပြော
就嘛的江台的在马拉拉的大屋就上个为啥个的马拉拉的大屋没生面到白大嘞学不人家的我看也当不别谁来的学不人家的我一直在的过个的破台单拉卡卡的等于单有当不别表示爱的为啥个的头当啥个现在正在比拖着皮脸马拉拉的大屋家公家公老虎表示来的多别了破早被外屋进啊的屋的要不要算来来命好那如果马拉拉的大屋现在太长的话没有那么没马路啊压根拉出来妈妈为的一马把那位面积要问了这位大咖叫我打一个马子那班主任是在那不离个的门里个马拉站住呢到马拉的面积的米一动要到没马路的大连马拉拉的大屋现在要用的说个位大咖的天马的秘密果然大连马拉拉的大爷不够可的过个人呢，他等于我半夜出过个人呢，他等于他别这个来来那点子个，讲到都不上，别说别个是何必呢？别说别特别着买呀，现在那买的的特别着买，马路打的咋个？买票票，等于说人来照片，懂得感觉一把劲。买车票懂得感觉比钱买在出的咋个？特别着买的，身边人俺们算难着吧？特别着买看哪个来买送，没我先着吧？都在这出马路打的咋个？送这当阿罗啊，二十多个比家比是一个十个迷糊，养这些迷嘛。特别着妈妈的把头当咋个？我有能赚米的，差点五五年没对下去。特别着妈的头当咋个？破骨壳的，见了得得，就上这月拉个把地皮呀，
ပြစ်စည်းလေးပါတော့တဲ့အဘဲပြစ်စည်းပြင်စက်ကြရမြင်းလျင်တင့်တော်ပါမြင်းနီးဘုရားဝလျော်တော်မြင်းမြန်လေးညဇောဘုရားရှင်ကဝိသားခာဤတော်တို့မျိုးအရှိတကားနီးနဲ့တန်ဃာတော်မြန်နေထိုင်ရန်ကြောင်းစားလို့ဘုရားတင့်ဖို့ရာတင့်လျော်ယူမိန်တော်မူလေလျင်ဝိသားကတတိမသည်တင့်လျော်ပါသည်မြတ်စွာဘုရားဝလျော်တော်၏အာရဝမ်းမြောက်စွာဆက်ရှိလျက်ပုပ္ပါယံကြောင့်နေရာမြေရကိုကိုကရေတော်ကြတဲ့ဗျာတို့ပြန်ဝဲယူလ
ကျွေးငွေပစ္စည်းဘာနာတံပိုးကြီးတို့ပစ္စည်းဘာနာတို့ကိုဝိဒါကကြောင်းပါကြီးသည်ကြောင်းလိုက်တော်နိုင်မထားပဲရန်တော်များတင်းစေရန်လက်အလုံးမတန်ဝင်လေးလာသည်အပြင်တန်ဃာတော်များနဲ့မအပ်စက်သည့်အကပိယဘာနာမတော်ဆွဲမတိုင်းမသိစေအသည့်ပစ္စည်းဖြစ်သောကြောင့်လူမခန့်အသည့်ပစ္စည်းဖြစ်သောကြောင့်မိမိပင်လင်းပြန်ယူပြန်လင်းတခါမိမိပင်လင်းထို အဖို့တန်းရတနာဥစ္စာဖြစ်သည်မာလဒတဇာကိုမိမိကိုယ်တိုင်ပြန်ဝယ်ရထိုးအဖို့ငွေဖြစ်လေငွေကိုတိုက်ရိုက်လူတန်းချင်းမပြုသေးပဲရွှေငွေဥစ္စာတို့ကမအပ်စက်သည့်အတွက်မြတ်စွာဘုရားလျော်ထားပြီလေမြတ်စွာဘုရားညွန်ကြပြဆိုသည့်အတိုင်းကြောင်းဆောင်ရလူဒီကိုတတိချေမှတ်ယူရ၏ဒါကတော့မြတ်အပ်စက်သည့်သင်္ကန်းအစွမ်းကြောင့်ပစ္စည်း၄ပါးတမျိုးမျိုးတို့ကိုဆက်ကလူတန်းရရွှေငိုးကိုကတိုက်ရိုက်
ဒီမှာဆိုရယ်ဗတ္တိယမျိုးဝဲတထင်းမျိုးနဲ့ဖြစ်လာတော့ဗတ္တိယတရေသာရဲ့မဘိုးကြောင့်ရှိကောင်းမှုဥပ္ပန္နေတရနဲ့ပြည့်စုံခြင်းကိုမြင်တော်မူ၍အနာရပင်တရေနဲ့သံဖို့ဝိပိလင်တာဝတိပြမြောက်တကားတို့ရှိစုကြတော်မူလေအထုမယမှာပြုလို့ဆောင်ရတော်မူနေကြပကတိအပြင်းမြတ်စွာဘုရားသည်ဝိသကအိနဲ့ဆွမ်းခံ၍တောင်းတကားဖြင့်ထွက်ကြတော်မူပြလင်စေတုံကြောင့်လည်းတရေသောနေတိုင်းတော်မူ နာရမင်းတထေနဲ့ဆွမ်းခန္ဓာမူပြီလင်အရှိတကားဖြင့်ထွက်ကြတော်မူပုဗ္ဗာယုံကြောင့်တနဲ့တရင်တော်မူ၏မြောက်တကားသို့ရှေ့ရှုမြတ်စွာဘုရားကြွတော်မူသူကိုမြင်ကြရသည်ဒေသစာရီကြွချီတော်မူလိမ့်မည်အာလုံးသိကြရ၏ဝိသကသတိမသည်လည်းထွန်းနဲ့မြတ်စွာဘုရားမြောက်တကားသို့ရှေ့ရှုကြွတော်မူပြီသတင်းစကားကိုကြားသိကြလင်လင်းမြန်စွာမြတ်စွာဘုရားအထံတော်သို့သွားရောက်ရှိခိုးပြီလင်ဒေသစာရီခရီးကြွချီတော်မူလိုကြပါသလားဖယ
ပြန်နှစ်တော်မူပါမူကြပါဦးဖျားပြန်လဲတော်မူကြပါဦးဖျားဝလျောက်ထားလေညဇွာဖျားရှင်ကဝိဒါကအိကြကိုသွားခြင်းကပြန်နှစ်၍မဖြစ်တော်သွားခြင်းဖြစ်သည်ဟုမိန်တော်မူလင်ဝိဒါကားသည်အိကံမြတ်စွာဖျားရှင်မှတ်ဖို့ရာအကြောင်းရှိကောင်းမှုနဲ့ပြည့်စုံတော်တဝူကိုမြင်တော်မူလင်မြို့ဆင်းခြင်းစဉ်းစားမိ၍ညဇွာဖျားထိုးသောပြန်တပြည့်တော်မှာရေဖို့ရာအကြောင်းဆောက်ရာ၌ပြုပြီးမပြုရသေးကိုခွဲခြင်းသိမြင် စီရင်ပေးမြေရန်တော်တပါးကိုပြန်နှစ်စေပြီးမှထားခဲ့ပြီးမှကြောက်တော်မူကြပါအနိကတဲ့လျော်သည်များကိုစီမံပေးနိုင်ရအတွက်ရန်တော်တပါးထားပြီးမှကြောက်တော်မူပါဟုဆိုလိုလေသည်ထိုအခါမြတ်စွာဘုရားရှင်ကဝိသားကဝိသားကသင်သဘောကျသည့်ရဟန်း၏တပိတ်ကိုယူတော်မူမိန်တော်မူလေဝိသားကတထဲ့မှသည်ပဂရိအားဖြင့်အရှင်အနန္ဒမထေရကိုချက်ခင်သဘောကျတော်လဲជីညိုအားရတော်လဲအရှင်မောဂလံမထေရမြတ်တေတကိုကြည်တော်မူ၏ ဖို့မထေမြတ်ကိုအမိပြုရလျင်ငါ၏ကြောင်းဆောင်ခြင်းကိစ္စသည်လင်းမြတ်စွာပြည်စီပေလဲမြို့ကြာစီမြို့ရဲ့ရှင်မောဂလံမထေမြတ်၏တပိတ်ကိုတောင်းယူလေမထေမြတ်သည်လည်းမြတ်စွာဘုရားကိုကြည်နေမြတ်စွာဘုရားကြည်နေမြတ်စွာဘုရားကိုကြည်လျင်မြတ်စွာဘုရားရှင်ကချက်သားမောဂလံသင်ချက်သားရဲ့အချမ်းရဟန်း900ကိုခေါ်ယူရသင်ချက်သားပြန်နေလို့ဟုမိန်တော်မူသဖြင့်မထေမြတ်သည်မြတ်စွာဘုရားမိန်တော်မူသည့်အတိုင်းမိမိ၏တ
ตาจ้องดูอโลงาเตตาจ้องดูลงาตั้วยอกจาดูลูดอดิแลจีกงจีกงดอเตตาจ้องญะโกอยู่แก่จาดิโทในไหนเป็นเนจิงเปียงเปียงลาไหนญะกงแลบอมญาเตตาญาจ้องญาโกติญญะมาบะเป็นมันญาโกแลวนโยจูดอหูเยมะสิมาจามิบงคุณะเซ่น 2,800 ပြတ်တဲ့တော်ကြီးဖြစ်နေတဲ့ဝိသားကအကြောင်းအမကြီးသည်ရှင်မင်းပဲမြကျေဝန်တန်ဆင်းတော်မြေပြင်နဲ့ပြတ်တဲ့ကြောင်းတော်ကြီးကိုဆောက်လုပ်စေလေသည်ထိုအပြင်လည်းထိုပြတ်တဲ့ကြောင်းတော်ကြီးထိတတ်ကမတင်တဲ့ကြီးဒီကြောင်းကြီးတစ်ဆောင်နဲ့ပြင်မတင်တဲ့သည်ဟုကြားစင်စင်မြည့်ရွယ်ထိုပြတ်တဲ့ကြောင်းတော်ကြီးကိုဝိုင်းရံ၍ကံပဏ္ဍကြောင်းငယ်ပေါင်း
The woman saw young Kayadi that Gulabia alone's own busy lady. Chow ma zi di jada da tu bi ga go zi wu a long chow se ga wun san lao. Da khen na ka ya do shui ni pala mi bilo zi le di. Hui da ga chow ma zi di nye swa bai xin. Se re hong chow na do chow ya do mu la yu da da rin sa ga go jaya ya la yin khai yu jo zi nye mi nye swa bai go. Mi mi bo ba yong chow na do bin sang zwa bi li nye swa bai ya yi mu li la ba long. Yan da ga go ba khaw rong mi da bi ro ma yi bo ba yong chow da ne da da rin do wa su ro mu ja ba bai ya hu. Jang lo buzo wa bilo ba mi paya wu leo ta yu, miya zwa paya dren dong ni tong namu ya, kan wong jago dang yu li, miya zwa paya di wita ka jang ma yi leo ta jago lakang namu le yi. Wita ka jang ma yi di tong ni ma sa ye paya mu ji to yang dang a jang day ma bin an lu da na ji bilo le yi. Tong na wita ka yi deng e jing ma da yao di apu da di yin dang da wo da te wo yu ga yi wita ka dan la yao bilo le. Deng e jing la di iya wo go di ya da jang to nai. Ni kan ne bian kan lu lo ba di kan ya mi ne ya wo nga byo ja ja se jama di hu byo so la yi tho ga wi da ga chao ma ji ga kaung ba bi de nge chen a kai be nga ga ten ya kan mo ya ne ya ma shi u aman dai hou dai ma so a byo so le yin te te nga bo ma a khwe ma pe lo ji ba thin lwe be le mi tho ya ga ko dai na len pyat da chao no ji a that da out da a khan ta thong lo na sa aung ji bi le kan ya mi ne ya wo sin sa sa chan ma lo khwe myu sa ga byo ja da phi ထိုတန်ငယ်ချင်းမသည်အဖို့တသိန်းတန်းသောအဝတ်ကိုယူဆောင်ရအထက်တဲ့အောက်ထက်ထိုးထိုးအရက်တို့နဲ့နှက်ဆက်အောင်လှဲ့လှဲရှားကြမ်းကြည့်ရှုလေသောသူမယူဆောင်လာသည့်အဝတ်အောက်အဖို့လျော့၍တန်းသောအခဲဘုတ်ကိုမရရရင်ငါကဤတန်ငယ်ချင်းမဝိသားခါဤကောင်းမှုပြတ်သက်ကြောင်းတော်ကြီး၌ကုသိုလ်ကောင်းမှုအဖို့အစုဝေစုကိုမရနိုင်တော့ခြင်းကိုစဉ်းစားမိကနှလုံးမသားမရခြင်းသို့ရောက်လျက်ထိုနေရာ၌ငိုကြွေးပြီးရက်
ဒီကမဟုတ်မေတော်မူလေထိုကတငယ်ချင်းမကထိုအကြောင်းကိုပြန်ကြလဲရောက်တာလေးနဲ့ဆန္ဒနာမထေကအကျံပြောသူစိတ်ပူပန်ရဲ့မနေပါနဲ့ငါဒီတဲ့ခင်ရမြင်နေရကိုပြောကြပေးအဲ့မိန်တော်မူရဲ့စောင်းနှန်းလေးကရှိရင်တန်ဃာတော်များခြေစေးကြမြင်နေရနေပါဤတဲ့ဤတဲ့အဝဲကိုခြေတော့စရာပြည့်ရခင်လေးတော့ရန်တို့ဒီခြေစေးကြပြီလေရှိဥသာတဲ့အဝဲနိုင်ခြေတော်ပြီးမှကြောင်းတွင်တော်ဝင်ကြလိမ့်မည် ဤသို့ဖြစ်သည်ကြောင့်တဲ့ဘုရားအကျိုးကြီးများလည်းပဲလိမ့်မည်ဟုအကြံပေးသကမင်ကြတော်မူလေဤနေရ၌ဤနေရဝိသကအမှတ်မှန်မစင်စားမိရေမခင်ဖြစ်သောနေရဖြစ်တဲ့အလုံးစုံသောကြောင်းတော်ကြီးတစ်ခုလုံးသည်အဖို့များစွာထိုက်တန်သောအခင်းတို့ဖြင့်ခင်း၍ထားရတဲ့ဝိသကကြောင်းမကြီးသည်မိုးလေလာပလုံးမိုးလေလာတော့ကာလပလုံးကြောင်းတော်ကြီးတို့၌ဖရာအမှုရှိသောရန်သံဃာတော်အားကြီးစွာသောအလူဒနာကိုလူတန်းလေသည်နောက်ဆုံးတစ်
ไอ้ดังกงอาลงตัวยานอรุวาตะเบนนี่อัปเดตเลยสรุปมรุโกสรุปมรุเสกโหลุรันเลยลีลาจาจ้องลบปูซอไว้จิ้นบายากูกะเรดออัตตะบยาโตกงเลยติไอ้ตัวเลยจ้องมีวยานัยกูกะเรจ้องสอดดีเสียานัยกูกะเรจ้องลบปูซอไว้จ้องอีเสชาไว้ในลีลาจาจิ้นบายานัยกูกะเรปองเลยนะเสนะเสคนะกะเรดออุษาโตวิตากาจ้องมาจิติพะยาดาธนาโตในสนเจลุรันเลยติ ไม่มาเป็นไหนดีเลยไม่ใช่เรื่องอายุสิ่งเดียวเขามาเอ็งเว้ยในทางนี้อีโต้จริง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 จริ
อีสุรนันท์วามยาววันดาอุดมจุยนเลดีกระดาหังบาดารังรามันดูดามดีกะเลบันนาวิหาราดานังดัตตามิติงกะโบเมษะบุรีโดอังกาติงกะวาดีอคาบิอองอภินีอภินีหาราปุญญะตัมบาสิบุเกวาโดอะจโนวิดาหาดีรามันยောက်ลาตะตุสินสินลูโดจีบุนะลองชวนเปียวมวยเลยอเปียวเวยาဖြစ်တော့ตุดามัตติกะเลบันนา เอ็งกระเดมีเตยดอเปียนช่อมวยอมมอมันเล่นจีอเปถะดอบาดารันปุบบายองတွင်ก็จ้องเป็ดตะดอดีหุดอวิหาราดานะตังฆารอศีญญะดอกิ้นเวซัมเปียวยามาวิหาราจ้องลูดานะโกกถาเบฆาตะเมยเบฆาละญามามะตัตตามิณะล้องเสวันปิจิลั้นเยหลุดั้งกอยอปูโซยะบามีนิอิติโตเมชันวิทาฆาตะโมจ้องมาจโนอิ
ဒင်္ဂဘောလွန်ခဲ့သည့်ဒင်္ဂဘာရှင်မြင်းလာထူအခါကသရာပညာနှစ်ဖြာညီမြကျန်စီတောင်းတာချက်အဝဝသည်ပုရိတော်အလိုရှိတိုင်းမဆိုင်ပညာသိတိပောက်ခဲလေးပြေတကားကထာမေဇပိတင်္ဇာပိတိဘိန်ဘောဟနာနိဇာဒေနာသနာဗန္နန္တသမေသင်္ဂဘောမေဇပုရိတော်အဟံတသိင်္ဂဘာရှင်မြင်းကြောင့်မာပုံညကုသလကိုလုံလာကြောကိုအကျွန်တော်ဝိသာဟာသည် မေဇာပိတင်္ဇာညောင်သောအင်မြင်ကရင်တို့နှင့်ထိုင်စရာသင်္ချာမြောင်မြောင်တန်ခအသောဆောင်ကိုလည်းကောင်းပိတိဘိန်ဘောဟနာနိဇာတန်ခအသောဘုံလျောဖုံးနှင့်ကောင်းတို့ကိုလည်းကောင်းသေနာတနာဗန္တံဆိုပြီးမပြေကြောင်းအသောဆောင်အပြီးဒီကိုကထာဘေခာသမယဘေခာလမြားမာမှာတသမေနှလုံးစေဝံပိတိလန်း၍အာယံကိုရောပူဇော်လူတိုင်းအပါမြင်၏ဤဒီသောမေဇံကြောင်းအမဟုအပေါင်းငါခေါ်သမောအကျွန်တော်ဝိသာခာ၏ သင်္ဂဘဗဒုမောဒရာမြတ်စွာလက်ထက်တော်အခါကပထမအဓိကလက်မောစသည်တောင်းတာကျန်စီဝိဝဒကုသိုလ်စသည်ပုရိတော်လူနှံ့နှုမောတာရုခေါ်လျက်ရည်မြောသည့်အတ္တလူသမိုင်းတွင်ကြံတိုင်းပြင်းမြောက်ယခုဖြင့်သတိပောက်ခဲ့လေပြီတကားကထာဟံတလကဗဒံသူစေမန္တုပစေတနံဘောဇနာဌာနံတသမေသင်္ဂဘောမေဇပုရိတော်အဟံပုဗ္ဗယုံကြောင်းမဟုဘောင်းငါသမုအကျွန်တော်ဝိသာဂာသည်သူစေ သကွယ်ဆန်ညာသဘာလုံးနဲ့ကဲမပါအောင်ကောင်းစားရွေးဆဲဆင်းရဲစွာရသောမန္တုပတိစနဟိလျာအခန်းကံအသားတို့ဖြင့်ပြမိထားသောဓမ္မောဆန်မျိုးမျိုးကိုတလကဗတ္တံစာရေးရန်ခွန်မဆွမ်းဟုသမုတ်အပ်သောဝါတလကဗတ္တံစာရေးရန်စွာစွာခွန်တော်သောဘောဇနာဒါနံအာယုဏသူကဗလံပတိပံဟုငါရန်ကြိုးရစွာလူဒါနာကိုကရာဘေခာသမယဘေခာလာမြားမာမ ထာသမေလူတန်းစေဝံပိတိလိုက်အာယံကိုရောတန်ဃာရောအပူဇော်လူတန်းရပါမည်ဤသို့မေဇံကြောင်းအမဟုအပေါင်းငါသမုခေါ်ကျွန်တော်ဝိသာခသည်သင်္ကပဗဒုမရဏမြတ်စွာလက်ထက်တော်အခါကပထမအဓိကလက်မောစကဲ့သည်တောင်းတာကျန်စီဝုဒါကုသိုလ်ဆက်သည်ပုရိတော်လူနှံ့နှုမောသာတို့ကလည်းရည်မြောတိုင်းလူသမိုင်းနှင့်ကြံတိုင်းပြင်းပြောက်ရခုဖြင့်သိတိပောက်ခဲ့လေပြီတကားကထာဟံကတိကဝတံခောမကုပ္ပါတိက ကဗာတိကနိဇာစီဝရဒါနံတသမေသင်္ကပ္ပောမေဇပုရိတော်အာတံဃဒါယိကကျွန်တော်ဝိသာဂာတိကတိကဝတံကာတိတိုင်းမြအသစ္စသအနက်ကမြို့မှာဖို့တံဝလဲဖြစ်သောခောမကဗာတိကနိဇာခုံကြီးသင်္ကဝါကြီးသင်္ကများလည်းဖြစ်သောစီဝရဒါနံဆိုးပြီးမပြတ်သည်သည့်အဝဝသင်္ကအလူဒါနာကိုကရာဘေကသမယဘေကလာမြားမာမှာဓာတ်သာမေနှလုံးစေဝံပိတိလိုက်အာယံကိုရောတံဃာရောအပူဇော်လူတန်းရပါမည်ဤသို့မေဇံ မင်တကဤမြေတနင်စရာဤရင်သွေးတထေအမတထေမှာကြောင်းဓာယိကအကျွန်တော်ဝိသားခါယိသင်္ကပ္ပဗဒုမရဏမြတ်စွာလက်ထက်တောင်းတလက်ထက်တော်အခါကပထမအဓိကလက်မွန်စကားသည်တောင်းတာကျန်းစီကြဝိဒါကုသိုလ်ဆက်သည်ပုရိတော်လူနှံ့နှုမောသာတို့ကလည်းရည်မြောတောင်းတာလူသမိုင်းတွင်ကြံတန်းပညာရခုပြန်သိတိပောက်ခဲ့လေပြီတကားကထာပိတိနဝနေတံမဒုတေလင်းစဖာနေတံ ဘေဒဇာဌာနံကတ္တမိသင်္ကပ္ပောမေဇပုရိတော်အာသာသနာမာတာသာသနာမေရောဖြစ်ခဲ့သောကျွန်တော်ဝိသာခသည်တပ္ပိနဝနေတံထောဘနုထောဘကြီးနုဩဇာစုသာစီဟုလည်းဖြစ်သောမဒုတေလင်းစပြားနှင့်နန်းစီနမီလည်းဖြစ်သောဖာဏိတင်းစယသာချုကဲတင်းလဲလီဖြစ်သောဘေဒဇာဌာနံတမားတို့ဩဇာရတယနာဆေလူဒါနာကို ကထာဘေခသမယဘေခာလမြားမာမတသမိနှလုံးစေဝံပိတိလံ၏အာယံကိုရောတန်ဃာရောအပူဇော်လူတန်းရပါမည်ဤသို့မေဇံမိဂရမာတာကျွန်တော်ဝိသားခါ၏သင်္ကပ္ပောဗဒုမရဏမြတ်စွာလက်ထက်တော်ခါ၌ပထမအဓိကလက်မွန်စခဲ့သည်တောင်းတကြံစီကြဝိဝဒါကုသိုလ်စသည်ပုရိတော်လူနာနှုမောတာရုခေါ်လျက်ရည်မြောခဲ့တဲ့လူသမိုင်းတွင်ကြံတိုင်းပြင်းမြောက်ရုပ်ပြင်သိတိပောက်ခဲ့လေပြီတကား เจ้าอาม่าเยยานัยโพธาภาวนาวันตุรกองตุอตุยอาจาบวกวิดากาเจ้าอาม่ายีโทมาจิเจตากุโสกัมมุโรกวิวัตตากุโสวุสิยะโกเลเสดัตโตสิเซนชันตาโกต้องตาติกุโสโมเววุสิยะมาถั่วเหมี่ยวเสดัตติกุโสโกปิゅกะเลภิวินิยะลောสนะโพธาภาวนาวันตุรกองตุเตอีกะตะวิวัตตากุโสวุสิยะมาถั่วเหมี่ยวเสดัตติกุโสโกตาเลยีเวต้องตาติปิโลยะอิ ဝိဒါခာเจ้าအမကြီးသည်မိဂါရာတရိယမေယာနတိသောကြောင့်မိဂါရာမာတာသာအမိရသည်မို့သာသနာတော်၌တန်ဃာတော်၏မိခင်အရာ၌တည်သောကြောင့်လည်းသာသနာမာတာသာသနာတော်၏မေတော်ကြီးဟုရွေးလည်းအမိရလည်းသည်ဤသည်ကိုလည်းအထုမှတ်ယူအားကြကြီးညိုရာ၏
เจ้ามาจีวิดาไกเอ็นดีกานันแนกาเวตังกาတော့မြအဝန်အတွက်များလာတော့ကြောင့်သင်္ဃာရောင်းတော့ပြန်တပြောင်းပြောင်းထွန်းလင်းလျက်ရှိလက်တည်ပြန်အထွက်ဝင်တန်္ဃာတော့သွားလာလှူရှားတည်ပြန်ဖြစ်ပေါ်တော့လေဖိုင်းရနတ်တော့ပြန်တင်းပြန်ကြိုင်းလင်းလျက်ရှိပြန်အနာရပင်တထေးအိမ်မာကဲ့သို့เจ้ามาจีဝိดาไกအိမ်မာလဲအာဂနုဇွန်ခရီးတော်ဇွန်စာရီတော်ဆွမ်းမျိုးစုံတွေအသင်စီမံချက်ပြုတ်ပြီးသားလင်းရှိကုန်เจ้
Tapi dia mudahlah pada demikian. Ngapio ngapio jaga kau. Semua apa yang ada, apa yang semua itu kalau kau tan juga jualan juga beli. Pada hari itu nama dia jangan itu tu dia juga. Jangan dengan lupa dalam sebiji semua apa yang apa yang mereka apa yang mereka luaran sekali itu nama dia so apa dia lalu naja itu jangan lagi. Ika wira jangan macam ni pada ni dan biar itu kau kau mungkin seperti. Tolong dia so apa dia na apa yang ubah dia dah ika macam dia asal ni. Ida ni jaru ni, ida ni jaru tanah ni ni tanah mudi sih tu. Mikara mero, dah nak roy mero lepas beda. Ija oma, wira kau. Ida akan pegawai mama tawi kana ubati kana dahi kana jadi dia wira kau mikara mada. Jangan osongja pegan luda ya jin. Nanti saya mulai ajar di ngapai itu bima. Tawi kau ubati kau roy mikara mero wira kau dari mana? Dah zoom ya zoom sebe. Iu cuci memang dah muka. Dahi kau luda ya jin. Nanti mulai ajar ya way. Dah zoom ya ida ya ru nai tarang mulai deh. Ika wira ka jang ama ji jang ya beting. Nya suap ya dalam naro ne. Ida le buat dulu jadi jadi dahi ka ama ji dorang. Dong jau jau ne liam jau buku mian pi jadi kosong dera dahi ka mana damawari mibya ji dor jang ya doga. I kosong dera ne damawari alam duragang amud miro naulongo ben. Baru mula nya suap lada doga ne handawari menepiwe amugang demi dahi demi mian pi jadi naupuwe. ญาติสวาบะเตยาเทศนาเราจานากวนเจ้าหนอตัวตั้วจาเลยโทโลตั้วยอกยานัยข้อสุดดาราอลังตะเทศมิติญาติสวาบะยาสิงห์อุบาทกะตะหยอกโพธุดาอาจารย์เมญาตั้วยาวะอตาซ้อมเมซออิตระไรญาฤณัยถ่าเรามูติโกด้วยเมญาเวอาจากะอธิการะก้อมูกุโตโกบิบุเลนโทญาฤณัยถ่านันระโกสุรังปัฏฐานามูปิกะเลยเตญาติสวาบะยังละญาติสกะเมญจาเรามูกะเลยเต ปามาวดีลองตระเทศมิดีเลียนยาสวาบยาจึงอุบาติกาเดียกุเมตตาวิหายเมตตาเป็นเลสิโดยาเวอาตาส้อมยาส้อมอิดระยาดูในทารมุดีโอด้วยมิยาอาจาระอธิการะกามุกุสุกอบิบเนทุยารุทานันระโกสุดังปัญหามุบิวเกลิดินปรมรามยาสวาบยาจึงอะไรจาริสกาจารมุกเกลิดินทุตระเทศมิหน้าอูโรทุบาวะอัตตาจ้าส้อมกุโตกามุกอบิวจายทุบามาสุดเลดอนนับยินาพิจารณาเลนับยิลูบีระจินลีจัสซาเซมิง กว่าจะได้ลมยาอีบาระกว่าโดยเฉพาะเลยที่ทุ่งเงาอาจารย์เราไม่ทราบว่าเป็นท้องน้ำมูลาดีใครไปก็ตามบีบีอย่างนั้นกว่าจะได้ที่สนิมเอาหน้าโดยที่ในร้านในร้านตั้งยาจะทำท้องก็ส่งลูกนี่เป็นร้านน้าอุโกทาร์สีดีทาร์สีเลยทุ่งเงาจะได้สนิมเอาหน้าโดยนี่เป็นร้านอุโกพิเศษจากตัวเขาสีพบยาบาปาร์มิชันอูโรดังกว่าจะได้เราหน้าตาไม่ดีนับบีมาสุดดีใครกว่าจะได้ที่เอ็งเว อาเทนโอจิวันเนี่ยบริษัทเนี่ยดีเนี่ยก็สวยหลายทุกตรงเงี้ยมากกว่าความยิ่งหลายตัวก็ทุกตรงเงี้ยไม่กูขนาดดีกงกงเลยพี่หลายเลยเดิมป่าเดิมไม่ใช่พี่บาลเลยอาเทนโอที่ดมีจอมาพี่ยาจิมข้ากงยาจิมเสียจังยาจังยาโรดีเลยเทนซาพี่หลายเดิมอีมันก็มึงอากูตัวกันโรดีเลยสิ่งเลยเดิมทว่าตัวกูขนาดกงกงเลยพี่หลายตัวอย่างทุกตรงเงี้ยไม่มีก็เข้าสู่ดาราหูไม่เข้าใจเลยที่เข้าใจกงตัวกูขนาดสิ่งตัว เอาดาราดูเงี้ยมาวิมีจริงเลยดีนั่นเมื่อก็เอาดาราอุศโลบาดอเลยข้ากงดีกว่าจีเอข้อสุดดาราหุ่ยข้อสุดเลยดีทว่าใช่ไหมเป็นตามาวันนี้แล้วนั่นมีดีแล้วนั่นดีมาสุดที่ก็เป็นบาราวดียาดังบาราวดียาไม่เว้บาราวดียาแต่ที่จริงแต่มีเพื่อนอะไรดีทว่าแต่ที่จริงมีก็ตามาหุ่ยมีบารุกะไม่เข้าใจเลยดีน่าจะเชื่อเว้บาริยาไม่เนี่ยสารมุตจริงดูไปกับเบจีพี่บ้าอะไรดีไม่เนี่ยลุงยาดูดี สารมุตจริงดูไปกับเบจีมาเจ้าหลังจากที่พี่เขาหงายหน้ามีมีดเส้นเบี้ยมีเจ้าตาบ้าดูพี่ตัวจ้าคนทว่าตามาอีพากันบัตรวัดดียาแต่ที่จริงแต่ที่ก็รอจีเนี่ยเบ้แต่ที่ก็รอแต่ที่ก็รออีบัตรดียามีอยู่ไหนจะเข้าใจอย่างนี้ตัวสารมุตจริงเบี้ยส่งโอมาดียาจีมีดีเจ้าล่าจะมาทุกสารมุตจริงมีมุตจริงเบี้ยส่งมีก็มาดีนั่งจีก็ตามบีมีอยู่ไหนอารมณ์ตั้งใจจีก็ต้องการที่จะเรียนรู้ตัวจ้าคนทว่าตัวจริงจริงอารมณ์ก็เป็นมีอะไรไม่เลี้
เลยมีหมอไตเมนตะกาပြောจาเลยขอตะกาตะเทจิติปัฏฐาวริยะตะเทจิอะไฐฐะตะหายะมะฤวุโตตะไงจึงဖြစ်ดีโทจังอิติโกเป็นไตเมนตะกาပြောจาลาเลติปัฏฐาวริยะตะเทจิติอีกะโตไตเมนตะกาပြောจาပြီးတော့จันลูมะကိုထားခဲ့တယ်တရေကတော့ခြင်းနဲ့တမိပြည်သူတာမဝရီကိုခေါ်ယူခဲ့ကောသံဘီမြို့ပါဆိုခကြီးထားခဲ့လေမိသားစုသုံးလုံးတော့ပင်လာခရယာကြဆင်းရဲကြီးစွာကိုခံစားကြလေအစင်းတဲ့ဖြင့် ကောသံမိပြီးသောဆရာကြီးစတုဒိတာဆရာတခုပဲတဲခုံနေထိုင်ကြလေကုန်၏ခောသကသရေတိတိလည်းမိမိအိမ်တကားဝဝဲအထီးကျန်ဆင်းရဲသာခရီးသွားများနဲ့ဖုံနှောင်းရာသကားတို့ဟာနေစဉ်ကြည်စွာသောအလိုဒါနာကိုနိဗ္ဗာန်ပဲလူစေလေထောကဗဒ္ဒဝရိယသရေတိတိငါတို့သည်ဤကဲ့သို့ဆင်းရဲသောအသွင်ဖြင့်ငါတငယ်ချင်းခောသကတရေအားမိမိကိုယ်ကိုပြဖို့ရမဝင့်မေမိမိခန္ဓာကိုယ်နှုတ်ပတ်ကတိအနေဖြစ်မှကောင်းစွာဝတ်ယုံကြက ခေါ်တကားတရေကြီးကိုတွေ့ကြကုန်အောင်ကြာစီဆင်းခြင်းမိတယ်တဲ့ထောကဗဒ္ဒဝရိယတရေကြီးဇနိမောင်းနာတို့တဲ့သမေသာမဝရိကိုခေါ်တကားတရေအလူတင်းကိုအလူမန္တသို့ထမင်းတောင်းလွှတ်လိုက်ကြလေကုန်၏။သာမဝရိတရေသမေးစီခွက်ကိုလာဆွဲလေအလူမန္တသို့သွားရပြည့်လင်တို့ဝဲနေသောလူအောင်ကြီးတဲ့သို့မတိုးဝဲဝန်းသည်ဖြင့်လူအောင်မှလွှတ်ရာတကူသောနေရာ၌ရှက်နိုးသောအမှုရာပြင်ရရနေလေ။ထောသောအိန္ဒြေရသောရှက်နိုးသောအမှု
ဒီကနေ့ကျွန်တော်တို့ရဲ့ဒီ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 နေ့ကျွန်
ตามาวรีดีโทธรรมโทธรรมเองก็มีบาตรว่าไปเลยพากันตะเทจีดีกาลาชีสวาสาลามุตติเขตุผิดชินจังอัลลอฮ์จงซาตะเมโทเนมาเป็นกวยลงตั้วซาเลยตามาวรีดีเนาะดันเนน่ะอลูเด้งก็อลูเซอตั้วเนี่ยนะยောက်ซาทะเมนดอกโกทะเมนดอกตองดอกโกไปไล่เลยนามาวรีดี နောက်တနေ့နဲ့အလူတင်းကိုအလူစေကိုသွားရင်နှစ်ယောက်သာထမင်းတို့နှစ်ထုပ်ကိုသာတောင်းယူခဲ့လေထိုနေ့တိုင်းမိခင်တစ်ထည့်ကတော်ကြီးသည်ထအစားထမင်းဆင်းရဲခြင်းအကြောင်းတကြောင်တထည့်ကြီးကွယ်လွန်သည်ဆိုရင်ပူဆွေးခြင်းကြောင်းအကြောင်းတကြောင်ဤအကြောင်းများအကြောင်းတန်ကောင်းရန်ကြောလွန်တော့ကွယ်လွန်သွားရှာပြန်လေသည်တာမာဝရီတထည့်သမီးသည်နောက်တနေ့နဲ့တယောက်သာထမင်းတို့ကိုသာတောင်းယူလေတဲ့ဝေယဝဇ္ဇာလောသမမှု
ตามาวะดิกะปะปะทะมะเนี่ยไหนพะกินกวยลွန်ต้อจังทุริยะเนี่ยญาตังกองเนี่ยไม่กินกวยลွန်ต้อจังเนี่ยโทจังเจนนี่ตื่นตะเตียเนี่ยตื่นไม่มีเตี่ยวซาตาทะเม็งโกตองอยู่จังโหศีลินเปล่าจาเลยเลยเวยาวะซะอะละตะมะมุติอะมีอะมีโดดีอะเปญมิยะเนี่ยเนตุมะผิดจาตะนี่หูไม่เปลี่ยนเลยตามาวะดิไม่มีโดไม่ซาซะต้องอย่าบัตติยาမျိုးมาสาลามุติเจนเบ้จังลายอกยาจังอะจังยาซอนเนซาผิดจาเลดอเวยาวะซะอะละตะมะมุติ အမေဣတော်ပြည့်လည်းဒီလိုဆိုရင်အမေဒီငါတို့ခေါ်တကားတစ်ထည်ကြီးတမိကိုဆိုရမည်သူဖြစ်ပေသည်။ငါမလည်းအခြားတမိဟူရဲ့မရှိစေ။တို့ရကံ။သင်သည်ယနေ့မှာဆိုင်ငါ၏တမိဖြစ်လေပြီ။အမေကိုပြောဆိုကတမိပြုတ်လို့မွေးယူလေ၏။အလောသမမူကြီးမွေးသားတမိဖြစ်သူတာမာဝရတိအလူမာရနဲ့အလူကံများထရေထရေဟေ။အော်ကျဲသောသောတန်ကိုကြရ၍။ဥဖခင်အဘဲကြောင့်အေးယခုမြင်သောအတန်းကျဲသောတန်ဖြစ်ရသည်နည်းကိုမေ့လေ။ ဖခင်လောသမမှုကလူများစွာရဲ့အတွင်မှာအတန်းနဲ့အောင်တက်အောင်ပြုလို့ရမတ်တနိုင်သမိဟုပြောလေလင်တမာဝရဒီဥဖခင်ဤကိစ္စနဲ့အတန်းနဲ့အောင်တက်အောင်ပြုနိုင်သည်နိလံဥပ္ပေကိုသမိစဉ်းစားမိပါသည်ဟုဆိုလေလင်အလောသမမေသည်အဘဲသို့ပြုလို့ရသင်သမီးတင့်တနေသမိဟုမေ့လေသမာဝရဒီဥဖခင်ထာဝရကျမစေဆောင်ရန်သူ့စုချိုးကားပြီလင်ဖြတ်ပါဝင်ပေါ့နှစ်ပေါ့သာထားရေ စေဆောင်ရန်အတွင်းနဲ့အိုခွန်များကိုရှာတာကအလူခံပုဂ္ဂိုလ်များဝင်ပေါ့တကားဝင်တကားမှာဝင်ရွတ်အစာရမေဟိုခံယူပြီးနောက်ထွက်ပေါ့တကားမှာထွက်နိုင်ကြအောင်ဖခင်တို့စီစီမံပြုလို့ကြကုန်လို့ဤပေးတကားပြောကြလေလင်ဖခင်ဝေယဝဇ္ဇလောသမမှုသည်ကောင်းပြီသမီးကိုဝန်ခံပြည့်လေနောက်တနေ့မှဆက်တမာဝတိဤပေးတိတံပြုလို့စေလေထိုအချိန်မှဆက်အလူတင်းကအလူမန္တာကြီးတဲ့ဘရုံမာကြာရင်ကြီးပြမအလွန်သားလင်တိတ်စေလေ
nine, mean no Adam. Jay, though Adam Yago Jale,
อ๋อเจ้าอาจารย์จ้าอย่าเลยทัวร์เชนนะทัวร์อาจารย์มีกูมาจ้าอย่ารอดีพี่อ่ะลูกด้านหน้าเวียวว่าจะลดมาไม่กูอ่ะขอข้าอินอยู่อาจารย์แล้วไม่พิจารณามาอ๋อเจ้าเนี่ยลูกด้านหน้ากูมาไปบุษย์บุล่ะไปบาดีเชนเดเทมันทัวร์ตัวเบียบาลเลยเบียจ้าวสีขาวกันตัวอ่ะลูกมันได้เว้ยจ้าวยังขออาจารย์อาจารย์มาจ้าอย่าบาดนิ่งมามาดีเชนเดเทมัน อาจารย์เอามาทำไมเลยมาเดียวสิบาทเดียวเจ้าเลยทุกทำไมเลยมาเบี้ยวส่งอยู่บาทเดียวนี่แหละอุเบย์ได้ดีเว้ยอารมณ์มันก็อาจารย์ได้ยอมอยู่นั่งเงี้ยบาทีแต่พวกอย่างทำไมสิ่งที่ยังอาศัยกันมาจ้าเดี๋ยวเดี๋ยวทำไมเลยมาก็เบย์ก็จ้าเดี๋ยวโอ้ไม่อะไรเลยอีเดียวเบี้ยวส่งเลยเวียวว่าจะมุ่งมาเลยนั่งด้วยกันก็จะกัดที่จี้อ่ะทำไมทำมาวันนี้ลายเอาบงจ้างส่งเอาพยานเบี้ยวส่งเลยทุกคนก็จะกัดที่จี้เดี๋ยวเวียวว่าจะมุ
ဒီနေ့ထိုင်တဲ့နေဒီကိုမပြောကြခဲ့ယခုပင်အမြန်ထိုးငါသမီးကိုငါအိမ်တို့ပို့စေလို့ပြောစလေဝေယဝဇမုဒီတထေကြီးစကားကိုကြားပြရအလိုမတူပဲဒါမဝရီကိုတထေကြီးအိမ်တို့ပို့ရလေတယ်ထိုးချိန်မှာတဲ့ခေါ်စကားတထေကြီးဒါမဝရီကိုသမီးရဲ့ရနိုင်ထားပြီလင်သမီးကချင်းပြဖို့ငါပြုဝေအံ့ဟုမိမိအမျိုးဇတ်ဒူတော့အိမ်တို့မှာ သမီးသားမဝတီနဲ့အရွယ်တူတူသရိုးသမီးငါးရာတို့ကသမဝတီအရှင်ရွှေဘောများပြည့်ထားလေတဲ့တနေ့သားနိုင်ကောသမီးပြည်စဉ်ဥဒေနာဘယင်သည်မြို့တွင်၌လက်လီလာတော့သရိုးသမီးရံရွှေဘောငါးရာတို့ချံရအပ်လေကစားနေသောသမဝတီသရိုးသမီးကိုမြင်၍မြတ်တာတညုပ်ပြည့်နေဤသူငယ်မကဘဲသူသမီးသူငယ်မဖြစ်သည်ဟုမေး၍ကောသကသထေကြီးသမီးဒီဟုကြားသည်ရလင်အရှင်သခင်လင်ယောက်ကြရှိမရှိမေးပြန်လေသောကအရှင်သခင်လင်ယောက်ကြမရှိကြောင်းပြောကြ
ဒီကိုပြည့်ရှင်မင်းကြီးကအလိုတော်ရှိယူပြကြကြလို့ဆိုရဲမင်းကျင်တော့ကိုကောတကားတရေကြီးတောင်ဆီလိုလိုက်လေဖို့တရေတကားကိုကြားတရေတရေကြီးတင်ငါတို့မှာအီတမဝရီမှာတပါအခြားသမီးမရှိသေးတယောက်ဒီတော့ချက်သမီးကိုရန်သူမမြဝိုင်းဝိုင်းလဲနေသည်ဖြစ်သည်ရွှေနှမ်းအိမ်တို့မပေးနိုင်ကြကုန်ပြက်ပြက်တောင်းတောင်းပြန်ကြလိုက်လေ ဥရနာမင်းတို့သာအောကြပြင်းစွာအမျက်တော်ဆိုရဆိုးရကောတကားတထဲကြီးကိုလကောင်တထဲကတော်ကြီးကလည်းအိမ်ပြင်းတော်တို့တိုင်လုံးကိုမင်းတစိခန့်နေချိတ်ပိတ်လေသမီးသမားဝတီသည်အပြင်းပနိုင်ကစားပင်အိမ်တို့ပြန်လာလက်သမီးပါနဘာအားငဲစွာအိမ်ရန်ပြင်းနေထိုင်နေကြသည်ကိုတို့မြေအိုးမိခင်ဖခင်တို့အဘဲကြောင့်အိမ်ပြင်းပမှာထိုင်နေကြသည်နည်းမင်းလေဒုဝကကောတကားတထဲကြီးဇနီးမောင်းနှံတို့ကထိုးချောင်းကိုပြန်ကြပြောဆိုကြလေလင
ကျွန်းနိုင်နိုင်နေရလရင်တယောက်ဒီရောမနေနိုင်အကဲငါသမီးရှောင်းရှိဝတ်တော်သမီးငါရာတို့ကပါနေစေတော့မှုကြမည်ဆိုပါလေငါတို့သမီးဒီနေပါလိမ့်မည်ဟုတော့ဤသို့စကားတုံးအပ်ပဲကြောင့်မတိလိုက်ကြမပြန်ကြလိုက်ကြသည်နီအိုမိခင်ဖခင်တို့ရကုကအီကဲ့သို့ဘယင်မင်းမြတ်တံပြန်ကြစေကြပါလို့ပြောဆိုလေသည်သူကသတိရှိသည်နီမောင်းနှံသည်ကောင်းပါပြီသမီးငါတို့ကသမီးစိတ်ကိုမတိမှမတိကြပဲကိုဟုပြောဆိုရဥဒိနာမင်းကြီ
ကြာကြာလာအတိုင်းနဲ့အလုံးစိတ်ကြီးခြင်းတတ်တော်မူရဲ့တထောင်မင်းရှိခြင်းရှိပါစေအားလုံးကိုသိယူခေါ်ဆောင်ကြရမည်ဟုမိတ်ဆိုလေထို့နောက်နတ်ခါကောခါကောကိုရွေးချယ်ကြရသမာဝတိတထေသမီးကိုအချံရသူတို့သမီးမေးမိမ့်မှာငါရတို့နဲ့တို့တော်ကပါရွှေနန်းတော်သူပူဆောင်ကြလေကုန်၏ဥရဏမင်းတို့ရာရှိဝသူတို့သမီးငါရလုံးတို့ကသမာဝတိရဲ့ချွေရမြပြုလုပ်ခံထား၍သမာဝတိမိဖုရားကိုဘိသိရင်ကြသုံးပြပြီးတော့ရွှေနန
ကိုယ်ကဒါဝတိပြည်၌တရံတော်နေတော်မူကြောင့်ကြားသည်ရသောရေပြည်တို့သွားရောက်တရားနာကြသည်သောဒါပန်ရိယမြဖြစ်စားပြီလင်ဖယားအမှုရှိသောတန်ခါတော်အာ 55ရက်ကြာမာဒနာလူကြီးလူကြပြည်နောက်မြတ်စွာဘုရားကိုမိမိတို့ကပြေချောက်တော့ကောသံမိပြီးတော့ကြားရောက်တော်မူပါရန်တောင်းပန်လျောက်တာခံကြကြပြည်လင်ကောသံမိပြီးတော့ပြန်ကြရတရောက်လည်းရင်ကြောင်းတကြီးတရကြစီတိဆောက်ကြပြည်နောက် ညစွာဘုရားထံသောအပင်လွတ်ကြလေသည်ညစွာဘုရားသည်ကောသံမိပြီးသို့ကြားရောက်ရန်သံဃာညစွာချမ်းချမ်းလျက်ခရီးဒေသစာရွှတ်ချီတော်မူတော့လက်ခရီးအကြဝဲမာဂန္ဓိယပုံနာရှိဇနိမောင်းနှံတို့အရတဘောကြောင့်မြေစီကောင်းမှုကိုမြင်တော်မူသည်ဖြင့်ကောသံမိပြီးသို့ဘာသို့အသွားဖြတ်တော်မူ၍ကိုရူတိုင်ကာမာသဓမ္မဤကုန်းသို့ကြားရောက်တော်မူကား အာဇင်တဲ့ဘင်ကောသံမိပြီးသောရောက်ရှိတရေသုံးဦးတို့လူသားအသည်ကြောင့်တကြီးသုံးတတ်တော်ကအလူခံပြီး
Now the name that the head of Bishop Jaya called them be a drain though, Jan Danga, Bom Chanel, Joy Domulating. Murendo, Wendom, Muyan Layman. Jan, you, Poyen, Sidu, Magani, Bibia, Siman Jaya. They doubt you, Yadamam Jaga, and you, you say you, Jalady, Payana, Yan Danga, Dodua. And you, you say you dine to Jalay and Sianana, the Acham, you rather, Bianchu, Yan, Layout, Lido. Yes, I'm at the Sianana, the Mabra, Jana, Ada, Danda, who do they are, didn't know all your Ramuja. ตระเรดงโดยอลุดานาลุดาอาดอจองดาจีตงดาดุละอะเลอะเลตระเรดงเนดาชิมยอดอมุเลเดกอดามีบินาตระจีตงโดยอะเลจาเปพะยามุจีดอตังฆาโดอะตะละบะลงจีซวาดออลุดานาโกเปลุจาบินาตะบอราจีซาเมียวซูเมียวซาโดอะเลกุซูกามุปิโลยะอะขွင့်ปิจาดะเพ็งลูเมียดอเดลั้นอะไลยักกวะอะไลอะเตนอะปวยละจีซวาดออลุดานาโกเปลุจาเลเดตะเนดานะเมียซวาเปเนยาบองชันอะเลบันเดจีปิ่เปจายาโทบันเดจีไอ้เนทันเนดอมุเย ထိုကနာဝဲသာမဝရီမိဖုရားအလောအကျေလူယုံဖြစ်သောခုတ်ဆုံတရာသည်နေ့စဉ်ပန်းဝဲနေကြအတိုင်းအာသဗျာစစ်ချက်တကိုယူခဲ့ရေးပန်းဝဲရန်ထိုးအင်းသို့ရောက်ရှိလာလေပန်းတဲ့ကြီးသည်ခုတ်ဆုံတရာကိုမြင်လေအိုအမိဥဒရာယနေ့အမိအားပန်းမြကိုပေးနိုင်ခွင့်မရှိတော့ခြင်းငါသည်ဖရာအမှုရှိသောရန်တန်ငါကိုဆွမ်းပြုစုနေရ၏အမိသည်ဆွမ်းပြုစုရန်အဖို့တဲ့ဟဲမှာတငယ်ချင်းမှာဖြစ်စေခြင်းပါ၏အဲ့သို့
ဒီကြောင့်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 ဒီကြောင့
ပြောကြတယ်လို့လည်းပြောကြတယ်ဒါနဲ့များနဲ့ပန်းလေးကြဖို့သားပဲလေးကြကိုမိမိဝတ်ရခိုးယူထားမြဲဖြစ်တော့လဲထိုးနေနိုင်မသိစားလဲပါတရားကိုသိမြင်အရိယသူတော်ဇင်ဖြစ်ပြီးဖြစ်တော့ကြောင့်သူတစ်ပါးဥစ္စာနဲ့ခိုးဝါလိုစိတ်မရှိတော့ပဲရွှေစစ်ကြဖို့ပန်းရွှေစစ်ကြဖို့ပန်းကြကိုဝယ်ချင်းတော်အပြည့်ထဲဆောင်ကဒါမဝရီမိဖုရားထံသို့ပြန်လာလေထိုကဒါမဝရီမိဖုရားနဲ့ခေါ်စရလာတော့ပြန်လာမိဖ
ကျွန်တော်ကဇနိမှာမူပန်းတော်သည်များလာကုန်စွာတကအတုံးဤဘက်နဲ့လဲငါတို့အပေါ်မှာမင်းကြီးသည်တို့၏တရားကြီးပြုတော်မူသလားခေါ်စားသည်မူသားပြန်မထိုက်တန်သည်အရိယာသူမုံဖြစ်တော်ကြောင့်ရှေ့ရလနှစ်များကမိမိပြုတ်သည်လိန်လဲမူအလုံးကိုမဖုံးကွယ်တော်ပဲအလုံးစုံခွင့်ဝေါ်ခါဖွင့်ရပြောကြလေသည်တို့ဖြစ်လည်းအဘဲကြောင့်ဇနိပန်းရဲ့အများကြီးယူဆောင်ခဲ့သည်နှင့် ကျွန်တော်မှာဇနိမြတ်စွာဘုရားတရားတော်၌အမြတ်နိဗ္ဗာန်ကိုမြတ်မှာပြုရလေပြီတော့ကြောင့်အရှင်မတို့ကမလိန်လေမလက်ပတ်တော့ပါထိုကပါမဝရိမိဖုရားနှင့်တကွဇံဆွေတော်၅၀၀တို့ကပါလက်ကိုစီဖြန့်ကြိုက်အမိဥဒ္ဒရာအမိရခဲ့သည်အမြတ်နိဗ္ဗာန်တရားကို၅တို့အားလည်းပေးပါလို့တောင်းခံကြလေသည်အရှင်မဤကဲ့သို့တလက်မှာတလက်သို့အထေဝုဒ္ဓပါမှာပေးခြင်းကမတကောင်းပေးရင်မရနိုင်မှာအမှန်မှန်ငါသူမြတ်စွာဘုရား
င်းထောသာပဲအမေရောက်တာရုပ်ကိုပြန်ဟောပါလောဤကတော့အကျွန်ုပ်ကနိုင်သောနေရာနဲ့နေမြန်သောမြင်သောနေရာနဲ့နေကြတော့အရှင်မတော်ဟောခြင်းငါမတက်ကောင်းမဟောကောင်းပါအကျွန်ုပ်ရဲ့အတွက်မြင်သောနေရာကိုခင်းပေးပြီအရှင်မတော်ကနိုင်သောနေရာနဲ့ထိုင်နေကြရပါမည်တို့ကတမာဝရီအမှုပြုသောမင်းမိမအပေါင်း900တည်းခေါသောတရာမြင်သောနေရာကိုပြေးကြမိမိတို့ကမူနိုင်သောနေရာများကိုယူကြကထိုင်နေလေကုန်၏ခေါသောတရာသည်လည်းပရိသမေတာပတ္တဉ္ဇံကိုယာတိခာရိယသောတာပန်ရိယဖြစ်ရကတိခာပရိသမေတာညာ၌တိရွဲ့တမာဝရီအမှုပြုသောမင်းမိမအပေါင်း900တို့ဟာတရားဟောလေ၏ဒေသနာဤကုန်ဆုံးသောကတမာဝရီမိဖုရားကိုအကြည့်အမှုပြုအလုံးစုံသောမင်းမိမ900တို့သည်သောတာပတိဖို့၌တည်ကြလေကုန်၏သောတာပန်ရိယဖြစ်ကြတဲ့ထိုချိန်မှာခေါသောတရာဝေယဝဇ္ဇလုံးမှာဖယ်ရှားပြီလေဝေယဝဇ္ဇအလုတ်ကမလုတ်စေကြတော့ဘူးအမေဥဒ္ဒရာသင်သည်အဘဲကြောင့်မြတ်စွာဘုရားတရားတော်ကိုကြားနာပြီလေဆောင်းယူမသားရဲ့ငါတို့ကိုတဆင့်ဟောကြပါလို့ပြောဆိုဓမ္မဂရိကအရာ၌ထားလေခေါသောတရာသည်ထိုကမှာမင်းမိမတို့ပြောဆိုတဲ့နေ့စဉ်နေ့စဉ်မြတ်စွာဘုရားတော်မှာတရားတော်ကိုနာယူဆောင်းယူအလုတ်မှာပြီလေမင်းမိမတို့ကိုရွှေနန်းတော်မှာပင်တဆင့်ပြန်၍တရားတော်မှာဟောကြခြင်းဓမ္မဂရိကအမှုကိုပြုလေတော့ဤနေရာ၌ဘုရားဘာသာဝင်သူတော်စင်တို့ကြီးညိုရန်ငါအမျိုးသမီးမင်းမိမာတို့သည်လည်းမြတ်စွာဘုရားတို့ရှင်ကိုတော်မြတ်တရားတော်ကိုနှုတ်တဆောင်းယူ၍ဓမ္မဒေသနာကုသိုလ်နေဖြင့်တရားစကားဟောကြားပြောဆိုနိုင်သည်ကိုမှတ်ယူရ၏ဤနေရာ၌ဘက်ကြောင့်ဤခေါ်ဆိုရသည်ကျွန်မဖြစ်ရသည်နှင့်မိဘစီအဖြစ်ကသူမသည်ကတ္တဗာမြတ်စွာဘုရားသာသနာခေတ်ခါက
ตามนีริมาดบาอ่าตามนีริมะกูยังอยู่ตรงนี้ดบาไม่มีเวียวว่าจะมุกอยู่ข้างเงี้ยเลยเดี๋ยวทุกอากุตัวกันเจ้าบอกว่าง่ายสั่นเลยดูรบารีจอมาพิเศษเลยเดี๋ยวที่ก็ไม่มีเรื่องไม่มีอะไรดูรบารีอย่างตามนีรู้อ่ะอาการเสียมาอยู่ที่เจ้างูดีเฉยอ่ะแล้วบางไปเจ้าข้างนอกกงกว่าดูพี่ยาตัวนี้ไม่เวียวเสียอ่ะอาจจะก็พยายามบ่นเอาไม่คุ้มดูดาราไม่ต้องมีบารานาดีไม่ช่วยนั่นหรอกไหน มองมาไม่ทันพี่เนี่ยเดี๋ยวช่วยนั่นเราต้องส่งงานจ้าวเลยข้าก็ต้องไปเสียบูรณาเสียมีดบ้าก็ผมเนี่ยไม่เป็นอะไรเลยมองมาไม่ทันด้วยใช่แบบใจเย็บยังเราเย็นอยู่โลดีพี่กงว่าตาหมวยเป็นตัวลาเล่เล่กันเลยดีอารมณ์ยาเสียงพี่เสียบูรณาดีอีดูอีดูตัวเลยดูข้าก็กงอยู่ตัวอยู่ปลาเลยดูทุกอย่างกูขานากงกว่าดูพี่เลยลายเลยดีข้อสุดท้ายดีเอเบก้ามุกอยู่แค่ตัวจ้าจะคู่ว่าเป็นยังยังจีมาดูพี่อาจจะนิ่มไม่ไหวสิ อาบีก็เขาจะรับเราไม่ต้องมีพยาบาลเราไม่บารานดีไม่นานหรอกในนี้ยาเสพเป็นเสียบุระเสียมีเสียบาร์เราช่วยนั่นเรามาบูดอโนกนาซึอาบีบาดิจะไปกู้ช่วยจ้าเราไม่ดีโอมีอะไรแต่พี่เรามาดูด้านดีแล้วก็ไหนจะไปกู้เดินทางไม่มีเรามาบาดิแล้วก็กู้ช่วยจะไปเดินทางแต่ไปเดินทางจ้าอย่างแต่ไปเชื่อแต่ไปเชื่อพี่เราอย่างแต่ไปเชื่อพี่เราจ้าเราไม่จะบาดเสียบาร์เราเลี้ยวได้แต่ไปเชื่อพี่อย่างไม่มีวัวท่าที่ช่วยแล้วก็เสกเวงโอช่วยลูกทางไงเลยด
Awari Mibia, Chanya Pizza, the Meme Mangaya, the Mimiroko Naga, Tessa, Leva, the Yadim, and Dora Maria, Duro, the Pizza, Badole, Urinaminga, Dalana, the Radia, Machido, Mimpido, Jacamabia, Payasin, Tando, Dwayo, Payapu, Wing, Omaya, Go, Dora Maria, Pizza, Jinja, Payasin, Lubin, and Long Anome, Pumian, Doja, going. ตัวอย่างเมียซอเป็นกูรอเมียก็ก็ตามมีမျိုးเนี่ยลั่นขี้ตัวจ้ะรอมุดีสิတော့เลต้าเบเรนโนก็เนเนเนี่ยเดี๋ยวไม่มางายามาจี้รอกงยากก็มิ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 เองกันไอ้ค้านน่ะอปอกพอกอยู่ทัวป้อมเนี่ยมาเมียซอเป็นกูพุ่มเหมียวจี้สิจ้ะยากงอีตะเล่ตาเนี่ยมากันนี่มีเปียดิมิมิปะตะอะเปียนมาถั่วอยู่สัญญาณสอดอยู่ลายาทัวเมเมมาเรเนียฐานะตัวจ้ะอยู่ไตคันไอ้กันอปอกเมียโกมิญญะเลย อีอากะอเปนนี่ถ้ากะบาแล้วมิญญะเลยเม็งบางงายะโตกะมากันนี่มีเปียอีพะยาเสียนบ่ไนญาญูภွေท้าจินญัสวาพะยาบ่ไนญาญูภွေท้าจินก็บ่ติจาทะเพิ่นญัสวาพะยาดีอีก้อตาบิเมตโตจ่าร้อมมุกะบาบิจนอมาละอีไอ้ค้านอปองญาอนิไนจาจาญัสวาพะยาโกพู้แลพู้เหมียวจายาบาดิปูซอแลปูซอจายาบาดิโจตาซวาเปนเปียวซูจาเลยเลยมากันนี่มีเปียติยะกุกะยะหังก้อระมัยอปองไนงาปิยะเมอมุกโกติไสมี อีไม่มาတော့ဒီရံတော်မဲ့အလုပ်ကျွေးတပည့်မမများဖြစ်ကြသည်ဒီမိမ့်မာတော့ဘောနဲ့လဲငါပြရမယ်အမှုကိုသိစိတ်မြည်ဟုကြာစီအန်ကြည့်ရွေးသွားလေဟိုတို့သွားပြင်းလေဥရဏမဲ့နဲ့အတူစိတ်괴ရရရတို့ကရရတော့အခါမြတ်တော်မြင့်တာမဝရီမိဖုရားကြီးမောင်းမမိတ်တန်းများရဖို့ရအရှင်မင်းကြီးမှာအပြင်းအပနဲ့ယောက်ျားတစ်ပါးနဲ့တောင်းတမှုရှိနေပါသည်ဖောက်ပြန်သူများဖြစ်ကြပါသည်ထို့သူမတို့ဒီနှစ်ရသုံးရအတွင်းနိုင
chin, came in a lay in my view. Ah, young Goramago, that mule drain, Lanka Yijin. Body go in, mean that you love, but later, the din bomb, yam, allow the other, the din, oh, chope, a can, oh, pop jelly. Jigwan, my ya, on Buda, Jisu Jabadi, who's Janda, the Rabio Jali. Oden, I made it home, my mother, the voice of the Amugo Buda, let me know Jazzy Omega. Bagani, maybe I'll judge Jago Lamakan, my young Jije. Now that I'm Jodola, my young Jinja, my young Jije. Toto na bongjin ya bioja doga mayongji do urina mingo magani mibiya di miya do mingi agaybe. Chano ma yi zakao mayongji la xin mingi goro rayin to mayi maa do yi niya daikan do toye song zan na mula hu jya so le. Urina mingi doye ekhano ne abao miya go miya le iya bao miya ka bae ni hu bende ha le hu mayi miya ye. Bao maa doa to jango juda dan bian jya bioja so le to mao maa doa miya ma tuan mu say ma so mu ye. Da zong liya ba go miya ma bioja so le abao miya go da bae se le yi. อุรณาเมเนโทเจมาไซโทมวยว่าหมองมา900โดเนียเป็ดตัดไหนอัฐไหนตาอปอกชื่ออตอปอกชื่อดิตันซา4ตาปริญงบอยู่แล้วซิเลยอีกาปรมาจารย์ยันตัดชินดิมาเนมีเปียโทจ้องก็เมญีอเมญทั่วเซ็งตรงก็ใส่ซูเซ็งตรงก็มะตัดไหนยะกาดีมีตามาบริมีเปียเนหมองมาไม่ตันโนอบอใส่ซูเซ็งอเป็ดยောက်เซ็งอะแลมะซวนไหนนี่ยะด้วยอาชิเมญีตามาบริอมุจิดิหมองมา900โดอาชิเมญีโดน่ะเช็คเข้มมุ ชีดิมชีดิก็ติอย่างสู้ซ้ําจะซุล่ะแจ่ชินเสกกองโตก็ทูทูมาโดดันปู่ค้านอยู่อาชิเมญิโดดาแจ่ค้านน้อมูจะบาลุบอกซุเลยเมนดิมางานิมีปะยิสกาโหจาติปิ๊ดอีแจ่โตก็ใช่งาทันโตปู่ซะจะเซจินดิหุบอกซอกานามาวะรีทันโตแจ่ชินเสกกองโตก็ปู่ซะเลย
Bodavan dibi aria uba diga daiga mafi di Yazabia de Bema. The Adasin no Jago Abema and Dai Chalemini, Adagoda, they come in Machadi Dadim. Toya dama already, Madin Leova, who goes to a Jasin, no go Latin, Toti Yam and Lomasi Vepsi in the lane. Toga Magan and the Sivaz, and many two Jado Gobin, young one of my address. Chapo Yang to Jasin Yago, young one mother, Chapo Yang, Buzero Muba, Josele. Udinami, Maganami, Biose, the Adamuli, Magani, Mibiadi, Langia Jana, Ben, Udinami, Ladoma, Yamau Dona, Jasin, no go, you have a quare, Langia Jajo, Jadogo, that's the Ejadogo, Chassi, Yang Gorama, losing him, Josue, Matawe, Bama, Varitan, the Borulali, alone, Jobjang Lada, Bamari, Mibiadi, Jadoga, baby, Pido, John Lacon. ญาติสาวเบี้ยก็ยินยุ่ยอัจฉะไคนโตจังละก็ปุเสยอดอจังละก็โทจัดเตดาเรก็จะญาติสาวเบี้ยท่านโตปุเสยเลยบางนี่เมียบางนี่มีเบี้ยดิจิโลสิเมญิเปียวเสยเลยอีเมียภิญละอุเรนาเมญิอเมียตัวใส่ซูอองอยู่เลยดอเลยอเมียตัวใส่ซูจริงๆก็ไม่ได้ไหนนี่อีก็ดุริยะจิเมียตามาบริมีเบี้ยเนี่ยอุเรนาเมญิอาจารย์ได้ไปจริงดิ อุรินามิมาเดตามาวริมีเบียเนอุเซนิบิดูสานะเบโซดาเมญีตะมีวาดุละตะดามีเบียโตมาการีมีเบียเวมีเบียต้องยอดโดสิเลยามีเบียตะยอดตะยอดเลยมอมมาเมยตันยาชวยวงา 900 สิ 900 มิมีเนียนี่แหละถ้าเลยอุรินามิมีอภุมาแลมีดิเนียตัวตัวสินเสดอซองโกหัตถิกานะซองโกอยู่เยดาลิงตั้วเมตมะดาภิมาการีมีเปียดิเมญีมิมีทันตัวลาตัวอาคาไนเมญีมะเตยมวยอกเงโกซองควาด้วยนะได้อปอกโกเปิดสิเลยทวนามะตัมมาวะริมีมีเปียดตัวกานิภิโดเมญีโกอะเสเมญีตัมมาวะริมีเปียโซติมายางโกระมัยอะเตนอะเปิ้นภิบาติอะเสเมญีโดโกเมีย ญาติเป็นล้อมญาติมาเยตั่วบาอะเยตั่วมาถาบาอะเยไม่ใส่บาตะซอนตะโกปิ่เปิ่เลยอะเสเมญีโดอะเปกโกดาแลจังซีเนโตผิดบาดีมะเมมะละยอตะติชิชูเนโดมูแก่จาบาผู้อโจโลติอะหังเปียวจาสุไลเลยอุรณามินติตะมาวะริมีเปียยนามญาติแลคนเนยะเชิงกงลงเซบิยตะบังคนเนยะมาการีมีเปียไนตัวยะเลยมาการีมีเปียดิเมญีลาเลเมอะเสเมญีโดนิบันเนเลอะเสเมญีบอมาตะมาวะริมีเปียดิอะขွင့်บอกุมะชาเปสิบาละโล อาจารย์รู้ว่าเบี้ยวเสียมันยิ่งละมาสองโอยู่กันเล่าบิลเลยอาจารย์นี่เป็นอะไรเสียมันอีสองหน้าเดียวมาอาการนักกังวลเล่เล่ยืนเลยตัวนี้บาร์ก้าวสุดมวยไทยอ่ะบอกว่าเบี้ยวเลยมูลากามีมีเบี้ยวทัดแต่บอกว่าพูดไม่เลยอาบูดันอาบูเมอโลเลจโนมาอีเป็นสิ่งมาดักกันแต่ดออันดอตั้บว่าสองหน้าเดียวมาไม่ดีอุสก้าสองโอส่วนใหญ่เบี้ยวเลย อีเช่นนั้นมากันที่ยันได้เช่นกันเอาเงินเลยบินทุกคนอุดรนามิตรมีหลังที่ว่าดอลาสาเทลัดที่มีบุบมาอเมียดอดาตพิเศษมีเลยอะไรอเมียเช่นนั้นว่าตามาบริมีเบียวเขาก็จะเล่าไม่เป็นเลยไม่ยินดีด้วยเขาจะเล่าให้ตูดับบ้าดามีมันบ้าดอเดียมากว่าเที่ยงสองอาบีมีดานนั่งกูก็ต้องเนี่ยอาชงเบมาสิเซมินีอีกาดามุบริดาดี ตามาวันนี้มีเบี้ยเด็กเมียนี่มีเบี้ยเด็กดีกว่าที่ยังไม่มีมาจนตอนเมียมาด้วยเมียนี่ดีเดี๋ยวเราก็ได้เลยขอจะเนตเดินเลยเราเนาะอะไรต่างเมียดาพี่พี่อาจารย์พี่เมียนี่ก็เมียดาพี่นี่แหละเมียดาบูชาเราเดียร์อาจารย์มาเป็นเลยอุดรนามีตามาวันนี้มีเบี้ยเนี่ยนะครับว่าทุกมองมาง่ายเราอ่ะขอให้พี่เลยอารมณ์เราก็อาศัยไล่ดังเสียบีมาเลี้ยงก็สวยงามอาศัยลูกมีอาโก้พ่อพี่เลยเลี้ยงก็พี่เลี้ยงเลี้ยงก็หนุ่มเลี้ยงจะดีลาเลย ทุกคนทำมาวันนี้มุ่งไปทำไม่มางานยาลงนู่นดิไม่ยาสู้ใจเลยเอาได้แต่กันจะได้ก็พี่นั่นเลยไม่ยินดีมีอาก็พี่ยามมาส่วนไหนเพื่อใจอะไรมาส่วนไหนกูเริ่มมาช่วยบอมยาดับเชียงยังอยู่ทั่วยี่ลาเลยก่อนแต่กูลงในตรงนู้นยินดีอะไรขาดไม่มาแล้วดับเรื่องยาสีใจอยู่ลาเลยการอยู่เด่นการอยู่เสียไม่ก็เลยมันยังไม่สิเลยทุกคนไม่ยินดีก็ทำมาวันนี้ก็อย่าดอไม่ยินดีเป็นมันน้องมุดละหูไม่เลยไม่ยินดีเอ้ยหอบไปดิสิมีเบียร์ อาเบมันอะไรที่นี่ไงมีอาชีพบาลเราสุเลยอามาบริมีเบียก็มาเบียสิเมนี่มีอาโอมาบริมีเบียจีดูเชื่อจุบจุรองมือบาลเราเปรียบสุเลยเลยเมนี่ตามาบริมีเบียสุดแต่จุเลยทว่าก็ตามาบริมีเบียเดมินี่ละมั้งมีอาลูกเสด็จริวได้ทั้งหลายเลย
ထိုကနာမှာမြသည်မင်းကြီးလက်မှလွတ်၍သွားလေ။ဩရဏမေထိုကနာမှာပဲဇေနိုင်ငုတ်၍ပြန်လာပြီးတော့သုသောဇာသုသောအဝိစီလျာတမဝရီခြေရုဏတောပြီလေအရှင်မြေပြားငါးဒီခံမာလို့ငါးဒီခုံးချောသူမာကန်ဒီဇာကမဆုမဆမဆင်းခြင်းပဲအယမှုကိုပြုမအခက်လေးတောင်းမဝန်ချတာကပြောကြလေ။နာမဝရီမြေပြားကဒီခံပါရဲ့အရှင်မင်းကြီးခွင့်ပြုဒီခံတာကပြောကြလေ။ဩရဏမင်းကြီးဒီကောင်းမြားပြီ။ကောင်းပါပဲအရှင်မြေပြားဤတို့လျံ သည်မိပြသည်ငါဒီခံအသည်မိပါပဲယနေ့ဤအချိန်မှာစရဲ့အရှင်မိပြတဲ့အလိုတိုင်းမြတ်စွာဘုရားအလိုတနာကိုပေးလိုကြပါလော။နေလွက်ခါကြောင်းတော်သောသောရဲ့တရားစကားနာကြကြပါကုန်လော။ယနေ့မှာစရဲ့သင်တော်အဆောင်ချက်ကိုငါပေးအောင်ပြောဆိုလေ။ထိုအခါသမ္မာပရိမိပြကခွင့်ရသဖြင့်အရှင်မင်းကြီးထိုသောဖြစ်လင်ယနေ့မှာစေကျွန်တော်မှတရားသင်ပြပေးမြာနောတပါးကိုမြတ်စွာဘုရားတန်တော်မှာတောင်းပန်ရဲ့ပင်ဆောင်ပေးကြပါလော
ထိုကျမသာတမဘာရီအမှုပြုတာမင်းမင်းမင်းမငါရတော့တယ်ဆန္ဒနာမရေကိုပင့်ဆောင်စေကြပြီနေစဉ်နေစဉ်ဆွမ်းစားကပူဇော်မှုပြုကြပြီလင်ဆွမ်းဖုံးပေပြီးတော့ဆန္ဒနာမထေထမ်းမှတရားစာပေကိုသင်ယူကြလေဤနိယနာလေအမျိုးသမီးများသည်မြတ်စွာဘုရားလက်ထတော်မှစ၍တရားစာပေကိုသင်ကြနာယူကြသည်ကိုမှတ်ယူကြညိုကြကုန်၏ဒါမဝရီမိဘယအမှုပြုမင်းမငါရတော့တယ်တနေ့သားနဲ့မထေမြတ်ရဲ့တရားအနုမောဒနာ အနုမောဒနာရရပဲတရားကြီးညိုဖြစ်စီကြသည်မရေမြတ်တယောက်လျင်တကြတထဲကြသည်အပေါ်ရန်အဝတ်ထဲ900တို့ကိုလူတန်းကြလေကုန်၏မရေမြတ်သည်ရှေးနှုတ်စဉ်အခါတခုသောဘဝဝဲအလျိုးသမဝေချိုးသမဖြစ်တော်ပြည့်စုံဘုရားအရှင်မြတ်တပါအတကြောင့်လည်းလတ္တဝါသာတဝါကံရှိသည်အဝေကြမ်းကလူတန်းကသည်မရေမြတ်သည်လူတန်းအသောကောင်းမှုကြောင့်ဤကိုအဖြစ်နှင့်ပညာကြီးသူဖြစ်၏အဝေကြမ်းကလူတန်းသောကောင်းမှုကြောင့်ဤနည်းဖြင့်အ
ဒီနေ့ကျွန်တော်တို့ကဘာကိုလို့တက်ကြုံတော့ကိုချွေးသေးတာပြောကြတယ်လို့လည်းအကျိုးမထူးသည့်အတွက်တနေ့တနေ့ဥရဏမင်းကြီးကိုအရှင်မင်းကြီးဥယျာဉ်တော်သာပြောပါသွားကြကိုဟောင်းတိုင်းမင်းပြောဆိုလေဥရဏမင်းကြီးမာဂန္ဒီအကျံကိုမသိမကောင်းပြီရှင်မင်းပြောဝန်ခံလေလေမာဂန္ဒီမင်းကြီးမိမိဘာတွေပြီဆိုလားမာဂန္ဒီဘုံနာကိုခေါ်ဆိုရေးဘာတွေကျွန်တော်မတို့ဥယျာဉ်တော်သွားတော့အခါနိုင်ဒါမှဝရီနေရာနမ်
ကျွန်တော်တို့ကဒီနေ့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 
Amabri mi bian and awa alo no bin da bian eri, puesu puesu gudu mi long kanga di zong jaya saleo yi. To me ma ro di ga, sang sa ya di mini yao jaro di, to me ma ro sang sa la mini yao jaro di mini tang dwa jaya a shin mini yi mi do amu. Amabri nam jia da do mi da jia mu gu ju jia o ma di hu ni yao ta jia leo yi. Uri nami a pedu di mi da mu bia da ni hu la de di ya kang u sa jia ta blan di si do. Magani Mibiaga, Busia, the Pico, this is Yay, Magani Mibiago, Sierra Mado, a Yau Jose Bilian. Abe, Magani Mibia, Abulia Milogo Bulo Dot, Dini, Gonda Muga Bua Babi, a Mu Mu Tajaga, Nago, Dapuya, I don't know, Amabri Mibiago. Then I, that's the Alevia, then Bomanga, the Alonji New Bay, they are Sula, see, they won't have baby at the swimming out, Jose Low. As I very heavy, Josule. Magani Mibia Urinamini, the Gao Jaya, alone I at Nedalia. Swim you, Mahodu Miago, let's swim at Bilo, I call the lay. Urinamini, the Alonson, the Jazawe Gomia, Sue Mibi, Chico, this is Lado. Mayhem, Nando, Miguelana, two Jazawa Damiago, Levin Nap, Levin Bamamia, Nado, Dreamia, Duja, Mi, Mio. No, that Mipo, Billy, Mibo, Night. This is the Ugondo, Jack Quazilia, Danton, Danton, Yadado. ทวนตัวแม่เมทวนยะซีมากันนี่มีเปียโกเลยอบายอบายคุดาซีดิเลยมงจอดออวนน่ะแท้อยู่จอซีเลยอีน่ะมามาไม่ได้ชายงายะนึกว่าตามาวรีมีเปียยีมีหลองได้อื่นคันยะอยู่ติ้นซ้องยะเนี่ยซีมะก็อกุโตกันงาอเปนนี่โหไม่เปยยะสิอ่ะพี่กาตามาวรีมีเปียหลองอยู่ตะมิดิพะยาบ่นน้อมมุมีตะคูดอบ่บ่เวโทไม่มางายะรุ่นเนี่ยดูละวะเกงงาเนี่ยน่ะยีกะซาบีไสกันอะเปียบ่าน่ะยัดดีเนเซน အချာအဲ့ဒါပြင်းသားသားဖြစ်လာလက်တော့မနီးမဝဲတော့ရတဲ့ပစ္စယဝရရှင်မြတ်တပါးဒီငါကြောင့်သိရမှုဒီကြောင့်လေးကိုမြင်ရပြီ။တင်ငါကြောင့်လည်းပစ္စယဝရရှိမရှိကိုမဆူဆံမဆင်းခြင်းပဲ။ပြင်းမမိတ္တရဲ့မိလုံညလေးတဲ့။
ငါညာအတွင်းကပစ္စယဝရရှင်မြတ်တဲ့နိရဒ္ဓမဘဝင်စားယူထိုင်နေတော်မူဆက်ဖြစ်ထိုင်နေနိရဒ္ဓမဘဝင်စားတော်မူနေသည်ဖြစ်ဖွေမိမတဲ့မိတောင်မိလျံများပြည့်စုံသောကပစ္စယဝရရှင်သူမြတ်ကိုမြင်ကြရ၍ဤ၌လွန်ခဲ့ပြီးသည့်မိတိုင်မှုအတွက်တတ်လို့သေးသေးလို့သောစေနာမရှိ၍အပြစ်မရှိတော်လဲနှလုံးသွင်းမတတ်ကြအကြောက်လွန်ကြသည့်အရှင်မတို့ငါတို့ဒီအဘယ်မှာပြုမိကြသည်နည်းအပြုမှားကြပါကုန်မြင် ဧပစ္စယဝရရှင်မြတ်သည်မင်းကြီးရွှေနန်းတော်၌နေစဉ်ဆွမ်းခံကြသည့်အရှင်မြတ်သာဖြစ်လေသည်ဧပစ္စယဝရရှင်မြတ်ပြန်လုံတော်မူနေသည်ကိုမြင်ရလေမင်းကြီးသည်ငါတို့ကပြင်းစွာအမျက်ထွက်ဆိတ်ဆိုးပေလိမ့်မည်ယောက်ကမင်းကြီးမသိအောင်မင်းကြီးမကြသည့်မီမင်းကြီးမသိသေးမီထိုပစ္စယဘုရားကိုအစပြောက်အနပြောက်အောင်ပြကြအောင်မိတဲ့ကြိုးဘူးငါတို့ပြုမှာတင်တော်တော်မြေကိုအတိုင်းမင်းမှာအကြံစီမှားကြကနောက်တဲ့အခြ
ดาบันนอกดาไดติมีดามุเลียนจาเป็ดดามุละปิสะปะราชิเมติณรัตตมะปะมาถารอมุเยโทไม้มาเมียจิสุณีจะติงงานโหคาริก้องเกินโตเปลี่ยนตักกาจั่วตอดอมุเลโทมะก้องอากุโซกันวิบะวะเจจังโทบะมะเตลุมิดางะเยไนจาเกจาปิเลียนวิบะวะจั่วเนเปจะคู่บวะไนแลมีหลองไดอึนเยเตซงจินโตยอกะเลเดลามาวะริมีบะมุดาเมเมมะงายาโรอะจูเมเปสิซงซงจาบีนอกเตไบคูยะยอกจาเนไบคูนียะไม้มะ တော့ဥပါဒကဒါသနာခြင်းညို့သူဒါရကလေဥပါဒိကဒါသနာတော်နာခြင်းညို့သူဒါရကမာတို့ဒီဟုသောပရိသတ်၄ပါးတို့အလယ်၌ဤဆိုရဏသောခြေကျူးစကားဖြစ်ပွားခဲ့တဲ့ဖြစ်ပွားခဲ့ပုံမှာခေါ်ဆုံးတရားကအကြမြင်ဘုဒ္ဓရာမြားပါပေးစွာမာတို့ကမာကိုဖြစ်၌တည်သူဖြစ်ပါလျက်မိမ္မသားတယောက်ဖြစ်ပါလျက်မိမ္မငါရတို့ဟာတရားကိုဟောကြားတော်တာပတ်တွေပေါ်တည်စေသည့်ဓမ္မဂရီကဖြစ်ပါပေ၏။တမာဝရီမိဖုရားသည်လည်း
ဒီကနေ့ဒီနေ့ကျွန်တော်တို့ကြားရတဲ့ဇေရုံကြောင်းတဲ့နေ့တဲ့နေ့တော့နေတဲ့နာမောတဲ့ဥပါဒကဥပါဒိကဒါယိကမတော့ကိုအစင်အတိုင်းဣဒရရာရူနိုင်ထားတော်မူတဲ့သိရှိတော့ခေါ်စောဒရာရှင်မကိုဣဒရကောင်ဘိကဝေမမသာဝိကနဲ့ဥပါဒိကနံဘောဓုဒါနာရေတံခေါ်စောဒရာညာတို့အကြမြတ်ဘုဒ္ဓရာမြတ်ဒီငါဘုရားကြီးတပြိမသာဝိကဥပါဒိကဒါယိကမတော့တွင် ခေါ်စောတရာဥပါတိကမသည်အတာသောအမြတ်ဆုံးဖြစ်ပေ၏ချီးကျူးမင်းမြတ်တော်မူကဘောဓုတာအကြမြင်များသောရာဝေအတာသောမြတ်သောဣဒရရာထူး၌ထားတော်မူလေဣဒရရာတို့ဖြင့်ချီးလက်ချီးကျူးတော်မူလောက်ပါပဲသည်ခင်ရှားစဉ်ကသာမဝရေအမှုကြီးသောမိမ့်မိမ့်မှငါးရာတို့သောတာပန်ရိယဖြစ်ကြသောခေါ်စောတရာကိုအမိဥဒရာသည်နေတိုင်းနေတိုင်းညစွာပြားထံသို့သွားရေဖျားရှင်ဟောသည်မြတ်တရားတော်ကိုနားပြီလင်အကျွန်တော်တို့ဟာတပန်ပြန်ရေဟော
and Julia Nabo, where Bidiga, Domos, and Tibigada, you the me being chicken lady. Toya the Hoser, now we are both Duda and Edra Tower Lady, Idolia, Uba diga, Daiga, Marona, both Duda, Yala, Dupi, Dodd, and Yasa, Edra Yarun, and Haramu Ado, Teka, Brida, Bida, Bada, Kosoda, Aria, Uba diga, Tawiga, Daiga, Madi, Yasa, Yasam. သောတာဝိဒနာတရေသောနေတော်မူစဉ်အခါမပြတ်မြတ်စွာဘုရားထာနာသောတော်ရတရားနာယူတရားစာပေနာယူတင်ကြပြီလျှင်ရှင်နန်းတော်သောတပံပြလိုက်တမဝရေမှုမြူသောမေမေမမိဖေယားငါရတော့ပါအရိယာသာဝိကာတို့ဟာဖျားဟောတော်မူအပ်တဲ့နေတာဟောကြားမိမိနာကြရသောတရားများကိုဟောဒံဟေတံဘဂဝတာဟောဒံမဟောဒံမရဟတော်ဒီမဟောဒံမရဟတော်ဒီမေတုတံဤတံပြုကတပံပြန်ဟောတော်မူပြန်လေသည် ဤသို့လည်းခေါ်ဆိုရတာဗံပြရေဟောတော်မူသောသုတ်ပေါင်းမှာတရားတဆင်းနဲ့တို့စီတော့ဇိနာဝဒနာဖျားရှင်ဤဟောတော်အစဉ်ကိုတန်ခါနာတဲ့မထင်မြတ်တို့ကဤဒီယောတကပါဠိတော်ဤဒီယောပါဠိတော်အမည်ဖြင့်တန်ခါနာတဲ့တော့မူခဲ့ကြလေသည်ဤနေရာနဲ့ဘောဓဝါဒဝင်သူတော်စဉ်တို့သည်အမျိုးသမီးမိမိမတို့သည်လည်းမြတ်စွာဘုရားလက်ထက်တော်အခါတိပိကဒရဓမ္မဗန္တာဂါရိကအရာ၌တည်၍ပိရိကသုံးဖို့နှုတ်ငုံဆောင်၍တရား
ဒီမှာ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 
Sawedim.
ແລະສໍພະຍາດາດະນາລະອິດຣະຍາຣຸໄນຖ້າຈင်းໂກຂັນຍະຕິພະຍາຕະບີມາឧបາດິກາດາຍິກາມາໂຕတွင်ງາຍောင်ຍောက်ဖြစ်သောນັນດະມາດາឧបາດິກາດາຍິກາມາຈີຍະຈ້ອງຍາໂຕກາອີອົດດະຣານັນດະມາດາອົດດະຣານັນດະມາດາឧបາດິກາລາມິໂກກໍມີຕິບາດຸມໍລະນາມະສາເວລັດດະດໍຄາວະຫັນຕາວະຣີມິນເນບີນາມິໂກກໍມີຕະເທດະມີຜິດ တနေ့သာနဲ့မြတ်စွာဘုရားတရားတော်ကိုကြားနာခြင်းမြတ်စွာဘုရားရှင်ကဥပါဒိကဒါယိကမှာတယောက်ကိုဇာနာပိရဒဇန္တရားဖြင့်လေးလေးရှိသောအရာဝံအတ္တသောမြတ်စွာဣတရရာတုနဲ့ထားတော်မူသည့်ဟုတွင်အာကြကအဓိကရာကောင်းမှုကုသိုလ်ကိုပြုပြလင်ထိုအရာတို့ဌာနန္တရကိုစုထောင်းဗရဏမှုပြုခဲ့လေသည်မြတ်စွာဘုရားရှင်ကလည်းဗရဒသာမင်ကြားတော်မူခဲ့လေသည်ထိုအမျိုးသမီးသည်ကဘာတသိမ့်ပါလို့နတ်ပြည်လူပြည်ကျင်းလီကြစားခ
อาลาวดามานะสนีဖြစ်သူဥဒ္ဒရာတို့ဤသမီးဖြစ်လာလေသည်ထိုသမီးဟာမိကိုလည်းအမိနဲ့အလားတူဥဒ္ဒရာဟုရဲ့မိခေါ်ကြကုန်၏ထိုနောက်တနေ့သားနဲ့နတ်ခပွဲသမင်းဝဲရာဇယောတထေကြီးဒီပုံနာကိုခေါ်စေအမောင်းပုံနာနတ်ခပွဲသမင်းဒီလောက်ဥပ္ပဇာတော်ကြီးဒီလောက်ဆင်းရဲသောအမောင်းတို့လိုလူတို့ဘုရားအဘဲပြုရတယ်ဘုသောလဲအမောင်းဒီပွဲသမင်းအဖို့ရိတ်ခါကိုယူကြပွဲလန်းသမင်းကိုပျော်ရွှင်ပြီလော
อาเซียนจะน้อยเอเชียมาเนี่ยได้ไม่บีมาเส้นสายไปยาเสียหูเยอะแยะเลยโทรตัวเรื่องไม่ดีสักก้าวอาเซียนมาเอาดาราเบียวจ้าเลยสนิทเดียวเอาดาราที่อาเซียนแต่เที่ยวที่มาจะน้อยเอเชียแต่งงานสุขยาดูพี่ดีทว่าพี่จะได้โทรตัวเรื่องไม่อยากพูดยาอาเซียนเนี่ยดูดาวว่าสักก้าวเบียวสูแล้วตัวเบียวจะมีสักก้าวเด็ดเด่นเลยอาเซียนแต่งงานสุขยาดูพี่จะโทรตัวพูดยาดูเบียวจะมีเด่นเด่นอยู่สูโทรตัวเลยอาเซียนเนี่ยไม่มีลงงานพี่ดีแล้วทั้งหมดก
ဒီကောင်းတော်ကိုအပြည့်ဆုံးယူကလဲတော်သူသားရဲ့လဲထုံးနေလေအကြောင်းတို့တိုက်ဆိုင်လာဒီမှာဒုရဏရှင်သာရပုတ္တရာမရတဲ့ဒီရောသမာပန်မှာထားပဲယနေ့ငါးတည်းဘဲသူကချင်းကြမှုပြုရမည်နေ့ကိုဆင်းရဲတော်မူလာတဲ့ရှိတော်ဤပုံနာသူဆင်းရဲဤရှိကောင်းမှုအိန္ဒိယနာရှိကောင်းမှုဟူဒီမှာဥပါနေတရားကိုမြင်တော်မူရှိကောင်းမှုဒီမှာစကားရပြီ မဘောတရားကိုရရှိပြစ္ဆောဘာဝနဲ့ပြည့်စုံရမယ်အကြောင်းပေါင်းဆောင်ညီညွတ်ခြင်းပင်ရှိတော်လဲမချို့ရကမှာမရှိကောင်းမှုကုသိုလ်နဲ့ပြည့်စုံခြင်းကိုအလိုရှိရတဲ့ကဲ့သို့အိဒိုမေတ္တာမှာဝေဒနိယကံဖြစ်ဖြစ်မြတ်ဘောဝါနဲ့အကျိုးကြမြေကံရဖို့ရမှာလဲပြည့်စုံပန်အကြောင်းပေါင်းကဲ့သို့ပဲရှိကောင်းမှုဥပါနေတရားပြည့်စုံခြင်းကိုအလိုရှိရတဲ့ဟုပြတော်မူ၏ထို့ကြောင့်အထုတ်တဲ့ရောက်သည့်
ကိုယ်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 
ဒီလေအဇအောင်ပြုပြီးလေရညနေရနအဇအောင်ပြုပြီးဟိုရာဝဲရန်တော်မြတ်အားလက်ပင်နဲ့တဆရပြည့်ဖြစ်ဆက်ကြီးွားစေအဖြစ်ပြီးကြီးွားဖြစ်ဆက်ကြီးွားစေဖြစ်အပင်တို့ကိုယ်တိုင်မခုတ်ရမဖြစ်ရာကမိမိကိုယ်တိုင်ခုတ်ဖြတ်၍အဇအောင်ပြုပြီးလေရင်မထင်ရဆက်ကလုပ်တန်းလေအရှင်တိုင်ဗရာမရင်မြတ်ဓမ္မကိုဝါနေတော်မူစမှာတပည့်နဲ့တော်ဓမ္မကရာရေစစ်ကိုယူတော်မူရဲ့ရေပြခက်ခက်လေးတဲ့ ရှင်သာဗရာမရင်မြတ်သည်မျက်နာတော်သည်ပြီလျင်စွမ်းခံခရီးသို့ကြွတော်မူလေထိုအခါပုံနာသူစင်းရသည်အခြားတစ်ပါးသောနေ့တွင်မရင်မြတ်သည်ဤခရီးသို့ကြွတော်မမူဇနေ့မူကငါအချင်းမြောင်ရန်ကြွလာတော်မူသည်ဖြစ်ပေလိမ့်မည်။ဩငါ၏အင်ရှင်မသည်ငါအတွက်ယူဆောင်လာသည်ထမင်းကိုမထင်ကြ၏တပည့်နှင့်လောင်းတဲ့လူလိုက်ပါမူကောင်းလေသောကြာစီစင်ရင်မိလေသည်ထို့နောက်ပုံနာသူစင်ရ၏အင်ရှင်မသည်ယနေ့ကပွဲသဘင်နှင့်ဖ
ကျွန်တော်တို့ရဲ့အရှင်သခင်ခင်မွန်ဒီဘောင်ပုံနိုင်လက်ထုံးရတော်သူလာလက်သူရှိတော်လမ်းခရင်အကြနဲ့မရင်မြတ်ကိုမြင်အောင်အခြားတစ်ပါးသောနေမြတဲ့ငါအဖို့ရာမရင်မြတ်ကိုဖုတွေ့ရတယ်လူပဲဝတ္ထုကမရှိပဲဖြစ်နေလူပဲဝတ္ထုရှိပြန်ပါတော်တော်လည်းငါငါ၏အရှင်မြတ်ကိုမဖုတွေ့ရသေးရနေမှုကလူပဲဝတ္ထုအလူဟာဘောကနှမျိုးလုံးတော့မြတ်မောင်နဲ့ဖြစ်ရနေတဲ့ငါအရှင်သခင်
Yaku, you don't let it a mesa arago, Sinabu Ramarinia, Lu, Mabe, who's in Yamiga. Sirena don't know via Tanley, Mimiro, you song at the Bosin Tamego, Sinabu Ramarinia, the pain night. Long there, Luda Labila, it was the Bosi, the Sinia, Adasin Yajima, Lumio, Baya, Louis Paya, who's down. Sudan, Leotale, Marimia Dile, Ne, Alosa Nabiwa, Bazi, Tua Mudamia, Wamia, Waya, and Muran Azaga, Menjara Muja, Tuyama, and Janito Muga, John Dodo, Janjali. Bona, those there is an easy letter by Mimi, and the other came on the other. Tell me as I go, check your Zimanga, use our way, Bona, let on the other, your letter. Came on the Amiatra, Sizu, and the Bima, Josa, the Pivot. Came on the Amiatra, and it was a Luda, a hoddy, a Jew, my yap, me go so in Shadi. Oh, as in the day, I see the second, I'm never trying to say, Masu, I'm songs out in the Luba, the Jodeo, Jolie, Bona, do Asin, Janoma, the Jane, Asin, and Dutton. Asin, and that Tame Arago, use on Laz and Lanka Yaja night. Asin, that Ebora, Madego Puria, Asin, Wezuja, Webonja, Tamengo, Matinia, the Ben and Lanu, like Bim, Indo, the Bambianga, Tame at the Cherry. Use on me, Jaculo, Nemi, my Layo Yava, the Jonjo, Law Lonza, Josole. Bona, do sing a lasema, then the Neda, Puerto Amugo, Bia Levy. งาดิซอซอกะเวมะเรเมียจิยาดานบุเนญะเนเตเยโกปูโซสักกะลุดันเลเวยะเนงาบูยากาวโดมูดาวชินผิดบาเวดิมะเรเมียยะเนโกเยโกดาอะดะ Abio do you solo them? Ona do see at the attain Nanga Abio B, no la la, Mimi Tonyata, Yako Gilele. Mambona, Gianjian, Ayadi, Double Cup, when you drop in Jerry Tata, Wawa, when Wawa wins with Tame Willie, a silly lady. Bona do see this, and either Asian Mago, a cinema. Told to Yaga, Bambi, the Udumianu, Tono, yes, I don't know, Lapin, Yum, Jai, Bionetti. Jane, Martonia, Bidima, E. Lemmy, Ayatana, the Nabuya, Shui, Yonsen, CDP, and Nea, Josole. Sandy, there are a sin, Jane, a sin, the Dane Long, and Beman, other than Yasimia, Levy. Mount Mari, Nija, the Tema, Josole. Bona, do say the same, ah, my young Gillian. Sema, good and Gibala, Josole, Toka, Jamas, and Lee, Daddy. Lemmy go to a sin, as in the homeland of the world, and Josobai. It would do the same job that she don't shoot and she, I believe, Josole. Bona do see the good and tada, tondong, tondos and mizan, midon the cook, call you billion. Tondong, a tuna jillion, tondos and midon mizidim. Straight on shoes and you get garden legacy, get a tondo una carilla, dinele. Bona do see the Zanida, a shema, a chasm yas I do at the muse, the donga, the more lila jama di di. Mado, a shinabram, the yadiga, let me go on that toa. Sabu at the dada muse, the guys, the neighbor, macho ega, a mamma, a digo, dizzy, a jugo, be a living. อีตะบัดเมียหลอดอมีอะยะไนตุษาติเมียดอมีสันแก่ดอมาละชวยหมอดอมีดีมะชิเสียหูละด้วยปะยะเปียโซเลยสนิทะยะกุกะเปดอปิโลจามีนี่หูเมียเนี่ยปุณณตุษิยะเดชินมะอีเมียมะมาละดอชวยเมอุษาหูงาโรโควะยิซาตองจิงงาอะเบนี้เพียงเมียมะตะนายหูเปียโซเยสนิทะโกทุนยะเนี่ยทาแก่ปิเลยทะเมยอะเปียแท้ยิลาดอคว่ยอะเดชวยตองชวยซันโนอะเทยมินันดอตวายอกะเมนิยะ လူတယောက်ရွှေခွက်ကိုယူဆောင်လာရွှေနဲ့တော့တကားဝနဲ့ရက်ဒီလာနေပါသည်ဟုကြားလျှောက်စေလေမင်းကြီးဒီပုံနာဒုစင်ရကိုရှေတော်မောက်သူအရောက်ခေါ်သွင်းစေပြီလေမင်းကြီးနေပုံနာဒုစင်ရတာပြန်လာမေ့ကြသည်မှာအမောင်းတင်းသည်အီရွှေမြောက်ကဘဲရက်နဲ့ရရသည်နေအရှင်မင်းကြီးအရက်နဲ့ကျွန်တော်လက်တော်အပ်သည်မြေရက်တစ်ခုလုံးရွှေတော်ရွှေဆိုင်ကြီးဖြစ်နေပါသည်မင်းမူတပြောက်စေလို့ရမင်းဘန်းသားဖြင့်သိပ်ပိုက်တော်
ແລະມຽນລະວ່າເສດໂລໄລແລ້ວແລ້ວເດບເນຕາຍາຈາແລ້ວແມ່ນມູດານເດແມ່ນຈີ້ບົ່ງດີຫູນົກກາມືຊໍຢູ່ຊ່ວຍຊາຍແກ່ເດກໍກາຢູ່ຈາກໍຍກາກໍຕະມຍາຊ່ວຍຊາຍແມ່ນແດປະກະຕິພົນຊາຍມີແກ້ດາແລ້ວຜິດຈາແລ້ວກໍຍແມ່ນຈີ້ເດຊ່ວຍນັ້ນເດໂຕຕາຍາຈາແມ່ນຈີ້ອາທູຈາກໍຈາຢູ່ຈາແລ້ວກໍຍເບມິດາລະແມ່ນຈີ້ກະອະຊິນໂຕທູໂຕເປັນແລ້ວເດນີ້ມອງບົ່
ช่วยท้าสติท้าเลยพี่ก็เลยเมื่อมุดานตัวนี้ช่วยช่วยอารมณ์ล้วนสีบ้างยาสามีใจสาวง่ายใจเมื่อเนี่ยเมื่อเนี่ยนั่นเองเนี่ยนั่นเราไม่กลัวอะไรในปงยี่ท้าจะเลี้ยงช่วยท้องช่วยท้ายปงยี่ก็อันนี้ประมาณนั้นเป็นท่านจะเสียงอันนี้เรื่องเลยเมื่อเนี่ยที่กงเต๋อเราก็ทุกอย่างก็เข้าใจดีเลยอีเมื่อวันไปด้วยเนี่ยอีเมื่อเนี่ยเราช่วยเมื่อสิ่งนี้ไม่เลยกงเต๋อเราก็เสียงเมื่อเนี่ย ดูดีอย่างเอ็มมาอีเมียมีอะไรบ้างช่วยเมียมาสีบ้างหรือจะท้าจะเลี้ยงเมื่อกี้อาจารย์มาอีเมียมีอะไรบ้างเอาใจเอเชียนพี่ตัวมองบนหน้าอาเป็ดตัวพี่ยาตัวเด็กเมียนิวไม่จริงเลยคงได้รู้กันทั่วปูนาอุดหน้าเด็กที่เอ็มยี่ตัวเด็กที่ขันท้าเด็กมาดีเอเชียนเมียนิวแต่ยี่ตัวนี้เดี๋ยวจะเลี้ยงเป็นมิตรอะไรเมียนิวทั่วตัวพี่เลี้ยงมองบนหน้าอีจ้าจะเจ้าไปหน้าเด็กที่หูยบัวจะได้ทำไมเอเทียจีเอียกูขันท้าอาจารย์เลี้ยงขันอาจารย์
ဒီရာတို့ကိုပေးရခြင်းမြင့်လေဒါနာတရေအမြင့်ရှိသောပုံနာတိဟတထေကြီးတဲ့တထေဘွားရမင်္ဂလာဘွားတဲ့ပဲဆင်းရဲခြင်းပါလက်တော်ခொနည်းပဲလို့မြတ်စွာဘုရားမူကြီးတော်ရဟန်းသံဃာအကြီးစွာသောလူတနာကိုပေးလို့လေခொနည်းမြောက်တော်နဲ့မြတ်စွာဘုရားဒါနာနုမောဒနာကိုဟောကြားနာကြခြင်းကြောင့်ပုံနာတဲ့ပုံနာတထေကြီးနဲ့ပုံနာတထေကတော်ကြီး အောက်တရာတော့တမိအောက်တရာဤသုံးလုံးတော့ပင်သောတာပန်ဥဒိခုနတိကြလေသည်သောတာပန်ရိယဖြစ်ကြလေကုန်သည်အိန္ဒိယ၌ပုံနာတထေကြီးမပါသေးကိုသတိပြုရ၏ဝနာတထေကြီးကသောတာပန်ရိယမဖြစ်လေအိကဗမိသာရမင်းကြီးဇကအာနာဇပြန့်နိုင်ရနေတွင်သုံးမကုံဆွဲမကုံစည်းစိမ်ဥစ္စာရှိကြသောအမိတာဘောကတထေကြီးငါတို့၌ပုံနာပိဟဒနာတတိဘွဲကတထေကြီးတဦးရဲ့အကြောင်းရပေတယ် ဘာဘာရာဇေဇောတထေကြီးသူမနာပြင်ပုံနာတထေကြီးအိမ်မှာအရွယ်ရောက်သောသရုပ်သမီးရှိဟုသောသတင်းစကားကိုကြားသည်မိမိသားနှင့်ထိတ်များလိုသောကြောင့်ပုံနာတထေကြီးအိမ်သို့တမန်းစေလိုလေပုံနာတိဟတထေကြီးသည်သူမနာတရေမာကြလိုက်သည်သတင်းစကားကိုကြားရလေငါသည်သမီးကိုဘယ်နှစ်နဲ့မှမပေးနိုင်ဟုစကားပြသတင်းတော်တပံပြန်လိုက်လေသူမနာတထေကြီးသည်လာတထေမှမြင်မခံမနဲ့နိုင်ဖြစ်ကသင်သည်ငါ၏အိမ်ကိုမီရေနေသွားပြီမှာရေကူကားတပြိုင
ตัวมนาตระเรกะอิจฉาโกมะชิมงาสกะโกပြောจาละติมาตะบาวะห่มมันติไดงโกเป็นပြောจาอุดอเมนยောက်จาตามีดีโกอคาคะตะอีแก่โตจีตุสินยะจีဖြစ်เนยะมีหุมะแม่อยู่เต็มมามะมาติงาโจกะวะโตตุมนาตระเรกะโตดาปกุมยะโกจွန်ปิ่ลุเยตึนอยู่จิงาซั่วนายบะยะมามาอะเตนตุมนาตระเรมโยซาติอนวยโกงามะเพ็ดซีบาเพ็ดซีโลเพ็ดซี ဖြတ်စီလိုဖြတ်စီပြောကြသည်မဟုတ်ပါစနစ်တော်ကငါသမီးတော်တာပါအရိယာတာဝိကာမှာမြတ်စွာဘုရားရဲ့တပိမာလေးဖြစ်သည့်အတွက်နေစဉ်နေစဉ်အသက်ပြာတကြက်တံပန်းတော်ဖြင့်ရတနာသုံးပါးအပူဇော်မှုပြုနေသူဖြစ်သည်ငါတို့သမီးကိုသင်ကတ်သူသာမိစားရတဲ့အာယုရှိသူအိမ်သူအဘယ်နည်းဖြင့်များမပို့တာနိုင်ဟုတင့်တင့်မာမာပင်ပြန်ကြပြောဆိုလိုက်လေဤသို့လည်းပုံနာတရားတရေကြီးတားမြင်သောတားမြင်သောအဖြစ်သဘောထားတင့်မာသောအဖြစ
ပါပြစီဇေဇင်မှာငါးပြီးငါချွေးမတဲ့နေစဉ်နေစဉ်အာသဗျာနှစ်ချက်တန်းပန်းတော့ကိုစီမံပေးပါမည်တရင်တဖန်ပြုစေလေထိုခါကြမှာပုံနာတိဟာတရင်ကြီးကျေသူတိရသူကတ္တကတိညူပုဂ္ဂိုလ်ဖြစ်သောကြောင့်ကောင်းပါပြီဝန်ခါရသမီးဖြစ်သူဩဒရာကိုသူမနာတရင်အင်းတို့ပုစေလေတနေ့သာနာပုံနာတရင်ကြီးသမီးဩဒရာသည်မိမိအရှင်ခင်မွန်သည်ဖြစ်သောတရင်သာကိုအရှင် အကြောင်းသည်မိမိမိဘအိမ်ဝင်တလလင်းရှိတဲ့အမြဲမပြတ်အထင်ကဥပုဂ္ဂိုလ်ဆောင်တော်ငယ်ပါသည်ရကုကလည်းအရှင်တို့ကသဘောတူလက်ခံကြပါလင်အထင်ကဥပုဂ္ဂိုလ်စောက်တီကျင်သုံးလိုပါသည်ဟုတာယာညွန့်ပြောင်းတောင်းပန်ရှာလေတထေသာသည်ခွင့်မပြုနိုင်ကိုပြတ်ပြတ်တောင်းတောင်းမင်းပြောဆိုကလက်မခံခဲ့ခြင်းဩဒရာသည်လက်တထေသာကိုအတိမအမြင်မှန်ကိုရသည်ခြင်းကမတက်နိုင်စားသည်ဖြစ်၍စိတ်စိတ်နေကြရလေနော
lado. A me baro than the making parking. That made the me baro ain't on deal the long end doing that doing her acadi pibay. Emia, Zija Kagala, and Taya Dana Ubo in Arago, Saudi Jinong of Mayagava. That made an adabia the tongue, I arago, Bula Jazz, Zima, the Rinda Buzile, me baro, the me bula, the Rinda Jaya. A bear, John Johnny, a young woman made of Adabia. That down, I don't know, go pull a jar leg on him. Out of the other end of the road, that the other go, Yazio, Yumashi, Ziwaga, in Nama, Pity Mammy, the Pitazama, Jose, Billion,
အမေဒီဒီမှာငါဒီလာဝဆံငါးရပါလို့ဥပ္ပဝင်ငါကိုစောက်တည်ရခြင်းသုံးပါအမေဒီဤတပြတထောင်းငါးထောင်ကိုယူရဤလာဝဆံငါးရပါလို့တရိဒါကိုပြုစုယူရဖြောရေးစင်းမာတိဟုပြောဆိုလေတဲ့တတိမာတိကောင်းပါပြီရှင်မဩဒရာဤပြောဆိုချက်ကိုလက်ခံသဘောတူလေထိုကာမစရဲ့တရိဒါတဲ့ငါကတတိမာနဲ့အတူမွလျောပြပါနေချရရမြေဩဒရာဤလာဝဥပ္ပဆောင်သုံးကိုလက်ခံသဘောတူလိုက်လေ အော်ဒရာတဲ့မေဒီတဲ့ထဲဒါလက်ခံသဘောတူကြောင့်တရားရည်နေတိုင်းနေတိုင်းစောစောပင်လင်းကြုံမအပေါင်းချမ်းရလျက်မြတ်စွာဘုရားရှင်အတွက်ကိုယ်တိုင်ကိုယ်ကြခဲဝဲဘောဇင်မြတ်ကိုစီမံပြည့်လင်ဖရာအမှုရှိတော်တန်ခါအားစက်ကရေမြတ်စွာဘုရားရှင်စံပုံပေးပြီးကြောင်းတော်သူကြွလေတော်ဥပ္ပဝင်္ဂါကိုစောက်တည်လျက်မြတ်တော်ပြတ်တတ်သူတယောက်ကမိမိဒီလောက်ကိုစင်စင်လေးထိုင်နေလေဤတော်လျက်တရင်ကြလာတဲ့တရားန
ချက်ပြောစီမံလက်လဲရွေးနေလေဟိုလူကမသဘာဝကာလာရှိစွာသုံးမိပါကဗမ္မာဒဆုလက်မမှုကြောင့်သူဟာကိုပင်ကိုဟာထင်ဤဤကဓမ္မပရိသတ်ထိုအချိန်၌တထေသတိတိမာတို့ကပြတ်တတ်ဝဲမွင့်လျော်ပြောပါနေရကလေသာပရင်ကိုဖွင့်၍အိမ်ဝိုင်းတွင်ကိုကြည့်ကရက်တိနေလေဤဩဒရာသည်ထိုကဲ့မှလေသာပရင်ဘောပြင်အထက်ကိုမော်ရည်ကြည့်မိလေဤအကြည့်ချင်းဆောင်ရွားပြလဲတထေသတိဩဒရာကြည့်၏ဤဩဒရာသည် ငရဲ့သူမသဘောရှိသွားတဲ့ကဤသို့သဘောရှိသောတထေမစီစဉ်ကိုစွန့်ပဲ့ထမေဟောဟင်ဟောမိသွေးမှင်များဖြင့်လူလဲမိကိုမိမွေးမိသွေးကများဖြင့်လူလဲညစ်ပေကအကြောင်းမဲ့ကျွန်မတို့ရဲ့အကြားနိုင်ဟူသွားဒီသွားလက်လဲကြစားမိဖို့ကြမှာကြစားသွားလာရဲ့နေပြီဟုကြားစီအောင်မေကပြောရှင်းမှုပြုလေဩဒရာတထေသမီးကလည်းတထေသမေလျော့နေဒီကိုသိရဲ့အီလူမိုက်ဒီကမိမိစီစဉ်ကိုအခါခါတဲ့တင်းနေမျိုးထင်မှတ်နေသည်ဖြစ်ပေလဲမ
ပြောင်းရွှေ့မှုပြုလေ၏ထိုကတိတိမာသည်အေကျုံဘာက၅ရှိ၄ရပင်ဧကတုသောငါရှင်နှင့်ပြောင်းရွှေ့မှုကိုပြုပေးသည်အမြတ်ထွက်ကတိတိမာပြိတ္တဇာမသည်အောက်ထသောပြည့်စင်လာလေဥဒရာတိတိမိတိတိမာ၏ပြည့်စင်လာပုံဖြင့်ပင်ဤအမိုက်မာသည်လေလာဝအေးရင်၌နေရာချင်းကြောင့်ယင်းသည်ငါအိမ်ဤရောက်ကြသည်ငါရောက်ကြဟုအမတ်ရှိသည်ဖြစ်ပေလိမ့်မည်ဟု အမရှိသူဖြစ်မှလေးပြီးသည်ခဏမှမေတ္တာအပနာမှာမေတ္တာအပနာဇံကိုဝင်သွားရင်အိန္ဒြေမပြရတ္တိလက်သားနေလေတိရိမာသည်လေကျုံမတော်ကြမှာပြစ်လိုက်ရောက်ချိုတစ်ခုကိုဆွဲယူကမောကျော်ရရရရှိသည်အိုးရဲတော့မကြိုက်ကြိုက်စုပွက်ပွက်စုရနေတော့စီကိုရောက်ချိုအပြစ်ခတ်ယူခဲ့ပြီလေဩဒရာ၏ဥကောင်းပေါ်နဲ့တအားသုံးလောင်းချလိုက်လေမြစ်တာဇံကိုဖြန်ထားခြင်းကြောင့်ဩဒရာ၏ဥကောင်းပေါ်နဲ့လောင်းချအပ်သည့်ကြို
ဒီလိုမျိုးကြောင့်ဟဲကျုံမသင်္ဃာငါတို့ရဲ့အရှင်မဥဒရာလက်မှာအဖို့ကရယူရဲ့လာနေသူဖြစ်ပါလေ။အေဝဆန်ငါးရတန်နေအနေရကြသည်ဖြင့်ငါတို့ရဲ့အရှင်မနဲ့သူများတို့ဖြင့်အာထုပ်ပြီးတကားဟုမျက်မှောက်ထင်းထင်းမှမသိသေးမှဟုယေဇာပြောကြကြလေ။သူကားကြမှာမေလျော်နာဒီရီမာတဲ့မိမိမအဲ့တဲ့ဖြစ်ကြောင်းကောင်းစွာသိမြင်ဆင်ခြင်မိလေ။ ဒီမှာမိမိမှာရောက်သွားသည်မြင်ဆင်ခြင်ပြန်ဖို့တော့နေရာမှာပဲသွားရောက်ဩဒရာကြီးချင်းနဲ့တို့ရဲ့အရှင်မကျွန်တော်မသည်မစုမဆမ်းမှုပြုမအပ်ခဲ့ပါဘီကျွန်တော်မသီခံကြပါလို့တောင်းပန်ဝန်ချသကပြောကြလေထိုကဩဒရာတရေသမီးသည်အမိတိရီမှာငါသည်တင်ရာဤနေရာ၌ဂရောကမခန့်အဂရောမခန့်နိုင်မှငါဖခင်ရှိသောသမီးဖြစ်သည်မြတ်စွာဘုရားရှင်လေးဥသာငါဤဖခင်ကိုသီခံစေမှာဂရောမှာငါသည်သီခံပေးအောင်ပြောဆိုလေ ထိုခဏမှာမြတ်စွာဘုရားသည်ရဟန်းအပေါင်းချံရလေဩဒရာ၏နေဝင်အသင့်ခင်တာအသောနေရာ၌ကြွရဒဏ္ဍတော်မူလေတိရီမာသည်မြတ်စွာဘုရားရှင်ဌာနတော်သို့သွားရ၍မြတ်စွာဘုရား၏ခြေတော်တော်ကိုဥဒိုင်တုပ်ဝေမြတ်စွာဘုရားတပည့်တော်မသည်အရှင်မဩဒရာ၏ဘုန်းအပြစ်တကိုလွန်ကျူးအခဲ့ပါပြီအရှင်ဘုရားတို့ကတိခန္ဓာမူကြမှငါတိခန္ဓာမျိုးပြောပါသည်ဘုန်းတော်ကြီးတို့မြတ်စွာဘုရားတပည့်တော်အတိခန္ဓာမူကြ
Say, Pobia, let the Marana, did him at the Yazo, Swan Morana, Yahoo, Jana Yavi. I got enough. Zine got an adaron, Daruna, Zine, Zine, Gadari, Yam, Dane, Na, this is Nadi, Gawadina. Got an Doda, and the Chong Jong, Tadugo. I got enough. Amya, Maba, Mida, Nalong, Goga, don't have it. Zine, Chamye, Jib, and Nayu Yay. Adaron Dura Mo, Ludu Nodo, Daruna, Dura Nalongo Gadon, the bit. Zine Chamil Jiba, Nayuai, Kadari Yang, Goga Le, Malulo, Dulum Yola Hana, Alonjana, no, Miseria, the Mago. Dania,
ဒါနေနာစွန်ကြဲပေကံကိုကလူရသမဲ့စိနေချမ်းမြေကြီးပြအနိုင်ရယာအလေးကဝါဒိနံမမန်စကားပြောကြလဲကြည့်သူကပြည့်စင်အမန်စကားကိုကပြောကြသမဲ့စိနေချမ်းမြေကြီးပြအနိုင်ရယာယူတော့ဣတိယကရာသောသောတာပတ္တိဘုနာတိလေသောတာပန်ရရပြည့်လေသောတာပန်ရရပြည့်ပြီးနောက်တိဒီမာသည်မြတ်စွာဘုရားကိုပြေဖေနောက်တနေ့ဘုရားမရှိသောတန်ခါကြီးစွာသောလူရနာကိုပြေလူလေ တို့ဣဒောလေနန္ဒအမိသောသူငယ်အမိဖြစ်နန္ဒမာတာဟုခေါ်ဆိုအပ်သောဩဒရာတရေသမီးအကြောင်းအရာထုတ်ပတ်သည့်ဖြစ်ပေါ်ခဲ့လေသည်နာဘုဝေမြတ်စွာဘုရားသည်ဇေရဝံအကြောင်းတရားနာဒရေသောနေရနာမူကားဥပါတိကဒါယိကမှမြတ်ကိုဣဒရရာရုဏထာတော်မူသည်ရှိသောနန္ဒမာတာဩဒရာတရေသမီးကိုဣဒရကံဘိတ်ကဝေမာမသာဝိကနံဥပါတိကနံဇာဝင်ဇာလေရှိကြသည်ငါပြည့်ရဲ့ဓမ္မမာသာဝိကဥပါတိကတော့တွင် နန္ဒသူငယ်အမိဖြစ်သူဩဒရာဥပါတိကသည်အာသာသောမြတ်စွာဘုရားကိုချီးကျူးမေတ္တာမူကားဇာယီဇံဝင်သားလည်းရှိသောအရာဝယ်အာသာသောမြတ်ဣဒရရာထူး၌ထားတော်မူလည်းသည်။တိယဩဒရာနန္ဒမာတာဒါယိကာမယီအကြောင်းအရာပဲတွင်မြတ်စွာဘုရားလက်ထက်တော်အခါဣဒရဝယ်ထူးကိုရရှိရသည်ဣဒရဘာရူကိုရရှိရသည်ဥပါတိကချောက်ယောက်မြတ်ဥပါတိကဒါယိကာမှသုတ်ဘာဝတာတာဂေဝေမင်းသမီးရဲ့အကြောင်းအရာသောက ဤတုတ်ဘာဝသာတာဂေကောတလိယတာဂေမင်းသမီးအလောင်းမြောကသမီးဘရမရာမြတ်စွာဘုရားရှင်တရားဒေသနာကိုကြားနာရစဉ်ဘရမရာမြတ်စွာဘုရားရှင်ကဥပါတိကဒါယိကာမတယောက်ကိုပဏိတဒါယိကာမုံမြတ်တိကိုလှူလက်ရှိသောအရာဝယ်အပါသောမြတ်စွာဣဒရရာထူး၌ထားတော်မူသည်ကိုတွေ့မြင်ရအကြကအဓိကာရကောင်းမှုကုသိုလ်ကိုပြုပြီးလျှင်ထိုအရာတို့ထာနန္ဒရာကိုဆုတောင်းပရဏာမှုပြုခဲ့လေ တော်အမျိုးသားသမီးကဘာတသိမ့်ပန်းလုံးနတ်ပြည်တို့ပြည်နယ်ချင်းလီကြစားခဲ့၍ဤမြတ်စွာဘုရားအပွင့်ထုံးတော်မူရာကာလဝဲကောလျာပြည်နယ်တာဂေဝေမင်းသမီးဖြစ်လာလေသည်ထိုမင်းသမီးအမိကိုတုတ်ပဝါသာဟုမြင်မဲ့ခေါ်ကြလေသည်တုတ်ပဝါသာဂေမင်းသမီးသည်အရွယ်သူကြောင့်လည်းတော့တာဂေဝေမင်းသားတယောက်၏အိမ်သို့လိုက်ပါအိမ်ရှင်မှပြုလုပ်နေထိုင်ရစဉ်မြတ်စွာဘုရားရှင်ကိုပထမအကျင့်ဖူးတွေ့ရစဉ်ကပဲ
အရှင်ဒီပလီမေရောဤသောဘာဝသာကောလျာတာငယ်မင်းသမီးတခါတာပါနဲ့ဘုရားမှုရှိသောညာတန်ဃာအထုထုပြပြများများပြချုံမင်းသောအရာသာရှိသည့်ပဏိတဘောဇင်ကလူသားဆက်ကလည်းသည်မြတ်စွာဘုရားသည်ဆွမ်းဖုံပေပြနာနုမောရဏတရားဟောကြားတော်မူလက်သည်ရှိသောသောဘာဝသာတာငယ်မင်းသမီးအားဘောဇဏံသောဘာဝသည်ဓာန်ဒီအရိယာတာဝိကပတိကဟာကနံပိဇာဌာနာနိဒေတိ အစာရှိသည်ဖြင့်တုတ်ပါဝါသာဆွမ်းခဲဝဲဘောဇဉ်တော်လူတန်းတော်ငါးပြည့်တပည့်မှာတာဝိကဒါယိကမာတော်သည်အလူကံပုရောဟာငါးဌာနတော်၌လူတန်းသည်မြည်အတ္တကိုလူသည်မြည်အစင်ကိုလူသည်မြည်ချမ်းသာတုကောလူသည်မြည်ခွန်အားဗလကောလူသည်မြည်ဉာဏ်ပညာပရိပန်ကိုလူသည်အာယုဒါနကိုလူသည်ပေးလူရခြင်းကြောင့်နတ်၌ဖြစ်လူ၌ဖြစ်သောအတ္တရှိအဝေးအဖို့ဝေစုရသူအတ္တရှိသောအတ္တရှိသောနာအတ္တရှိသောလူဖြစ် ญาณปัญญาปฏิบันหลุดรณะကိုပြည့်လူရခြင်းကြောင့်နတ်၌ဖြစ်လူ၌ဖြစ်သောญาณปัญญาปฏิบันအဖို့ဝေစုရသူဖြစ်ဥဒ္ဒဣတရားရတနာဟောကြတော်မူလေဤသို့လင်းဣတရက်ဘွယ်ပြည့်ရာဤအကြောင်းတို့ဖြစ်ပေါ်ခဲ့လေသည်ထို့မှနောက်ခန္ဓာမြတ်စွာဘုရားသည်တာဝတိပြည့်စေတုံကြောင့်၌တော်ဝဲသတင်းသောနေတိုင်းတော်မူ၍ဥပါတိကဒါဣကာမမြတ်ကိုဣတရက်ရာထူး၌ဌာနဣတရက်ရာထူးဌာနနရ၌ထားတော်မူသည်ရှိသောကောလျာတာကေ
Nang Yadida, Toba Wada, Kolia Dida, Jano, Momiada, Wodu go Belu Jadin, Abia de Bima, Dawiga, Ubadiga, Daiga, Maroda, Kolia, Dagi, me, the me, Toba Wada, the Dazom Yazom, Chibe, Chiju, Mimia Damuga, Panida, Daiga, Momiada, Wodu go Lulesi Dayawe, Adazom Yaza, Ida Yaruna, Taramule, Iga, Toba Wada, Dagi, Mimi, John Yavidim. ແລະສອບແລະລະດອກຄະນະອິດຣະບວດູກໍຢາຊິຊາທີ່ឧបາດິກາດາຍິກາມາໄດ້ຄົນຍາມຍောက်ພິດໂຕຕົກປິຍາឧបາດິກາມາຍେຈອງຍາດອກອີຕົກປິຍາឧបາດິກາດາຍິກາມາລາຍູກໍທະມິທີບຣຸມລະມະຍະສອບແລະລະດອກກາເວຫານາວະດີເມເນປິນາຍູກໍທະມິພິຍະນາພຸເວມະຍະສອບແລະດຍາດອກໂນຍໍຊັນບຣຸມລະມະຍະສອບແລະឧបາດິກາແດກີລານຸປັດຖາກີດຸນາຍັງໂກທູຈົນສາປິດຊຸດໍອະຍາເວດາຊົມຍະສອອິດຣະຍາດູໄນຖາດໍມຸທີກ
င်
ဖော်မြောကောင်းသမီးတေကဘာတဲ့သိမ့်ပဲလို့နှက်ပြီလူပြင်းနေကျင်းလေးကြစားခဲ့ပဲအိမြတ်စွာဘုရားပွင့်ထုံးတော်မူကြကာလဝဲဘာရဏတိပြီအမျိုးကောင်းအိမ်တထဲအိမ်၌တရဒမီပြစ်လာလေထိုတထဲသမီးအမျိုးကိုတုတ်ပြီးရအောင်ရမဲ့ခေါ်ကြလေသည်ထိုတုတ်ပြီးရတရဒမီရရောက်တော့အခါတုတ်ပြီးရမြည်တော့အမျိုးကောင်းသားတထဲအိမ်တို့လိုက်ပါအိမ်ရှင်မှာဖြစ်ခဲ့ရလေသည်နောက်ဘဝဝဲမြတ်စွာဘုရားနေရအောင်ချမ
ဖုန်မြာတော့ခဏပြန်တရားတော်ကိုကြားနာရရသောတာပတိဘုနာဒီလေသောတာပန်ရိယာဖြစ်လေတဏိသာနဲ့တုတ်ပြာဥပါတိကဒါဤကာမသည်မိဂရာအောင်ကြောင်းလိုက်သူသွားရောက်ကတရားနာပြင်လင်ကြောင်းစဉ်လက်လက်လက်တော့ရဟန္တာဝါဝါရှောသေးစားရအာနှွဲကမာမမကြံဖြစ်နေသည်ကိုဖုတရားထိုးရန်ကိုရှိခိုးအစေစားစကားပြောကြပြီလေအရှင်ဘုရားဤကြာမာရတဲ့အဘေရာကိုကြာမှာသင်ပါမည်နိဘုရားဟုမေးကြလေဤလာနာရဟန်က ဒါဤကမှာဒီသားမျိုးဟင်းကြီးစုပ်ပြုတ်ကြီးကိုကြလင်တဲ့လျောပါဤကိုမေးစိုးလေလင်းတော့ဘုရားဥပါတိကဒါဤကမှာဒီရှိပါစေအရှင်ဘုရားဒါဖြစ်တော်မှာဒီပို့လိုက်ပါမည်ဟုလျောက်ထားရှိခိုးကမြုပ်တွင်သောပြန်လာ၍နောက်တစ်နေ့ဝအလိုလိုဖြစ်သောအာသာပန္နကူသာရဖို့ရန်အင်းစေကျုံမကိုစေသောလွတ်လိုက်လေအင်းစေကျုံမသည်တံကြိုလိုနိုင်ပင်ပန္နကူသာမိမိပြောကမှာအလိုလိုဖြစ်ပေါ်လာသောမိမိတတ်ဆရာမလိုသောအသားကိုရှ
ကတော့ဒီငါကအရှင်မြတ်အတွက်တာဒါမျိုးဟင်းရေးစွပြုတ်ရေးကိုပို့လိုက်ပါမျိုးလျောက်ထားခဲ့ပြီးမှအကြေပန်းတကူအသားကိုမရတတ်ပြီမပို့တာခဲ့လေနေရဲ့ရဲကြဲလက်အရှင်မြတ်တဲ့အချားမာတဲ့ဒါမျိုးရေးစွပြုတ်ရေးကိုမရတတ်ပြီညဉ့်ပင်မဲ့ရှာတော်မူတဲ့မြင်ဒါကြောင့်တကူကြားဒီနေပြန်ပြုတ်ရေးပို့ရေးပို့စင်မှာတင့်တော်မျိုးကြံစီအောင်မေကအင်္ဂါတွင်တော့ဝင်သွားရေးမိမိပေါင်းသားကိုဖြတ်ပြီးလ
ကျောင်းတိုင်းသို့ယူဆောင်သောကိလနာရဟန်းတော်အားလူတန်းလိုက်ပါလေအကဲမြတ်တို့ကိလနာရှင်များငါ့ကိုမေတော်မူခဲ့လေနေမကောင်းမှုဟိသာပြောဆိုလျောက်ထားပါလို့ပြောဆိုကားပြရလိုက်လေကျွန်မသည်တော့ပြရဥပါတိကတတိကတော်ပြောလက်စီရတိုင်းပြုတော်ဆက်ကလေးမြတ်စွာဘုရားသည်ထိုအကြောင်းကိုသိတော်မူ၍နောက်တနေ့နဲ့ဆွမ်းခံခြင်း ရန်မောင်ချာလည်းတုတ်ပြာဥပါတိကအင်းတို့ကြောက်တော်မူလည်းတုတ်ပြာဒါယကပြေလျှောက်ကြကြောက်တော်မူခြင်းဖြစ်သည်မြတ်စွာဘုရားသည်ခင်သာပြီးတော့နေရာထိုင်နေပြီလည်းတုတ်ပြာဒါယကနဲ့အပြန်လမ်းမေးမြန်းပြောဆိုကြသည်မှာတုတ်ပြာဥပါတိကဒါယကမှာဘယ်မှာနေမမမကြံဖြစ်နေပါသည်မြတ်စွာဘုရားထို့သောမမမကြံတော်လည်းလာပါစေလို့မလာနိုင်ပါမြတ်စွာဘုရားထို့သောမနာနိုင်တဲ့ပွေချီရတော်လည်းခေါ်ဆောင်ခဲ့ကြလို့ထို့ကတုတ
ပင်ထုံးမြကြီးစွာသောအနာသည်အတန်နုတက်ကပကတိအရေအမွေတို့ဖြစ်လေထိုကဇနိမောင်းနန္ဒရလောက်မှာအချင်းတို့မြတ်စွာဘုရားထိုအာနုဘောကြီးမြတ်သည်အဖြစ်ကြီးမြတ်ခြင်းသည်အံဝယ်ရှိစွာသောအနာသည်အတန်နုတက်ကပကတိအရေအမွေတို့ဖြစ်ပြေဆုံးမိဟုပြောဆိုကြကရှင်လန်နေသောတော့ကြသောဆက်ရှိကြလေဖရာအမှုရှိသောတန်ခါတော်ကိုမောင်းမြတ်သောဆွမ်းခဲပဲဘောဇဉ်တို့ဖြင့်ပြေဆုံးစကားလောကျွေးကြလေ မြတ်စွာဘုရားသည်သံဖို့မပြည့်တဲ့တော့တုတ်ပြာဥပါဒကတုတ်ပြာဥပါတိကရိုက်ကမှာတို့ကတရားတော်မူပြီလင်ကျောင်းတော်သို့ပြန်ကြတော်မူကရဟန်းတန်ခါကိုစီဝဲတော်မူထိုစီဝဲနဲ့မင်းများမိတ်ဆွေတော်မူသည်မှာရဟန်းတော်ဘယ်သူသို့တုတ်ပြာဥပါတိကမှာဟုအသာတောင်းသည်မြတ်စွာဘုရားတပည့်တော်သည်တုတ်ပြာဥပါတိကမှာအသာတောင်းမိပါသည်ရဟန်းတော်ပို့ဆောင်အပ်သလားပို့ဆောင်အပ်ပါသည်မြတ်စွာဘုရားရဟန်းသည်တုံးဆောင်
ตราดยาจีจีโยจาดาลุรดะมิมิอะตาโดโกดาละซุนลูกองยาลูตาโกมะซะมะซะกองซาดอยาทุนละซีอาบะตินเซหุวินิยะเปตะยอกซินยาไตขาโบโกทาซิเลติยาโนมะซงซะมะมิยะอะตาโกมะซะมะซะกองซาดอยาทุกขะอาบะตินเซไตขาโบโกปัญญะดอมุเลติยิโซลินอิโตปะยาอุบาติกามะอิตระยาจินยาจาวุรุกาผิดบอกะเลติยาบุบะเมซวาเปติเซระวงจ้องไดดอนไน ပရိသောနေတော်ပါစဉ်တော့ဥပါတိကဒါရိကမတော်ဣတရရာတို့ဌာနန္တရတို့၌ထားတော်မူသည့်ရှိသောသောတုတ်ပိယဥပါတိကကိုဣတရကံဘက်ကဝေမာမသာဝေကနာဥပါတိကနာဂီလာနုပဋ္ဌာဂီနံယရိတံတုတ်ပိယဥပါတိကယာနောသူနာကိုပြည့်စုံလို့ကြရသောငါးပြားဣတရပိမသာဝေကဥပါတိကဒါရိကမတော်နှင့်တုတ်ပိယဥပါတိကသည်အတာသောမြတ်ဆုံးဖြစ်ပေ၏ဟုချီးကျူးမဲ့မြတ်တော်မူကား
Kilanu, Patagi, Ayawe, Adazom, Yaru, Nataramule. You got to be a Uba diga, Iga, Maya, John Yavidim. That's why I let a dog, and I did that when you go, Jazzy Jadim. Say, I'm Yabidi, Gadi, Yani, Uba diga, Iga, Maya, John Yadoga. He got the Yani, Uba diga, Iga, Mala, Mugan, the Midi, Brumuram, as well, let a dog away. And now, what he meant, you know, Mugan, the Midi, the Hidden Midi. That's why Uba diga, Iga, Maria go. I was up, but then I don't know where Madame Melo, that way, Jonji Doyanai. It is Yadu or Taramu, the Mia Ajaga. Adigaragamo, good of you, Yadu Tanarago, Sudan Banana Mubule. Two of you on the Medica, but the name Bello, Nabi, Lubi, Jinli Jazare, Imiazavia, Puntona Muya Galawe, Kurara Karam, Yidam, United, the Hidami, Pilalede. Two of the enemy, amigo Gadi, Yani, whom Ibaru, Mehoda Lady. ໂກກາດິຍານີຕະເທດະມີຍະເຍດໍຍောက်ແລດໍຕອນນາກຸດິກັນດະມະທິເມດໍປິດຸກາລີຕະເທກະລົນແນອະລົງຍິນີດູຕັງງາຈင်းມາຜິດເລດິນາບຸບະຕອນນາກຸດິກັນດະມະທິແມດິຍະຊໍບະຍາຊິນໍດໍມາປຽນລາຍເມດໍກາລີຕະເທກະລົນອາຍະຊໍບະຍາຊຸຊໍແລວດາກະດິນີຍະດາຍເມດໍອາດຍາຍໍດໍມູບາຫຸເມດໍອາແລດຍາຍໍດໍມໍຕ້ອງມັນລຽວດາອາຍາກະຍິນບຸບະກຸຣາດະກະຣາມິຸດເລດຍາມັນດະອັດແວ ခင်သာသောဓမ္မသနာပလင်တော်၌တရားတော်မူရဲ့မေတော်ကာလီသတိကတော်ကိုကိုရောဤမျက်မှောက်နဲ့တရားနာကားဖြင့်ဒါကတရားဟောမှုကိုစတင်အားထုတ်တော်မူလေထိုကားထိုကာတိယာနီသတိမသည်ကာလီနှင့်အတူတကားသောရပရိဒတ်အစုံမှတရားကိုယူသေးစွာနားယူလျက်တည်နေလေထိုချိန်၌ခိုးသားငါရတို့မျိုးတို့၌နေခါပြုလို့အပ်ခဲ့သောအမတ်ဖြင့်မြို့အစုံမှစ၍ဥမင်လိုင်ကောင်းတူးကြ၏ကာတိယာနီသတိမ၏အင်းတို့ရောက်ရောက်ကြလေကောင်ထိုကားခိုးမှုဓာပြဓမ္
ကျွန်တော်တို့ရဲ့ဒီနေ့ပါတဲ့စုံစမ်းရန်သွားနာမတဲ့တရားဟောရာရဲ့သွားရည်ပရိသတ်အစနာရက်ဒီလည်းရဤကာရိယာနဲ့တထိမိုင်ကျောင်းနောက်ကရက်ရည်နေလေထွာကာရိယာနဲ့တထိမိုင်အစေပါကျွန်မကိုသွားပါစေမယ်အိမ်တွင်သောဝိညာဉ်စီမီထုံးရာစီကိုယူခဲ့ပါတော့ငါတို့ဒီစီမြောက်ကိုညို့ရဲ့တရားနာကြကုန်သည်စီမီညို့ထောကြကုန်ဟန် တန်ခါးချင်းမကားလေးကုသိုလ်မှုနဲ့အဖို့ဝဲစုယူကြကုန်ဟန်ကုသိုလ်ဝဲစုပြုကြကုန်ဟန်ပြောဆိုဆဲလို့လိုက်လေထောကျွန်မတဲ့အိမ်တို့ရဲ့အုံမင်းလိုင်ကောင်းအတွင်း၌သုခိုးဓာပြတော်ကုန်တယ်များရဲ့မိတို့ရန်စီကုန်ပြမယုံတော့ပါတရားပွဲသက်ပြန်အမိအရှင်မအရှင်မအိမ်မှာခိုးသူဓာပြတော်ဓာပြတော်တင်ဓာပြတော်တင်အုံမင်းလိုင်ကောင်းတူဖော်ရဲ့နေကြပါယူပြောကြလေဓာပြဘိုးသေးထိုးစကားကိုကြားရ၍အကယ်မအိကာရိယ
ကျွန်တော်တို့ကိုယ်တိုင်ကိုယ်စားလှယ်နိုင်ရုံကဲ့သို့ခိုးသားများကယူအပ်ပြီးသားဘာနာကိုလည်းတပန်းပြန်ပေးစေအောင်စေတဲ့အကြံစီရထားလေ။ကာရီယာနဲ့တရေမသည်ကျွန်မပြောသားကိုကြားသည့်ရလင်အမိအတ္တမပြပါနဲ့တိတ်တိတ်နေပါ။ခိုးသူတို့ခိုးယူကြလင်မိမိတွေ့မြင်သောဥဒ္ဓဝါဒခိုးယူကြပါလိမ့်မယ်။ငါကယခု ကြာနာရန်ခရင်လာတဲ့တရားတော်ကိုနာကြနေပါသည်အမိသည်တရားဤအနေရဓမ္မနာတွေကိုမပြုပါနဲ့တရားနာတရားနာပြအောင်မလုပ်ပါနဲ့ကိုပြောဆိုလေသည်ဓမ္မဘောဓိကာရိယာနှင့်တထေမ၏စကားကိုနောက်မှကြားရလေလေဤသို့စဉ်ကြီးမြတ်လာသည့်ကုသိုလ်ဆန္ဒအစ္စာတရားဖြင့်ဒီနေ့တထေမ၏အိမ်ကအုပ်စာကိုခိုးယူကြမည်ဆိုလေငါတို့သည်မဟာပရဝိမြေအတွင်းသို့ဝင်ကြ၍ဝင်ကြရတော့မြေမြူကြရတော့မြေဟုအေကံအမှန်ဖြစ်စေမြေမြူခံက
ခိုးသားတော့တဲ့တို့ကလာရတရားနားလဲပရိသတ်အဆုံးပြနိုင်ချက်ဒီနေ့လေးကာရိယာနေဥပါတိကတထေမှာဥပါတိကတဲ့အရှင်သောနာကုဋီကဏမထေတရားဒေသနာနေကုန်ဆုံးတော့ကတောတာပတိဖွနာဒီလေတောတာပန်ရရာဖြစ်လေထွနာအထုံးတက်လာတော့ဓမ္မဘုဇီကာရိယာနေတထေမှာဥပါတိကရဲ့ချင်းရုံနာဥဒိုင်တော့ရဲ့အရှင်မအကျွန်တော်တို့အားလုံးအားဖြင့်ဒီခံပါလို့တောင်းပန်စကားပြောကြလေ ကာရိယာနေတရေမှာဥပါတိကကတင်းတော့ဒီငါ့ဘုံနဲ့ဘယ်သူတော့ပြမမှုကိုပြပါလေတနည်းဟုမင်းမြလည်းဓာပြဘုရားမိမိပြမကြံမကတဲ့အပြေအလုံးကိုပြောကြပြန်ကြပြောဆိုလေကာရိယာနေတရေမှာဥပါတိကကအမောင်းတို့ထိုးတော့ပြတဲ့ငါးရည်တင်းတော့အသိခံရို့ဆိုလို့လည်းဓာပြဘုရားအဝရှင်မအကျွန်တော်ကအဲ့တော့အသိခံပါရို့ပြောဆိုမှမပြေအပြေလည်းအသိခံအစီမမြပါစစ်စစ်တော့အရှင်မတို့ဒါတော့နာကုဋီကဏမထေမြတ်ထာကျွန်တော်တို့ငါးရာလုံ
ဒီကတော့တွင်ရှင်ရန်ရှင်တော်နာကုဒီကနာမရေဒနာရဟန်းဓာယိကာမအဖြစ်ခံယူကာရှင်ရန်ပြုပေးလေထိုခိုးသားငါးရာတို့သည်လည်းမရေဒနာရှင်ရန်ပြုကြပြီးတော့ရဟန်းတွေအပေါင်းများသို့အာရုံကြရသဖြင့်ငါးရာလုံးနဲ့အရဟတဘုဒ္ဓဆာယောကြလေရဟန်းအဖြစ်ကြလေကုန်ဤတို့လင်း
Kariyane Ubadigama, Madamolo Danaran, that when you're using the Rarian and Sado. A jaw of the ship ball, Galadin. Now who am Yazava in Zero and John Naran at the end of the Ranamos and Ubadigaro as they and I. It had a Yaru Tananaran at Haram Mudizido. E. Kariyane Ubadiga, the Hima Ubadiga, Igamago. It had a gown, Bakaway, Mama, Dawigana, Ubadigana. I was a badana, Jeridam, Kariyani. Yano, Dalanado, and Madame Melo, that way, Yonji Jadin, Abia, Debema, Bawiga, Ubadiga, Daiga, Maradin, Kadiyan, Ubadiga, Maya, Dazom, Yazom, Chibi, Chiju, Major Damuga, I was a badana, Ayawa, Adazom, Idaya, Runa, Taramule, Iga, Kadiyan, Ubadiga, Daiga, Maji, Tonga, with him. Nazavia, let her do Agana, Idara, where go, Yazi Jadin. Taiga Maradin Koyama with a Nagula Madu, Ubadiga, Taiga Maya, John Yadoga. Eh, Nagula, Madu Ubadiga Jango, A Ubadaga Seria, Khan Night. Nagula Pit Ubadaga Jana, Suabido, Nia dying the Maya, Ruavia Nagula Pit Ubadaga Niana. Nagula Mad Ubadaga Ubu and Mayuya, Nagula Bid Ubadaga, Nagula Mad Ubadaga, as any Mauna no nobe. Bruna Mesava Ladadoga, Nagula Bid Ubadaga, Yuganda, Ubadaga, Bruna Mesava, Ubadaga, Idrayan, Idrat Haramu, the old Remia, Digara Gamu, Guzabendo, Ubadaga, Idrayado Subangadi, Nidu, Nagula Mad Ubadiga, Yuganda Medile, Ubadiga Madego, Bruna Mesava Yasinga, Uba. Why that diga ayan, itra yaru taram the demia, diarakamu kuda bibinado, why that diga yaru go subangalidi. Hurudala, ajanga along Roma, adurubim, she laid on them. In the Nagula mad ubadiga, dila, Nagula bid ubadiga, nidubim, as of Yasina. Itrakampego, mama dawigana, ubadigana, why that digana, yarida Nagula, mada, gabadi. Yanung abena, janda when came in Zindija, Zaga, ubjo jadin, abia de bema dawiga, ubadiga, daiga, madode. Nagula Maro, the Rigarodi Avigama, the Dazo Mias of Chibiu, White Dadiga, Piasina, John and Doya, Dreyaru, and Haramuladim. You got Nagula Maro, Ubadiga, Daiga, Maya, John Avidim. That's why we let it over, it up where it goes, Yazadim. Daiga Maro, the Sayam of the Kurara, Karam, Yuni, Kali, Ubadiga, Daiga, Maya, John Yadoga. Ekali, Ubadiga, Alam, you want to be the lap, when I'm as well, let it dog away. Handa, what the mini be night. And you want to meet the rhythm of the other guy who janas in Brumram Yazavia. Ubadaga, Ubadiga, Daiga, Mariago. And know that Ubadana. Good and Payasin, Mapuria, but doesn't Jana the Payagong or that way on Gido Yawe. Adazom Yazo, Idraja, Runa, Taromu, the old Remy Yavi. Aja, do you got a gum, go to the government to Yaru Tananago, Sudan, but an arm of you got living. Tom, you want to meet a lot of them, but I'll never be looping at Jinli Jazaga. If you saw that, but no Muya Galawa, you have been at the rhythm of the lady. Told the rhythm, you go me by a Kali who you make Ojali. Kali the rhythm of the Yadu Yalado. I went the Dakina Bata, dying in Yabi down by Gudaragaram, you near. That he done a me baro at him Yabi that we do Gudaragaram, you do. No, that he died in the light by I let him. Told now. Kali the Rigger Ole, Madridan is a Muja, John, no one than a song, a lady. Kali the Rigger Ole, no one than a ginger ladoga, Mivan and a wig was to the bar, you are on it. Go, Matai, and Miss you dancing, I am with him, but then lay all your singers since I'm here. Maybe Zadim Yabi Yajo, be Miva in the Bianaga, Danizo, Nidan Oyaka, Mada Retia, though, was a lavish, the Massajadi out on Mudon, Nina. Mimi Nidaya, Bombia, Dragon, and a Jadi Nija, Lea. Yaranado, my conjure to go, Mimi and Joso Jadi. Dada, Dada, Nami, Mawa, Namina, the other of Jana, the same Javi. Bana, another one, Jonjim, with the Radia, or Tadapia was a billion. Nazo Abego, Mapumia, Bellin, Dada, Badi, when I delayed him. Dada, Maria, after Lady. Egale, Mutami, Madugama, Mimaro. He got led me the meeting, Madugama, Mimi Madu, and as you was a daughter Maria, Dawi Gabi. I met me by the Ajizo Amaji the way he lady. Tony Mabin, Kali and Mutami, the Tona Gudigana, Matia Long. The Ruda of Pamina, Miba, and Lucy, the Lundi, the Kuragaram, the Pamjan Wale. Now, when Yazaba is zero and John, I don't know, Yano, Alain, Night.
တဲ့နေသောဌာနေတော်မူလျက်ဥပါတိကဒိုက်ကာမတို့ဣတရရာထုဌာနန္တရတို့၌အသည်သည်ထားတော်မူတတ်သည်စီတော်အေကုရာရကရမေကာလေဥပါတိကတရေကတော်ကိုဣတရကပဲကိုမမသာဝိကနာဥပါတိကနာအနုဒဝဗဒနာနာယတိတံကာလေဥပါတိကကုရာရကရကုရာရဂရိကယဟနုငါဘယကိုအစဉ်တစဉ်ကြပြင်းဂျင်ယောရတဲ့ငါဘယတပိမသာဝိကဥပါတိကဒိုက်ကာမတို့တွင် ကုရာရဂရမေနကာလေဥပါတိကဒါယိကာမကာလဥပါတိကဒါယိကာတထေကရောတိအတာသောမြတ်စွာဘုရားပြုချီးမြှင့်တော်မူကအနုဘာနာပဒနာအယဝံအနုတဝပဒနာအယဝံအတာသောမြတ်စွာဣဒရရာရုဏထားတော်မူလေသည်ဒီကမြတ်စွာဘုရားရွှေလက်ထက်တော်ကား၌ဣဒရဘွယ်ရုကိုရယူနိုင်ကြသည်ဥပါတိသာနာတော်၌ဂျင်ညိုတတ်ဝင်ကြသည်ဥပါတိကဒါယိကာမဆရာတို့၏အကြောင်းအရာအပြီးသည် ဣဒ္ဓမေပုညာအာသဝခယဝါဟောတုဣဒ္ဓမေပုညာအာသဝခယဝါဟောတုဤကသောမဟာဗုဒ္ဓဝေဒေသနာအပိုင်း50ခွန်ကိုရွတ်စွာပူဇော်ရသည်ပုညကုရုကုသိုလ်ကောင်းမှုတို့သည်အာသောတရားတို့၏ကုန်ရာခန့်ရပြသောအရတဘုနိဗ္ဗာန်အကြောင်းအထောက်ပံများဖြစ်ကြပါစေကုန်သတည်းဇာနုနိမိတဝမင်္ဂလင်းစွာရောသာမဏဘောတကုဏ္ဏတတရော ဘာဘကောဒုသောပိနအာကနာဗုဒ္ဓနုဘာဝိနဝိနာသမေနုဓမ္မနုဘာဝိနဝိနာသမေနုတာဂာနုဘာဝိနဝိနာသမေနုယံတောနိမေရဇအကျေမကောသာတိနိမေတိလောယာဝမင်္ဂလေသာအကျေမကောစုပါသအမင်္ဂလာတိလကောအာမနာဘောနေသောဘေမကောသောယံတောသောပိနေသအမနာဘောနေသောဘေမကောသောယောတကုဏသာတရောသာအကျေငါဆုသံတေယောဘာဘကောသာအကျေမကောသောဂျိုစီဂျိုနေတိလကော အာကရဏေတဝေမကောယံတောသောပိနေသအကျေမဆုတိလောအရိစီရလေသေးရေတေရောမကောသမယတောသေဘောဓာနုဘာဝနာမြတ်စွာဘုရားရေတခောချင်းသောအနုဘောရောကြောင့်ဓမ္မနုဘာဝနာတရားတော်ရေတခောချင်းသောအနုဘောရောကြောင့်တန်ဃာနုဘာဝနာတန်ဃာတော်ရေတခောချင်းသောအနုဘောရောကြောင့်ဝိနာသာဖရာတရားတန်ဃာကိုအာယုံပြီအေဘောဓဝံဒေသနာအပိုင်း50ခွန်ကို၌ယုံကြည်ညိုရေနေကြဟုံသောဝိနေယရုနေတဝါလောဆုံးသောဝိနေယသူကိတာဒုက္ခိတာတတဝါတို့အတွက်ကဲဆင်လွင့်ပြောင
Chosa Budaya de Bonagaria Kuzo Kamoria Po Bagago Na Luda Duda Duda Du Kozido